好的，没事，你阿龙明喇叭去。没事，你阿龙明喇叭去。不是啦，那是阿龙那明喇叭，那个表面讲那明，人家才来阿龙文，这边的阿龙文，他们人家才来吧。OK 吧，你赶紧阿龙明喇叭洗头，明喇叭讲的，对啊。这边的人家才来吧，讲那阿龙文。Hello， 欢迎来吧。拜拜。嗯，不不的，那晚播进来不乱。手机可以播。对呀，你过来吧，你看看，幺六七五四，李东家李，阿东可不可？我说的是唱楼。姑娘哪里啊？变漂亮，姑娘哪里变漂亮？你干嘛的？等你在家里就你，哎，啥破烟烟味去呢？明白吧？好比好比，我说明白吧？你在一块儿，关注明白吧？明白吧？是。啊，你来一下。我说别吵了。你那努力啊，就是跟现在姑娘都弄的这样。好，对吧？对吧？马路边明兰家车里吧，看那。明兰吧，阿龙。你说努力明兰吧？明兰吧，是。明兰吧，可别啊。明兰吧，别注意。明兰吧。有啥路有名啊？我看没有。老板。那快没得了，那没快点嘛？刚刚那快点，今年没快点嘛？没办法。谁呀？老名了吗？出卖名了吗？再不一出卖名了吗？看没有。对，名了。OK， 名了吗？哎，哪里？你来，你来，我来了，好久。来。明啦吧，明啦吧，明啦吧，哎，不叫伊，明啦吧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 。这样买不着亏。我们要给他拿出去呀，弟弟。你要来，小雨。耶！上午的那个，你们那个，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 现在都有没念书？看够了的，我主要找朋友合作的，拿包呀，哎，拿。哎呀，老板，你别吧，咱俩都来了，也难听到。哎，别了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 
Oh my god, what are you doing? Jesus de mare, kulo mai le pei pei da, yan be Jesus de mare, de ke ko Jesus de mare kamya. Ho sat la pi do mai le pei da pei ba, da ma le lu ji de win la de kan ma saka te cha pyo lu ya ma phit de no. Yes. Jesus de mare. Sin pi do ba bi no. Na na le.ကဲလာကျွန်တော်စက်တင်မြတ်ချလိုက်အောင်ပြောစရာကြီးနော်ဟိုကပြေးလိုက်ပြီပြေးလိုက်ဟုတ်ကဲ့ပါခဏလေးခဏလေးပါကျွန်တော်စက်လေးစက်တင်လေးချပေးမယ်ကဲကိုဟုစီစက်မချလို့နော်ငါတကယ်ဝတ်တော့ကနာတကယ်ဝတ်တော့မင်းနာစပြောရေကိုကိုဟုတ်စ်ပြထားမယ်နော်ဟုတ်ပြီနော်အဲ့ဒါစင်ရတော့ကိုဟုတ်ရလားစပြောအခုရတယ်โอเคနော်အဲ့ဒါဟုတ်ပြီစားလိုက်ကြမှာချိန်ကနည်းနည်းလင့်သွားတယ် sorry နည်းနည်းရှေ့ပါမယ်ဒီနေ့နည်းနည်းရှေ့ပါမယ်ဆိုမှရတယ်နော်ညစနန်တိရကြလားစနန်တိအဆင်ပြေလားအဲ့လောက်မကြပါဘူးစတာပါနော်ကျွန်တော်နည်းနည်းလေးအဲနည်းနည်းလေးကြောပါတော့တူတူနဲ့တတိမိမိလေးပေါ့နော်ကျွန်တော်နည်းနည်းလေးပြောပြမယ်နော်ဘာကြောက်လဲဆိုတော့အရေးကြီးတယ်နော်ကျွန်တော်ဒီလုပ်ငန်းအတွက်ခုနပြောသလိုပဲဘယ်လုပ်ငန်းမှမဆိုပေါ့နော်ဘယ်လုပ်ငန်းမှမဆိုလုပ်ငန်းကြီးလာတာနဲ့အမျှအဲ system ကအရင်ရေးကြီးတာမန်ကိုကအိမ်ဆိုင်လောက်ပဲဖွင့်ထားတာဆိုရင်တော့တိတ်တော့မလိုအပ်ဘူးပေါ့နော်ဒါပေမဲ့ကိုကအဲဟိုပေါ့လုပ်ငန်းကြီးတစ်ခုအနေနဲ့လှုပ်လာပြီဟုတ်လားကိုကစွိုင်းလုပ်ငန်းတစ်ခုအနေနဲ့လှုပ်လာပြီဆိုရင်တော့ကျွန်တော်တို့က system ကကြတော့အသက်သွေးကြောတစ်ခုဖြစ်တယ်ပြီးကုမ္ပဏီတွေဘာကြောင့်အောင်မြင်လဲကုမ္ပဏီတချို့ကုမ္ပဏီဘာကြောင့်မအောင်မြင်ကြတာလဲဆိုရင်အဲအဲ့ဒီ system ပဲအဲ့ system မရှိတာရယ် system မကောင်းတာရယ်အဲ့ဒါတွေကြောင့်မအောင်မြင်ကြတာအဲ့တော့တချို့ကုမ္ပဏီကတော့ system တော့ရှိတယ် system မကောင်းလူတိုင်းလည်းမလုပ်နိုင်ဘူး copy လို့မရဘူးဒါမှအတွေ့အကြုံမရှိမလုပ်နိုင်ဘူးပညာအရင်ကြီးမတတ်ရင်မလုပ်နိုင်အရင်ကြီးမတော်ရင်မလုပ်နိုင်ဘူးဒီလိုမျိုးဆိုရင်လည်းကျွန်တော်တို့ကအဲ့ system မအောင်မြင်ပြန်ဘူးအဲ့တော့ကျွန်တော်တို့က system ကအရင်အရေးကြီးတယ်ကုမ္ပဏီတစ်ခုပဲဖြစ်ဖြစ်လုပ်ငန်းတစ်ခု recording in progress စီးပွားရေးလုပ်ငန်းတစ်ခုပဲဖြစ်ဖြစ်နိုင်ငံအုပ်ချုပ်ရေးရန်တရားပဲဖြစ်ဖြစ်ကျွန်တော်တို့ system ကအရင်ကိုအရေးကြီးတယ်အဲ့တော့ system မရှိဘူးဆိုရင်လူများလာတဲ့နဲ့မျှပြဿနာတွေကများလာတယ်ပေါ့နော်ဒါကြောင့်ကျွန်တော်တို့က system လိုအပ်တယ်အဲ့တော့ system ရဲ့စွမ်းအားပေါ့ the power of system system ရဲ့စွမ်းအားဟုတ်ကဲ့လေနော弄好背面啊看哪里呢我看这个看哪里看哪里要不然来弄好看来弄好看哦看哪里呢等这次来哦ဒီပြောကိုတစ်ချက်စစ်ပြီနော်ဆက်သွားလိုက်မယ်နော်အဲ့တော့ system ဟုတ်ပြီဟုတ်အဲ့တော့ why system ကျွန်တော်တို့တွေက system ကိုဘာထားလဲတောင်းလိုက်လာပြီဒီညနေပြောတယ်ဒီတွေ့ဘူးဟုတ်တယ်ကိုမတွေ့ဘူးမတွေ့ဘူးဟုတ်အဲဟာဟာ
You all over me. Not even, no? The least thing I want. To let point on the deal over. It's pointing on the two. I let that one be on one of ဟုတ်လားနော်အခုလေးတွေ့နေပြောမှာကျွန်တော်တို့ဖြစ်သွားတာအဲ့ဒါဆိုတော့ကျွန်တော်ဒီကံပြီးတော့နားထောင်ပြီကျွန်တော်ကတော့ကျွန်တော်မိုက်ပိတ်ပြီးကျွန်တော်အတန်းစပီကာပိတ်ပြီးပြောလိုက်တော့မယ်နော်ကျွန်တော်စပီကာပိတ်ပြောလိုက်တာပဲအဲ့မှာနှစ်တန်းရောပြီးတော့မှနားထောင်ကြပါနော်ပိတ်ပြီးစောင်းလိုက်မယ်ဒီညှို့လို့တာလည်းမရဘူးဟုတ်ပြီနော်ကျွန်တော်စလိုက်မယ်နော် တလားနှစ်လားသုံးလားသုံးလိုချင်ကြတယ်နော်ဒါဆိုရင်သုံးလိုချင်တာတစ်လိုချင်ရင်တစ်လိုတစ်ရအဲ့ဒါနေလန်းရှိရတယ်တစ်လိုချင်တစ်ရအဲ့ဒါနေလန်းရှိရနှစ်လိုချင်နှစ်ရအဲ့ဒါနေလန်းရှိရတစ်လိုချင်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 တစ်လို
Jangan mai dasar itu yang mesum ni, jahar apa? Tlah tu dia ni sedihnya lor. Tapi yang ni tu dia lor, di sisi semua jahar le. Kau tu urai lari yang cara pun ada juga. Kau tu urai yang ni mesum ni jahar. Tapi macam, adi ye yang cara pun di sini ka, active ingam sih dah pun. Active ingam sudah ka. Jenaruh macam yang ni ni jahin, wengi macam yang lor. Lor, jenaruh solo jenaga. Lali yang dah macam kau jual, lali yang cari yang lor, sih gusi yang. Lali yang cari yang sih gusi yang. Lali macam yang cari macam sih benar, tapi macam apa benar, betul tu dia mah, wengi macam yang. Tapi di lali yang cari yang, kau nak mesti tu jual passive income macam yang bu. Rasanya jenaruh passive income yang perlu lawan mana. Nampaknya nama ni cakap, lawu tenis yang ni tenis dong saya jauh buat, perlu lawu mana? Lawu tenis yang tenis dong saya jauh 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 buat mana? Dulu tu cuci cara perlu lawu leh sura,
Oh, nyanyian sesiapa, boh nyanyian sesiapa wengwe yang belum leh. Pasal ni jenai deh, boh. Pasal ni jenai bi jaru di jai deh. Ma jaru jai deh, jauh belum leh. Ruby pi boh dah tinggal labu, tinggal ni abu gue leh dah, boh. Bi walau sih, tuah labu ini bonda sih jalan. Tinggal sih, tinggal sih jalan. Tiada. Tapi, eh, jalan ada pisi guru kaya awam ali. Kala ngala leh cai cai, cawla leh cai cai. Tapi tu jama kat deh cai. Eh, no, di luar ni sini dah tuar leh duri galah. Active income. Kalau cakap lelaki tuar leh duri sih deh. Eh, di luar luar leh. Active income ber. Kau naga, jadu jai biro mahala, ala platinum lebih yang lode, play lebih yang lode, ruby lebih yang lode. Tapi jenis ni kau ni mah pisir nyai, ni pisir tanjang ni deh. Dan nama magri mah, luri nyai tua jadi pelan ni sendiri pok. Tapi komunikasi mah di luar luri sih deh. Aro, alo ni nya tua raga le, passive income mah pisir. Kau naga biro channel lupa, channel loji ni awam ni mubio mah pisir nanggu. Active income ber yang ber. Tu jadu tu jadu pisir tua le telah ber, tu wengwe ya ber. Dalam lah mah tu ya wengwe zero kan pisir tua mah. Apa tu le? Tu mah dekai yang ada dekai ne wah dekai yang value am sih. Kalau tu ada DPC tu ada tanjang am. Tanjang am, tanjang am. DPC ni kamu tu, kalau tahun la jalan la jalan, ngah la jalan la jalan, cah la jalan la jalan, mesti. Tapi jadi kamu ada kata yang jami, nanti ada jadu. Rasanya cenderung ada dale active income mahal pun. Rasanya cenderung apa lu biu le? Tlah tinggung je, tinggung yang lazim lazim wengwe jadu passive income juga lu jenis suwe ni. Cenderung mah, ating apa disau biro mah cuan jenis tu dia mesti tuhan. Jenaruh mah, aten punya masih banyak. Jenaruh ya, aten punya dia mah cuanci ni tu dia masih banyak. Jenaruh passive income melayan. Tapi cuanci ni aten punya itu belum tisau mulai. Atau buat sistem lu korang. Atau cuanci ni aten punya buat tisau pinai naga sistem naga buat tisau pinai. Besi yang agam tisau pinai. Belum mungkin orang Tony desi ya, belum ti Tony bazi. Eh lu aten punya uji mah orang tisau nai. Aten punya uji mah orang tisau pinai ni cuanci ni tu dia mesti pinai nadi sistem. Kacau jenaruh di sistem tu pun biar jenis dia. Tahu jenaruh itu nak lepul le. Sistem lo pialai dana, tapi lo sistem lo amal le. Kalau, oh diamond jatuh pi botol ane boleh lejar abe. Sistem lo wabu, alu le udih sistem jangan pialai cuma ada nama tak cingu di luar sini. Tapi lo jenaruh kah sistem lo tung pialai le sura passive income lo jenlo. Mesuruh passive income lo jenla, active income lo jenla. Passive income lo jen one lo jai, active income lo jen one lo jai, passive income lo jen two lo jai. No, jenar alam ni, tenyi-tenyi dia tiada mari. Passive income lo jenar. Tapi passive income yang aku tuas ni, jenar apa? Passive income yang me account dia aku lama passive income yang. Jenar apa? Active income yang me account dia aku belum ni mes ni, active income yang. Tapi cuka yang si yang tua ni. Tapi teruk si yang tua ni, teruk ular yang teruk tempoh aku mesti sahut ni, bagus luri ni mesti senyum lo. Eh, ikut nak biar tempoh di sahut rapi mana? Di luri tempoh rapi mana? Tapi lu le tu ura lu melu tu senar halu. Amat dek yang kat jenar roga, cuma le tempoh aku tisau buat udah tu ni melayu. Sistem sura ya pama be tempoh aku tisau ni lah. Jenar kurang le sistem masih be ni, dulu cuma le tempoh aku tisau ni mama ho. Belak be mungkin orang tony bazi. MBA be aku cinti halau jah tah bazi. Sistem masih be ni, cuma le tempoh aku tisau ni mu. Aku mesti lu memang marah. Mesti belak be tony bazi. Mesti belak be cuanci ni bazi. Sistem masih ber, mesuji apa yang wujudnya orang tisau itu melayu. Tajau cenderung di sistem itu tumpu birama passive ingat ya buat tu tisau ni je, pade tempoh itu tisau ni je pade, no? Tali cenderung nalar pelu. Tazu active ingat ni passive ingat. Active ingat apa belum yule? Active ingat sura penyata me, alat tanah seti penyata me, piway ni lese lolo lolo me, ngan ni cenderung naju me, daga daga active ingat mari, no? Passive ingat apa ngan ni sistem mutisau me, passive ingat apa? Ngante titi go sistem mutisau me, ane lazy lom, eh sistem ngan lepa bi lolo pira. Kalau tuah baru tinjuar eh, cuaca ayar, tinjuar eh cuaca lu sama, tinjuar ni ayar cuaca lu sama, nak kamyu lu bujur lah. Tini aku cuno acer tu macam siapa lor, no ESP ayar, tau siapa lah lu sih, napa macam siapa me hari, tu dua macam solo na, jenjo ni macam siapa me, E suraga employee, S suraga self employee, B suraga business owner, I suraga investor. Employee dah bau bujur lah le. Employee lah, laga zah, ni zah, mana mau biola? Apa jenguk UB, lolo dia tu dekoh employee lo kor. Abi no, self employee ya belum jule. Co-wines, datang tenang depan lo ngam yo. Ema mungkin ngah zanle pun thare, ema lepas zanle pun thare, ema kono zanle pun thare. Ala, di lom jule ngam lo dia tu, si ni lo dia, ala si ni lo dia, taxi mau ni, sah depan bo. Ala, tapi mungkin jauh ya terdepan ni, tapi mungkin jauh biola tu. Di lom jule dekoh self employee lo kor, no? Ia esnya, lelaki mah besar lelaki yar. Tapi lelaki tu, lelaki mana yang mengumumkan? Lelaki mana yang mengumumkan?
ဒီမှာရှိတဲ့ B ဆိုတဲ့ business owner business owner in ဆိုတဲ့ investor ယင်းနည်းမြောက်နေတယ် business owner ဆိုတာစီးပွားရေးလုပ်ငန်းရှင်စီးပွားရေးလုပ်ငန်းရှင်ဆိုတာဘယ်လိုလူမျိုးကိုပြောတာလဲသူ့အောက်မှာဝန်ထမ်းအယောက်900နဲ့အထက်ရှိတယ်အဲ့ဒီဝန်ထမ်းတွေအကုန်လုံးကို system နဲ့အုပ်ချုပ်တယ် system ကိုတိစောက်ထားတယ်ကိုယ်ပိုင် system ရှိတယ်ဥပမာပြောရမယ်ဆို YKKO JO တခြား JO နဲ့မတူဘူးသူ့မှာ system ရှိတယ်တခြား JO ကြတော့ self employee ရိုးရိုးတဆိုင်နဲ့ဖွင့်တဲ့CEO က self employee လို့ခေါ်တယ်ကိုယ်တိုင်ဆိုင်ဆောက်ရတယ်ကိုယ်တိုင်ဆိုင်မဆောက်ရင်အလုပ်သမားတွေကပတ်စံဖိုးတယ်အဲ့တော့ကိုယ်တိုင်ဆိုင်ဆောက်နိုင်မှရတယ်မျက်စိတော့တော့ကြည့်နေရတယ်ဘယ်အလုပ်သမားဘယ်စပွဲတွေကပတ်စံဖိုးမှထိုင်ကြနေ့တူကထိုင်ဆောက်ဆိုင်မဆောက်နိုင်နေကြလို့ရှိရင်အလုပ်သမားတွေကပတ်စံဖိုးရော system မရှိဘူးသူမှာ YKKO ပိုင်ရှင်ကလာမထိုင်နေဘူးဝန်ထမ်းတွေနဲ့ system နဲ့တတ်မှတ်ထားတယ်သူအစင်လိုက်အစင်လိုက်အစင်လိုက်ရာသူတွေနဲ့ဟလာဟလာဟို finance နဲ့ finance ကတက်တက်ဟုတ်လားဒီဝန်ထမ်းပိုင်းဆိုင်ရာ operation ပိုင်းတက်တက်ဒီလိုမျိုးနဲ့ system နဲ့သွားတယ်သူရဲ့ကိုယ်ပိုင်း system ရှိတယ်အဲ့ဒါကို business owner လို့ခေါ်တယ်သူအလုံးမလုံးလဲဝင်ငွေရတယ်နာမျိုးပြောတာ silent house ဖိုင်ဆောက်တာမလို့ဆိုင်ခွဲတွေအများကြီးရဲ့ဝန်ထမ်းတွေနဲ့ပဲစီမံခန့်ခွဲတောင်မျိုးပြောတာဒါမျိုး system ရှိတဲ့လုပ်ငန်းလို့ပြောတာဟုတ်လားအိမ်မှာကြက်ကြော်လေးထိုင်ကြော်နေတယ်အဲ့ self employee self employee ကိုယ်ပိုင်းလုပ်ငန်းလုပ်တယ်ဒါပေမဲ့ KFC business ဖြစ်သွားတယ်ဘာဖြစ်လဲသူ့မှာကိုယ်ပိုင်း system ရှိတယ်ဒါမျိုးပြောတာအဲ့တော့ကျွန်တော်တို့တွေကဟုတ်လားဒီ success mode မှာလည်းဒီလိုပဲကျွန်တော်တို့တွေကလက်တီပဲရောင်းနေမယ်ဆိုရင်တော့ကျွန်တော်တို့က self employee ပေါ့လက်တီပဲထိုင်ရောင်းနေမယ်ဆိုတော့ self employee ကျွန်တော်တို့ business owner ဖြစ်ချင်တယ်ဆိုရင်ကျွန်တော်တို့ကစီးပွားရေးလုပ်ငန်းတစ်ခုလို့ဖြစ်ချင်တယ်ဆိုရင်ကျွန်တော်တို့ကဘာလို့လဲ system နဲ့ပေါင်းရမှာကျွန်တော်တို့ရဲ့အလုပ်ကို system မှာလာပေါင်းမယ်ကျွန်တော်တို့ရဲ့ခွန်အားကို system မှာလာပေါင်းမယ် system နဲ့အနည်းဆုံး3နှစ်4နှစ်5နှစ် system ကိုလည်းပတ်အောင်တည်ဆောက်ပြီးတော့မှခုနကကျွန်တော်တို့ပြောတဲ့သိန်း30000ကနေသိန်း300ဆိုတဲ့ passive income ကိုရရှိမှာဖြစ်တယ်เนาะဒါကြောင့်ကျွန်တော်တို့ကဒါလေးမိတ်ဆက်ပေးတာဒီ ESPN ကိုရေးထားပေးတဲ့ပုံကူကကြတော့ Robert Kiyosaki เนาะ Robert Kiyosaki ကနေပြီးတော့ဒီ ESPN ကိုဒါရေးခဲ့တာဗောနော် I ဆိုတာက investor ငွေကြေးကြီးနည်းမြှုပ်နှံပြီးတော့မှပတ်စံရှာတဲ့သူမျိုးတွေပြောတာเนาะအဲ့တော့ကျွန်တော်တို့တွေကကိုယ်ဘယ်ထဲမှာသွားနေတာလဲကိုက self employee လား employee လား self employee လား business owner လားအဲ့တော့ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ business owner ဖြစ်ဖို့အတွက်ဆိုရင်ကျွန်တော်တို့မှာ system ရှိဖို့ရှိရမယ် system မရှိဘဲနဲ့လုပ်ငန်းရှင်ဖြစ်လို့မရဘူးတယောက်တည်းနဲ့လုပ်ငန်းရှင်ဆိုတာရှိလားကိုတယောက်တည်းပဲလीငါပိုင်ရှင်ပဲငါတယောက်တည်းဝန်ထမ်းလည်းတယောက်မှမရှိဘူး system လည်းမရှိဘူးငါပိုင်ရှင်က business owner လို့ပြောလို့မရဘူးเนาะဒါကြောင့်ကျွန်တော်တို့ business owner ဖြစ်ချင်တယ်ဆို system ရှိကိုရှိရမယ် system မရှိဘဲနဲ့သွားနေတယ်ဆိုရင်တော့ကိုယ့်ဘာကိုပြန်ပြင်ဆင်ရမယ်เนาะ system မရှိဘဲနဲ့ကျွန်တော် business owner မဖြစ်နိုင်ဘူးဟုတ်ပြီကျွန်တော်ဆက်သွားရအောင်အဲ့တော့ကျွန်တော်တို့ကဒီမှာဒီခရစ်လေးကိုကြီးလိုက်မယ်ဆိုရင်ပထမအနေနဲ့ကျွန်တော်တို့စဝင်လာမယ်စဝင်လာပြီးဆိုရင်ကျွန်တော်တို့ကလက်လီလေးရောင်းမယ်လက်လီအမျက်လေးရမယ် active income ကိုယ်တိုင်လုပ်ပြီးတော့မှရတယ်။အော်အဲ့မှာ4သိန်းရမယ်5သိန်းရမယ်10သိန်းရမယ်စူးစမ်းအသင်းဖွဲ့လေးတစ်ဖြည်းဖြည်းတိစောက်တယ်။အသင်းဖွဲ့တစ်ဖြည်းဖြည်းတိစောက်တော့ကိုကလက်လီရောင်းတဲ့အမျက်လေးရဲ့ဟုတ်လားကိုရဲ့ downline တွေကလည်းဝင်ရောက်လာတယ်။အဲ့ဝင်ရောက်လာတဲ့ downline တွေကလည်းရောင်းကြတယ်။သူတို့လည်းရောင်းတယ်ကိုလည်းရောင်းတယ်အဲ့မှာ active income နဲ့ passive income နည်းနည်းစားရလာပြီ။အဲ့ဒီကနေပြီးတော့ခေါင်းဆောင်တွေမွေးထုတ်လိုက်တယ်။ခေါင်းဆောင်တွေမွေးထုတ်တော့အဲ့မှာကိုရဲ့ network ထဲမှာ diamond တွေက10ရောက်တစ်ဖက်10ရောက်တစ်ဖက်10ရောက်အာ diamond တွေကအရန်တော်တယ်အရန်လည်းထက်မြက်တယ်အရန်လည်းစူးစမ်းတယ်ဟာဒီဘက်မှာကုလက်ဟိုဘက်မှာမပဟာပြီးပြီးဆက်ပါကုကစိတ်ကူးရင်ကြီးညအဲ့ရလို့ငါဒီဘက်မှာကုလက်ဒီဘက်မှာမပလို့လူမျိုးနဲ့ရဟာကုဘွားတွေးကြည့်လိုက်တော့ passive income အဲ့ဒါမျိုးဆို passive income ကုအလုံးမလုံးလीကုအလုံးမလုံးလဲကုလက်တော့မပလို့လုံးနေမှာပဲဘာဖြစ်လို့လဲဒီလုပ်ငန်းရဲ့အနှစ်သာရကိုကောင်းနားလဲပါဒီလုပ်ငန်းနှစ်သာရကိုကောင်းကျွမ်းကျင်ပါဒီလုပ်ငန်းကိုကောင်းကျွမ်းကျင်လာပြီအဲ့တော့မိတ်ဆွေတို့အနေနဲ့ဘာလုပ်ရမှာဒီလိုလူမျိုးတွေဝေးထုတ်ရမှာဒီလိုမျိုးထူးချွန်ထက်မြက်တဲ့သူတွေဒီလိုမျိုးတော်တဲ့ခေါင်းဆောင်တွေကိုကျွန်တော်တို့ကမွေးထုတ်ပြီးတော့မှကျွန်တော်တို့ passive income ကိုကျွန်တော်တို့တည်ဆောက်တာဖြစ်တယ်။အဲ့လိုတည်ဆောက်နိုင်ဖို့ဆိုတာကလည်း system ရှိမှရ။ system မရှိဘဲနဲ့အဲ့လိုတော်တဲ့သူတွေတည်ဆောက်နိုင်မှာမဟုတ်ဘူး။အဲ့တော့ဘာပဲရမလဲဆိုတော့အရန်တော်တဲ့အကြောင်းသမားတွေတော့ရအောင်ကြလိမ့်မယ်။အရန်တော်တဲ့ခေါင်းဆောင်တော့ရမှာမဟုတ်ဘူး။ system မရှိဘဲသွားမယ်ဆိုရင်နော်။ဒါကြောင့်ကျွန်တော်တို့က system ကအရန်ကိုအရေးကြီးတယ်။ဘာဖြစ်လို့လဲ?ကျွန်တော်တို့ passive income တစ်ခုကိုတည်ဆောက်ဖို့အတွက်ဒီ system မရှိဘဲနဲ့တည်ဆောက်လို့မရဘူးနော်။အဲ့တော့အကူပစ္စည်းကရိယာကိုဒါလေးနော်အကူပစ္စည်းကရိယာကိုတိဆောက်ပြီးတော့မှကိုယ်အစားအလုပ်လုပ်စီခြင်းဖြစ်တယ်ဟုတ်ပြီနော်အကူပစ္စည်းကရိယာကိုတိဆောက်ပြီးတော့မှကိုယ်အစားအလုပ်လုပ်စီတာဖြစ်တယ်ဒီနေ့ Max Zuckerberg က Facebook ဆိုတဲ့ application ကိုတိဆောက်ဖို့အတွက်သူတစ်နှစ်ကြိုင်လဲကြာမယ်နှစ်နှစ်ကြိုင်လဲကြာမယ်သုံးနှစ်ကြိုင်လဲကြာမယ်ငါးနှစ်ကြိုင်လဲကြာမယ်အဲ့တော့အဲ့ဒီ application ကိုတိဆောက်ပြီးတော့မှလူတွေကိုသုံးတက်အောင်လူတွေရဲ့ကြားထဲမှာသူကနေပြီးတော့မှစပြီးသူကိုယ်တိုင်စတုံးတယ်။တုံးပြီးတော့သူ့တငယ်ချင်းတွေပြီးတုံးတယ်။သူ့တငယ်ချင်းတချိတ်ဆက်ပြီးတော့အခုကဘာမှာရှိတဲ့လူတွေ Facebook တွေတုံးကြတယ်။
ဒါက Facebook ဆိုတဲ့ application ကသူ့ရဲ့အကူပစ္စည်းကိရိယာဒီအကူပစ္စည်းကိရိယာကိုတူတီဆောက်နိုင်ခဲ့လို့ဒီနေ့ကဘာပေါ်မှာအချမ်းသာဆုံးပုံကိုဖြစ်လာတာအဲ့တော့ကျွန်တော်တို့တွေဟုတ်လားများများစစစစဝဲမကြည့်တော့ကျွန်တော်တို့တွေအားလုံးသိကြတဲ့ Alibaba ကိုတည်ဆောက်ခဲ့တဲ့ Jack Ma เนาะចောင်းសៀរបွားនេះវិញមកទុបឡើយဒီခုနကဈေးဝယ်ဈေးဝယ်တဲ့ဈေးဝယ်တဲ့ဟာ online ပေါ်နေဈေးဝယ်လို့ရတဲ့ဟာ application လေးတစ်ခုကိုသူတည်ဆွင်လိုက်တယ်ဒီ application မှာဒီ application မှာလူတွေလာပြီးဈေးရောင်းကြမယ်လူတွေလာပြီးဈေးဝယ်ရအောင်သူကစူးစမ်းတယ်ဒီ cookie pc ကတိုးတက်လာအောင် upgrade ဖြစ်လာအောင် upgrade ဖြစ်လာအောင်တိုးတက်အောင်စူးစမ်းတယ်သူဘယ်လောက်ထိစူးစမ်းခဲ့လဲဆိုရင်အရင်တုန်းကသူ့ရဲ့ site မှာလာရောင်းတဲ့သူတွေ pc ကိုဝယ်မဲ့လူမရှိတော့ဘာလုပ်ရလဲသူကအဲ့ pc ကိုအကုန်ဝယ်တာဝယ်ဝယ်ပြီးကိုရောင်းနေထားတာကိုရောင်းနေထားတာအဲ့တော့လူတွေကဒီ site မှာလာတင်လို့ရှိရင်ဈေးရောင်းရတယ်ဆိုပြီးတော့မှလာပြီးတင်ကြရင်တင်ကြရင်လည်းအဲ့မှာလာဝယ်တဲ့သူတွေကတင်ကြရင်တင်ကြနောက်ဆုံးတော့ Alibaba ကြီးဟာတကယ်ကဘာပေါ်မှာအကြီးကျယ်ဆုံး online website ကြီးဖြစ်သွား online service center ကြီးဖြစ်သွားတယ်အဲ့ဒီရဲ့ cookie cookie စကရိယာက Jack Ma ကိုတန်းကျယ်တစ်ထည်ဖြစ်စေတာပဲကျွန်တော်တို့လည်းဒီလိုပဲကျွန်တော်တို့ရဲ့ cookie စကရိယာကဘာတွေလဲကျွန်တော်တို့ရဲ့ cookie စကရိယာဆက်ဆက်ပေါ်ကထုတ်လုပ်ထားပြီးတော့ထုတ်ကုန်ပြီဟုတ်လားအုပ်စု၅စုရှိတယ်ဒီအုပ်စုတွေမှာကျန်းမာရေးနဲ့ပတ်သက်တဲ့အုပ်စုရှိမယ်ဟုတ်လားတကွေ၃နေရှိမယ်အလားပါနဲ့ဆိုင်တဲ့ skin care တွေရှိမယ်ဟုတ်လားကျွန်တော်တို့အဲ့၃ပစ္စည်းတွေဟာလာဘီဘိုကြောင့်၃ပစ္စည်းတွေရှိမယ်ပြီးသွားရင်စိုက်ပျိုးရေးပစ္စည်းတွေဒီအကူပစ္စည်းကိရိယာတွေနဲ့ဟုတ်လားကျွန်တော်တို့ရဲ့ဒီမှာကုတ်မာစတာကထုတ်လုပ်ထားတဲ့တူးစီကိုအသုံးပြုပြီးတော့ဒီအကူပစ္စည်းကိရိယာတဖြည်းဖြည်းတိဆောက်သွားပြီးဈေးကွက်ကိုတိဆောက်သွားရင်တိဆောက်သွားရင်လည်းဈေးကွက်ကြီးကျေပြန့်လာတဲ့အမျှကျွန်တော်တို့ passive income ဝင်ငွေရလာမှာဒါကိုကျွန်တော်တို့နားလည်ဖို့လိုတယ်အကူပစ္စည်းကိရိယာကိုတိဆောက်ပြီးကိုယ့်အစားအလုပ်လုပ်စီခြင်းဖြစ်တယ်နော်မစ္စတာဘတ်ကကျွန်တော်တခါကျွန်တော်စားလုပ်တဲ့အချိန်မှာကျွန်တော်ပြောဘူးတယ်အဲ့တော့ကကျွန်တော်ကစားလုပ်စားဆိုတော့ကျွန်တော်နေရီသွားပြီးတော့မှကျွန်တော်ကအဲ့လိုမျိုးလုပ်ငန်းကြောင်းမိတ်ဆက်ချင်တယ်ပစ္စည်းတွေရောင်းချင်တယ်ကိုသူတိတ်နေတယ်လေသွားရောင်းရင်လက်တီအမြဲရမယ်သွားရောင်းရင်လက်တီပြလူတယောက်ဝင် executive တယောက်ဝင်ဘယ်လောက်ရမယ်အော်ဒါမျိုးတွေပြီးပြီးဘယ်လောက်တက်မယ်ဒါမျိုးပဲကိုကသိတာလေအဲ့တော့ကိုကအဲ့ဒီဟာကိုပဲလုပ်ချင်တာမစ္စတာဘတ်ကမရဘူးမသွားနဲ့အိမ်မှာနေပြီးတော့မှဒီအကူပစ္စည်းကိရိယာတွေကိုပြီးအောင်လုပ်ဒီခွေတွေပြီးအောင်လုပ်ဒီစာအုပ်တွေပြီးအောင်လုပ်ဘာဖြစ်လို့လဲသူကထိုင်းလိုရေးထားတာလေထိုင်းလိုပြောထားတာကျွန်တော်ကမြန်မာလိုဘာသာကျွန်တော်ကမြန်မာလိုပြန်လုပ်ပေးရမှာလေအဲ့တော့ကျွန်တော်ကအဲ့ဒါကိုထိုင်းပြီးတော့တလားတလားတော့စိတ်ရမရှိဘူးမလုပ်ချင်ဘူးမစ္စတာပြတ်ပြောတယ်မင်းဒီရဲ့မင်းပြစီတွားရောင်းမယ်မင်းတွားပြောမယ်လူပဲနဲ့ရောက်ဝင်လာမယ်အဲ့ဒါကမင်းတလားစာတလားအတွက်ပဲဆုံးဖြတ်ပေးမှာတဲ့ဒီအခုပြစီကိရိယာကနောက်တစ်ချိန်မှာမင်းရဲ့အသင်းဖွဲ့ကြီးတစ်ခုလုံးကြီးမားတဲ့အောင်မြင်မှုတွေရဖို့အတွက်အထောက်ပံ့ပေးလိမ့်မယ်တဲ့ငါပြောတာကိုမင်းယုံမှာတဲ့ဒီနေ့အဲ့ဒီစကားတကယ်မှန်တယ်တွေးထွက်အောင်တကယ်မှန်တယ်ဒီနေ့အကူပစ္စည်းကိရိယာကပဲကျွန်တော်တို့ဒီ success mode ကြီးတစ်ခုလုံးအောင်မြင်အောင်လုပ်ဆောင်နိုင်စေခဲ့တယ်။ဒီအကူပစ္စည်းကိရိယာကပဲဒီကလူတွေကိုထူးချွန်ထက်မြက်တဲ့ခေါင်းဆောင်ကောင်းတွေဖြစ်လာအောင်တင် जा ပေးနိုင်ခဲ့။ဒီ function နဲ့ဒီအကူပစ္စည်းကိရိယာတွေကပဲကျွန်တော်တို့တွေကိုအားလုံးကိုအည်အသွေးတိုးတက်စေခဲ့တယ်။ဒါကြောင့်အကူပစ္စည်းကိရိယာကိုပြီးဆောက်ပြီးတော့မှကိုယ့်အစားအလုပ်လုပ်စေခြင်းဆိုတဲ့စကားလုံးကဒါကျွန်တော်လက်တွေ့ကြကျွန်တော်ရဲ့ကိုယ်တွေ့နဲ့ကျွန်တော်ပြောပြပေးတာဖြစ်တယ်နော်။ဒါကြောင့်ကျွန်တော်တို့ကအကူပစ္စည်းကိရိယာကိုသုံးပြီးတော့မှကျွန်တော်တို့ဒီအကူပစ္စည်းကိရိယာကကျွန်တော်တို့အစားအလုပ်လုပ်စေဖို့အဲ့တော့ကျွန်တော် network ထဲမှာလူတွေရောက်လာမယ်ဘာမှမသိဘူးပြန်ထွက်သွားမယ်ကျွန်တော် network တွေလူတွေရောက်လာဘာမှမသိပြန်ထွက်သွားမယ်မစ္စတာကြုံမှုလားဒီ network သွားလိုက်တယ်ကိုသွားတဲ့ချိန်ကတော့ကိုပြောတဲ့ချိန်ကကိုသွားကူညီတဲ့ချိန်ကတော့ဟာလား network ကြီးရောင်းအားတက်လာတယ်ကိုကနောက်တစ်နေလဲသွားရောရောင်းအားမရှိတော့ဘူး तू မလုပ်တတ်တော့ဘာဖြစ်လို့လဲအကူပစ္စည်းမခရိယာမရှိတဲ့အတွက်အကူပစ္စည်းခရိယာ तू လေ့လာဖို့အတွက်အကူပစ္စည်းခရိယာထားခဲ့မယ်ဆိုရင်အဲ့ဒီအကူပစ္စည်းခရိယာကသူ့ကိုထူးချွန်ထက်မြက်တဲ့အယောင်သမားတစ်ယောက်ဖြစ်လာအောင်ထူးချွန်ထက်မြက်တဲ့ခေါင်းဆောင်တစ်ယောက်ဖြစ်လာအောင် तू ကနေဆက်လက်တင် जा ပြီးသွားတာအဲ့လူရဲ့ network ထဲမှာလူရဲ့တသိန်းရှိတာပြီတသိန်းလုံးကိုကျွန်တော်တင်ပေးနိုင်မှာမဟုတ်ဘူးဒါပေမဲ့အဲ့ဒီအယောက်တသိန်းလုံးကဒီ video clip ကိုဒီစာအုပ်ကိုတစ်ချိန်နဲ့ဖတ်လို့ရတယ်အခုပစ္စည်းကိရိယာကအဲ့ဒီလောက်ထိကိုကျွန်တော်တို့မှမှန်းဆလို့မရလောက်တဲ့အထိကိုကျွန်တော်တို့ကိုကူညီပေးနိုင်တယ်เนาะဒါကြောင့်ကျွန်တော်တို့ဒီအခုပစ္စည်းကိရိယာတွေဒီ tools တွေကိုအသုံးပြုတတ်ဖို့လိုတယ်ဒီအခုပစ္စည်းကိရိယာတိဆောက်ပုံတွေကိုလည်းကျွန်တော်တို့ကောင်းကောင်းကျွမ်းကျင်ဖို့လိုအပ်တယ်เนาะအဲ့တော့ကျွန်တော်တို့လိုချင်တယ်ကျွန်တော်တို့ကဟာလား passive income ရရင်ဘာဖြစ်မလဲ passive income ရလို့ရှိရင် financial freedom time freedom ဖြစ်တာပေါ့ကျွန်တော်တို့နိုင်ငံခြားသွားတယ်နိုင်ငံခြားခင်းစင်သွားတယ်ဝင်ငွေမရက်သွားဘူးဘာဖြစ်လို့လဲနီးစနစ်ရှိလို့နီးစနစ်တိဆောက်ခဲ့လို့နီးစနစ်မတိဆောက်ထားတဲ့သူတွေကနိုင်ငံခြားသွားဝင်ငွေရက်သွားတယ်ဒီမှာသူ့ကိုရောင်းပေးမဲ့သူမရှိဘူးဒီမှာသူ့ရဲ့ဟာလားဈေးကွက်ကြီးကိုချက်ထွင်ပေးမဲ့သူမရှိဘူးချက်ထွင်ပေးမဲ့ခေါင်းဆောင်မရှိဘူးသူတယောက်တည်းပဲကြီးတယ်သူတယောက်တည်းစူးစမ်းတယ်သူတယောက်တည်းပဲတော်တယ်သူတယောက်တည်းပဲရတယ်ဒါပေမဲ့သူနိုင်ငံခြားသွားတဲ့အချိန်မှာသူ့ရဲ့ဝင်ငွေမရှိတော့မိတ်ဆွေတို့အဲ့လိုဘဝမျိုးလိုချင်တာလားကိုနိုင်ငံခြားသွားပြီးတော့မှအလဲပတ်သွားနေတဲ့အချိန်မှာလည်းဝင်ငွေတွေဆက်ရှိနေစေချင်တာလားဝင်ငွေတွေဆက်ရှိနေစေချင်တယ်ဆိုတော့မိတ်ဆွေတို့ system ကိုကျွမ်းကျင်စွာအသုံးပြုတတ်ဖို့လိုတယ် system time လောက်ဆောင်ဖို့လိုတယ်
system time လောက်ဆောင်မှုဆိုရင်မိတ်ဆွေတို့ဝင်ွေသည်ဒီနေ့တတိနောက်နေ့ခွေပဲဘရောပါရဲ့နော်ဒါကြိုင်းတော့မဟုတ်ဒီနေ့တတိနောက်နေ့ခွေဒီနေ့ diamond နောက်နေ့ executive ပဲဘာဖြစ်လဲ system နဲ့မသွားတာလို့ဒါဆို system နဲ့သွားထားမှသာလို့မိတ်ဆွေတို့ရဲ့ဝင်ွေကတစ်စင်ပြီးတစ်စင်ပြီးတိုးတက်လာပြီ passive income ဆိုတဲ့ဘဝကိုမိတ်ဆွေတို့ရရှိမှာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ရဲ့ဒီ system ကိုသုံးဖို့ဒီ system ကိုသုံးဖို့တရောက်လာလဲဘာကြောင့်ပြောနေရတာလဲဆိုမိတ်ဆွေတို့ကို financial freedom လို့ခေါ်တဲ့ငွေကြေးလွတ်မြောက်မှုကိုရစေခြင်းလို့ time freedom လို့ခေါ်တဲ့အချိန်ငွေကြေးလွတ်မြောက်မှုကိုရစေခြင်းလို့မိတ်ဆွေတို့မပပြောတို့ရောင်းမောမဖြစ်စေခြင်းလို့ရောင်းပျော်ဖြစ်စေခြင်းလို့ရောင်းမောဖြစ်ခြင်းလားရောင်းပျော်ဖြစ်ခြင်းလားရောင်းမောဖြစ်ခြင်းလားရောင်းပျော်ဖြစ်ခြင်းလားရောင်းပျော်ဖြစ်ခြင်းလားလို့လက်မလေးထားပြပါအောင်ရောင်းပျော်ဖြစ်ခြင်းလားလက်မလေးထားโอเคပါခုကိုလက်ခုပ်လေးနဲ့ပြပြပါအောင်ရောင်းမောဖြစ်ခြင်းလားနော်ကျွန်တော်တို့ဒီဘာဖြစ်လို့မိတ်ဆွေတို့ကို system နဲ့အလုပ်လုပ်စီတာလဲဆိုရင်မိတ်ဆွေတို့ကိုရောင်းပျော်ဖြစ်စေခြင်းလို့မိတ်ဆွေတို့ရောင်းမောပွားအောင်မဖြစ်စေခြင်းလို့မိတ်ဆွေတို့နိုင်ငံခြားဖြစ်သွားတဲ့အချိန်မှာလည်းမိတ်ဆွေတို့ဝင်ငွေကိုဆက်လက်စီးဆင်းနေစေခြင်းလို့ဒါလေးကိုနားလည်ဖို့လိုတယ်နော်အဲ့တော့ကျွန်တော်တို့က why system ဘာကြောင့် niche ကိုအသုံးပြုရတာလဲတဲ့နောက်တစ်ချက်နောက်ထပ်ပြောထားမယ်ခုနကပြောထားတဲ့အကြောင်းအရာတွေကိုအနှစ်ချုပ်လိုက်မယ်ဆိုရင်တဲ့ဘာဖြစ်လို့ system ကိုဘာကြောင့် niche ကိုအသုံးပြုရတာလဲဆိုရင်တဲ့ကျွန်တော်တို့တသက်လုံးအလုံးမလုံးချင်လို့နီးစနစ်ကိုကို့အစားအလုံးလုံးစီတာဖြစ်တယ်မိတ်ဆွေတို့အောင်မြင်သွားပြီတရက်မှာတနေ့တစ်ချိန်မှာမိတ်ဆွေတို့ကိုယ်တိုင် Rider Diamond ဖြစ်သွားတဲ့အချိန်မှာမိတ်ဆွေရဲ့ network ထဲမှာ system ကိုမလဲပတ်ထားဘူးဆိုရင်သိကြတယ်မိတ်ဆွေ Rider Diamond တော့မဖြစ်ပါဘူးဖြစ်ခဲ့ရင်တော့မှမိတ်ဆွေကနောက်နေကြမိတ်ဆွေအလုံးမလုံးပဲရက်လိုက်တဲ့အချိန်မှာမိတ်ဆွေရဲ့ဝင်ငွေလည်းရက်သွားမှာပဲမိတ်ဆွေဘလောက်ပဲအယောင်တော်နေပါစေမိတ်ဆွေမယောင်နိုင်တဲ့နေ့မိတ်ဆွေရက်သွားမှာပဲမိတ်ဆွေလူတွေကိုမိတ်ဆွေ system ထဲမှာမတင်သေးဘူးဆိုရင်မိတ်ဆွေသူတို့နားမှာမရှိတော့တဲ့အချိန်မှာသူတို့လည်းရက်သွားမှာပဲအကယ်၍သူတို့ရဲ့ system ထဲမှာရှိနေတယ်ဆိုရင် message မရှိသေးမရှိတော့လည်းနေပြီသူတို့ဒီအရာကိုဆက်လက်လုပ်ကင်သွားနိုင်တယ်သဘောပေါက်လားမသိဘူးဒါကြောင့်ကျွန်တော်တို့ system ပြီးအရေးတကြီးလိုအပ်တယ်ဒါကြောင့် KFC ဆိုတဲ့နေရာမှာဘယ်စဖို့မှုကထွက်သွားလို့ဒီဆိုင်ကြီးပိတ်ထားတာမရှိဘူးသူက system နဲ့သွားတာဘယ်သူလာလှုပ်လှုပ်ဒီဒီအချိုးတိုင်းသွားဒီအချိုးတိုင်းလှုပ်လူတိုင်းလှုပ်နိုင်တယ်ဒါကို system လို့ခေါ်တာဘယ်သူကမှအကူတည်စရာမလိုဘူး system ကတော့အကူထားရင်ဘယ်သူကမှအကူစရာမလိုဘူးဒါကြောင့်ကျွန်တော်တို့ system ဒီကျွန်တော်တို့ရဲ့ဘဝကျွန်တော်တို့ရဲ့အောင်မြင်မှုအတွက်ကအရေးကြီးဆုံးသောဆရာတစုပဲကိုယ့်ရဲ့ upline ဆိုတာတော့မှကြောက်ွယ်ရင်ကြောက်ွယ်သွားနိုင်တယ်အဲ့တော့ကိုက system မရှိဘူးဆိုရင် upline မရှိတော့နိုင်ကိုယ်လည်းမရှိတော့ဘူးကိုယ့်ရဲ့အိမ်မက်ပန်းနိုင်လည်းဖြတ်စီလိုက်ကိုယ့်ရဲ့အိမ်မက်ပန်းနိုင်လည်းတစားစီလွင့်လွင့်ကျွယ်သွားလိမ့်မယ်အဲ့တော့ကိုယ်ဒီသာ system ကိုကောင်းကောင်းခိုင်ခိုင်မာမာတည်ဆောက်ထားမယ် system ကိုဒါအားကိုးထားမယ်ဆိုရင် upline မရှိတော့ဒီတိုင်အောင်ကိုယ်ဒီအောင်မြင်မှုပန်းနိုင်ကိုဆက်လက်သွားလို့ရတယ် system အကူကြီးဆက်သွားလို့ရတယ်ဒါကြောင့်ကျွန်တော်တို့ဒီ system ဆိုတဲ့အရာကိုဘယ်တော့မှလက်မလွတ်ပါနဲ့ system ဆိုတာဒီလုပ်ငန်းတိုင်းအတွက်အသက်တွေးကြောတမျှအရေးကြီးပါတယ်ဟုတ်ပြီနော်အဲ့တော့ဘာကြောင့် system ကိုအသုံးပြုရတာလဲဆိုတခုချင်းပြန်ပြောရမယ်ဆိုရင်တဲ့ number 1တဲ့ system ဒီတဲ့စီးပွားရေးလုပ်ငန်းတိုင်းအတွက်ကြီးမားသောဈေးကွက်ပေါ်ဆောင်မှုကြီးမားသောဈေးကွက်ပေါ်ဆောင်မှုနဲ့ရေရှည်တည်တံ့စေဖို့အကြီးမားတဲ့ဈေးကွက်ကိုပေါ်ဆောင်တဲ့နေရာမှာလည်းသူကအသုံးပြုလို့ရတယ်ရေရှည်တည်တံ့စေဖို့မရှိမဖြစ်လိုအပ်တဲ့အရာလည်းဖြစ်တယ်။အဲနံပါတ်1ပေါ့နော်။နံပါတ်2အနေနဲ့က system ဆိုဒီမှာလုပ်ငန်းလုပ်ကံရလွယ်ကူစေရန်လမ်းစဉ်လမ်းကြောင်းချပြပေးသောလုပ်ငန်းလမ်းပြပုံဖြစ်တည်တယ်။ဒီစပွားရေးလုပ်ငန်းကဟဟလာလူမောင်းဆုံးလူမျိုးလူအလွှာမောင်းဆုံးလာလုပ်ကြတာ။အဲ့တော့စဉ်းစားတဲ့လူလည်းပါတယ်ချမ်းသာလူလည်းပါတယ်။ပညာရည်ချင်းဟဟလာအရန်တော်တဲ့လူလည်းပါတယ်ဆရာဝန်ကြီးတွေလည်းပါမယ်။နောက်ဆုံးပညာမတတ်လူလည်းပါမှာပဲ။အဲ့တော့လူတိုင်းလူတိုင်းလှုပ်လို့ရတဲ့လမ်းစဉ်လမ်းပြမြေပုံမရှိဘူးဆိုရင်တယောက်တစ်မျိုးစီလုပ်နိုင်မယ်ဆိုရင်တေးကြတယ်အဲ့ဒီကုမ္ပဏီအောင်မြင်မှုမရှိနိုင်ဘူးဒါဆို system ဆိုတာဘသူပဲလာလာလွယ်လွယ်ကူကူနဲ့လှုပ်လို့ရမယ်လှုပ်လို့ရအောင်လမ်းပြပေးထားတဲ့မြေပုံဖြစ်တယ်ဥပမာရန်ကုန်ကနေမန္တလေးကိုသွားမယ်မရောက်ဘူးရန်ကုန်ကနေမန္တလေးကမန္တလေးတော့မရောက်ဘူးမိတ်ဆွေတို့သွားလို့ရလားမရဘူးလားရတယ်လေ GPS ရှိရယ်လေ GPS ကြည့်ပြီးသွားလို့ရတယ်ကျွန်တော်မရောက်ဘူးတဲ့နေရာလေကျွန်တော်ကလေးမျိုးကျွန်တော်မရောက်ဘူးကျွန်တော်လင်မယားဘာနဲ့သွားလဲ GPS ကြည့်ပြီးသွားတာမြန်မာနိုင်ငံအနှက်ကျွန်တော်သွားခဲ့တယ်ဘယ်လမ်းပြတရားမှမခေါ်သွားရဘာဖြစ်လဲ GPS ကြည့်ပြီးသွားတာ system ဆိုတာဒီလိုမျိုးပဲ system ဆိုတာကမိတ်ဆွေတို့ဘယ်သူ့ကိုမှတော့ဆရာတင်နေရမလို့မိတ်ဆွေ system ကဆရာတင်ထားလိုက်မိတ်ဆွေသွားချင်တဲ့ Rider Diamond ကိုမိတ်ဆွေကိုယ်တိုင်ရောက်အောင်သွားလို့ရတယ်သဘောပေါက်လားမသိဘူး system ရှိနေရင်မိတ်ဆွေကအောင်မြင်မှုအထိတ်ဆုံးကိုသွားလို့ရတယ်ဒီ system ကပဲမိတ်ဆွေကိုလမ်းပြပေးလိမ့်မယ်ဟုတ်ပြီနော်ပြီးတော့ system ဆိုဒီမှာလူတိုင်းလုပ်ကံရလွယ်ကူစေပြီးအမှန်တကယ်လက်တွေ့အောင်မြင်မှုရရှိခဲ့တော့လုပ်ငန်းလှုပ်ဆောင်ပုံစနစ်ဖြစ်တည်တဲ့ system ဆိုပြီးတော့မှ system ဗျမ်းပရာပြောနေတာမဟုတ်ဘူးဟာဒါ system အဲ့လိုပြောတာမဟုတ်လက်တွေ့အောင်မြင်မှုရခဲ့တဲ့အရာ
是吧？是嘛？是嘛？哈啦，要牙齿，奥米木里压他嘞。要牙齿，我那表嘞，骨子里几里，大毛几里撇他嘞。第六里个得地嘞，第六里个龙啊没进来，谁是站那边都开了。谁是站个路边的墙里嘞？没修，那叫走路的。谁是站住那路上路边呀？路骨子里，阿曼的个那对奥米木牙齿多，龙啊龙上不是那撇地的。哎，罗真罗罗啊，第一那吞的是阿姆罗布。奥米木对，阿布罗龙搞嘛嘞？阿布罗比海东搞嘛嘞？阿布罗尼斯的那搞嘛嘞？没罗布。ทีนี้ซัสซัสมมาจนเราตั้งมาทาได้ 4 4 4 system ดาหมดเลย 3 4 5 6 system หละขอเว้ยกวยตัวล่ะอดุดุเว้ยขอเว้ยกวยตัวอดุดุเว้ยไอ้เนาะไอ้ system ไดน่าลุเอางูเอาเมียนเลยบาผิดรู้เลยอปูပြောတာมาမဟုတ်တာတကယ်လည်းပြီးအောင်မြင်နေတယ်တက်တည်ရှိပြီးသားပဲဘာလို့ထတ်ရှာနေအောင်မှာလဲနီးစနစ်တစ်ခုကောင်းနီးစနစ်ကောင်းတစ်ခုထွက်ထွက်ဖို့ဆိုတာအတွေ့အကြုံကအဒီတဲ့လုပ်ငန်းနဲ့ပတ်သက်တဲ့အတွေ့အကြုံ20ချီရှိတော့မှာအပြင်မှာစီကုမ္ပဏီတွေကလေဒီလို system တွေရဖို့ system ကောင်းတစ်ခုရဖို့ဆိုရင်တင်းကိုရာချီထောင်ချီပြီးတော့မှငှားရတယ်ဒီ system ကိုရေးဖို့အတွက်ကိုယ့်ရဲ့လုပ်ငန်းကိုဒီ system ကျဖို့အတွက်အဲ့လိုတင်းရာချီထောင်ချီငှားရတာ system ကောင်းတစ်ခုဆိုရင်ဒီနေ့ success moment ကတော့မင်းစုအသက်ရှာစရာမလိုဘူးဒီနေ့ရှိပြီးသား system ကမင်းစုတို့လုပ်ငန်းလုပ်ဆောင်ဖို့အတွက်လက်တွေ့အောင်မြင်မှုတွေလောက်ကြခဲ့ပြီပြီနော်နံပါတ်၄ကတော့ system ဆိုဒီမှာပုံစံတူတင်ယူနိုင်ပြီးလွဲကူစားပြန်လဲပို့ချနိုင်တော့လွဲကူရိုးရှင်းတော့ action and duplication လောက်ဆောင်ချက်များဖြစ်ပြီအဲ့တော့ကျွန်တော်တို့ system လို့ပြောလဲလို့ရှိရင်လူတိုင်းလုံးလုံးလွဲရမယ်စင်ရသားဟောလားလူငယ်လူကြီးဘယ်သူမဆိုလိုက်လုံးလုံးရတဲ့ဒီစနစ်ဖြစ်ရမယ် action လုံးလုံးလဲရရမယ်ပြန်ပြီးတော့မှသင်ပေးလို့လဲလွဲကူရမယ်အဲ့တော့ဆက်ဆက်မှုရဲ့ system ကိုပြောလိုက်လို့ရှိရင်အစ်စီတို့ဒီတရွတ်မှာပုံမယ်ဒီတရမှာတော့ပါပါစာအုပ်အထူကြီးမဟုတ်ဘူးကျွန်တော်တို့ငငယ်တော့ဆယ်တန်းစာတွေချက်ခဲ့ရတယ်เนาะအာခေါင်းမိတောက်အောင်ချက်ခဲ့ရတယ်ဒီနေ့အဲ့လောက်ချက်စရာမလိုဒီတရွက်ကိုတာကျင်ညက်ဒီတရွက်အတိုင်းမှာပါတဲ့အတိုင်းမှာအလုပ်လုပ်ဒီမှာပါသွားတဲ့ဒီကတ်ထက်မှာပါတဲ့အတိုင်းသာလုပ်ဒိုင်းမွန်တေချာပေါက်ဖြစ်တယ်အဲ့ဒါကျွန်တော်တို့ရဲ့ system ဘယ်လောက်ထိလုပ်လွယ်ကူလဲเนาะအဲ့တော့ action and duplication လုံးဆောင်ရလဲလွယ်ကူတယ်ပြန်တင်ပေးဖို့ဆိုရင်ဒီကတ်လေးခြင်ထားပြီးပြန်တင်ပေးလို့ရတယ်ကွန်ပျူတာရှိမှအာဟိုလိုမျိုးโอ้โอ้ project ID ရှိမှာမဟုတ်ဘူးဒီကတ်တကတ်ရှိရုံနဲ့ကိုလူကိုပြန်တင်ပေးလို့ရဒါလို့ဒါလို့ဒါလို့တင်ပေးလို့ရဘယ်လောက်ထိလွယ်ကူတဲ့ system လဲဒီတရွတ်ပဲတည်သွားရုံပဲကိုရဲ့လူကိုပြင်ပေးဖို့ကိုကလည်းဒီတရွတ်အတိုင်းပဲလုပ်ရုံပဲเนาะဒါကြောင့်ကျွန်တော်တို့ဒီ action and duplication လောက်ရတာအရန်လွယ်ကူလည်းဖြစ်တယ်တဲ့เนาะဒါကြောင့်ကျွန်တော်တို့ system ကိုအသုံးပြုကြခြင်းဖြစ်တယ်ဟုတ်ပြီเนาะရပြီเนาะဒါဆိုကျွန်တော်တို့ဘာကြောင့်အသုံးပြုရလဲဆိုတာသိပြီလားသဘောပေါက်ပြီလားပေါက်တယ်ဆိုလက်မလေးဖောင်ပေးပါအောင်ဟုတ်ပြီနော်ကျွန်တော်အရေးကြီးတယ်နော် system ဘာကြောင့်အသုံးပြုလဲမသိဘူးဆိုရင်အာသိပြီဒါပဲလေရပါပြီဒါတော့အရာအရာလွယ်တာကြီးရောလွယ်လွယ်လေးပဲကိုအောင်မြင်နိုင်ပါမလားအာအဲ့လိုမျိုးတွေးကြတာလေဒီဆိုင်ဈေးရောင်းနေလည်းရတာပဲဘာလို့လို့လဲဟိုးဈေးရောင်းနေပတ်စံရမှာပေါ့မရောင်းဘူးလို့ရမှာတော့ဒီလိုမျိုးဒီလိုမျိုးမေးခွန်းတွေကိုယ့်ကိုဟာလာအမျိုးတွေရှိကြတာလေ system ကမလို့ပါဘူးအဲ့လိုမျိုးတင်ကြတာဘာကြောင့် system ကိုအသုံးပြုလဲမသိလို့တည်သွားပြီမိတ်ဆွေတို့ကိုခုနပြောတဲ့ passive incomeရရှိဖို့အတွက်မက်ဆေ့ချ်တွေကို system ကလုတ်လုတ်ပြီးနိုင်ဖို့အတွက် system ကိုတိစောက်ရခြင်းဖြစ်တယ်။နောက်ဆိုဘယ်လိုတိစောက်မလဲဘယ်လိုလုတ်မလဲ system ကိုတိတိကျကျဘယ်လိုမျိုးအသုံးပြုမလဲဟုတ်ပြီနော်ကျွန်တော်တို့ how system work system ဘယ်လိုအလုတ်လုတ်တယ်လဲဟုတ်ပြီနော် system ဘယ်လိုလုတ်လုတ်တယ်လဲကျွန်တော်တို့ကြည့်ရအောင် 4S for 4 system နော် start system ဘယ်လိုလုတ်လုတ်တယ်မပြောခင်မှာ system မှာဘာတွေပါလဲကျွန်တော်တို့အရင်သိဖို့လိုတယ်နော် system မှာဘာတွေပါလဲနောက်ဆို system မှာပါဝင်တဲ့အကြောင်းအရာလေးပြောပြပေးပါအောင်ဆိုရင်system မှာပါပါလဲဆိုနံပါတ်1 tools ပါမယ် tools ဆိုတာကအကူကရိယာတွေခုနကပြောတဲ့စာရွက်စာတမ်းတွေစာအုပ်တွေခွေတွေเนาะတပည့်တခုချင်းတန်ရှင်းပြပေးမယ်เนาะ tools ဆိုတာအကူပစ္စည်းကရိယာအကူပစ္စည်းကရိယာလို့ပဲမှတ်ထားလိုက်ကျွန်တော်တို့ရဲ့ဒီလုပ်ငန်းကိုလဲပတ်စီဖို့အကူပစ္စည်းကရိယာ function ဆိုတာကကျွန်တော်တို့အခန်းအနားပွဲတွေစီဝေးပွဲတွေဒီလို zoom meeting တွေအပတ်စဉ် meeting တွေအပတ်စဉ် restart တွေလာစဉ်အခန်းနားတွေ function လို့ပြောပြီးဆိုတာ ਨੇ လူ9ယောက်နဲ့10ယောက်9ရောင်းနဲ့အထက်လူ3ရောင်းနဲ့အထက်အဲ့လိုစုစည်းထားတဲ့အရာတွေ function ပဲ home meeting ပါမယ်အဲ့ထဲမှာလဲ group meeting လေးတွေပါမယ်ဟုတ်လား meeting အကြီးကြီးတွေပါမယ် restart ကြီးတွေပါမယ် zoom meeting တွေပါမယ် facebook group တွေပါမယ် event ပွဲကြီးတွေပါမယ်တစ်ဆက်ပွဲကြီးတွေပါမယ် camp ပွဲကြီးတွေပါမယ်ဒါတွေအကုန်လုံးဒီ function ဆိုရင်เนาะအင်္ဂလိပ်လိုပြောရင်လွယ်လွယ်လေးမြင်အောင်မှတ်ထားပြီเนาะ tool ဆိုတာကအကူပစ္စည်းကရိယာအကူပစ္စည်းကရိယာ function ဆိုတာကအခမ်းအနားပွဲဟုတ်ပြီเนาะ meetingဒါ၄เนาะနောက်တစ်ခုကပါပါလို့ people လူအဲ့တော့လူအုပ်စုပါမယ်ဟုတ်ပြီเนาะ tools ရယ် function ရယ် people ရယ်ပြီးရင်တစ်ခုချင်းပြန်ပြီးအချက်ချက်ပြမယ်เนาะဟုတ်ပြီเนาะအဲ့တော့ပြီးပြည့်စုံတဲ့နီးစနစ်ဆိုတာတဲ့အကူကရိယာနဲ့ meeting ကပုံစံတူပြီးစီကံရှိရမယ်အဲ့
I know Punaratan of Yoga, Tusi, Fanshin, the Peabody. I had it or she bar it. I met the young Musi. Go to hang out Bolome. To let to Tanya to Biome. To let to Tanro to Biome. To let to Tinlo to Biome. Two Zoshi, the Fanshino Shed. I met Tusi upon the Lemadu. Two chin in the two Satamu. Two chin in the two Satamu. Two chin in the two Tuan, the two Rotten Namatin Atamu. Divet the Namatin Atamu. Aradi, Kunabio, PBs on the Nissan Moho. PBs on it. PBs on their Nissan Nisra. A good busy creole to do where. Meeting and let the bones and ever. Pay to wear your beauty, Jamiabe. To be on the mule to be on the mule hole. Hello, hola, college in the, hola. Taloshi a tie eating in the, a tap you zeddy. Did you have your atom you? Not your ramo, college in the, lay more in it to the, lay more to tell the music you have looked like your ecology and tell the mule not having your mouth. Luego, mama, college you join, join the town to the town, two niame. Pilimo join and join the town, two niame. စစ်တမ်းကြောင်းပြောလဲစစ်တမ်းကြောင်းပြောလဲဆိုတာတူနေရမယ်ပုံစံတူဖြစ်ရမယ်စီကမီတင်ကမ်းပုံစံကလည်းပြောတဲ့အကြောင်းအရာတွေတပုံစံနဲ့ဖြစ်ရမယ် လူတွေကလည်းဒီအကြောင်းအရာတွေပဲပြောကြတယ်လူတွေပါဝင်ပူပေါင်းတယ်ဒါမျိုးကိုကျွန်တော်ကပြီးပြီးဆုံးတဲ့ လိုဆောင်ပုံအစစ်စစ်လက်ဆင့်ကမ်းနိုင်ရမယ်ဟုတ်လားစာဝင်လာတာနဲ့၄ချက်စတင်မယ်ပြီးပိုင်း၄ချက်လေ့လာမယ်ပြီးပိုင်း၄ချက်လုံဆောင်ခိုင်းမယ်ပြီးပိုင်း၄နေရာသွားခိုင်းမယ်အဲဒါပဲဒီ step by step ဒီလိုမျိုးသွားရလက်အဲ့ဒါကိုလည်းလက်ဆင့်ကမ်းလို့ရရမယ်နော်နောက်တစ်ချက်ကပါလဲဆိုရင်အခုခရီးရာ ပြီးတော့ရှင်ပုံစံတူကော်ပီယူနိုင်ခြင်းလက်ဆင့်ကမ်းနိုင်ခြင်းနဲ့အစစ်စစ်တင်ကြားပေးနိုင်ခြင်းအဲ့တော့ဒီစစ်တန်ကြီးကဒီစစ်တန်ကြီးကကိုယ်လက်နဲ့မပါပဲတင်တတ်တယ်တခြားလူတွေမတင်တတ်ဘူးဆိုရင်လည်းအဲ့စစ်တန်ကကောင်းမှုနဲ့စစ်တန်မဟုတ်ဘူးအဲ့တော့ဘယ်သူမဆိုနားထောင်သွားတယ်ကိုယ့်ရဲ့နောက်ထပ်ကိုယ့်ရဲ့ generation ဟုတ်လားဒီနေ့မှစဝင်လာတယ်ဗျစစ်တန်ကနားထောင်လိုက်တယ်ဟာနားထောင်ပြီးတာနဲ့ကိုယ့်ရဲ့အသိဟောင်းအရှိတဲ့တယောက်ပဲရှိရှိနှစ်ယောက်ပဲရှိပြန်တင်ပေးလို့ရတယ် ပြန်တင်ပေးလို့တက်ရအဲ့လိုလက်ဆင့်ကမ်းနိုင်တဲ့အစစ်စစ်တင်ကြားပေးနိုင်တဲ့လွယ်ကူတဲ့ကော်ပီလုပ်လို့ရတဲ့စနစ်ဖြစ်ဖို့လိုတယ်ဒါမှပဲကျွန်တော်တို့ရဲ့စနစ်ဒီကုတပြသွားသလိုပဲဒီစာရွက်လေးပြောပုံမှာရှိတဲ့အကြောင်းအရာလေးတွေကိုနားထောင်မယ်ပြီးရင်အစ်စ်ဝင်လာတဲ့ဒီအချက်တွေပဲကျွန်တော်တို့ကလုပ်အောင်ပါเนาะဒါ first ကိုနားမထောင်သေးတဲ့ဆိုရင် ကိုယ့်ရဲ့ကိုယ့်ဖိတ်ခေါ်တာလေကိုယ့်ရဲ့ခုနပြောတဲ့အသက်စီနီယာတွေရှိတယ်ဟုတ်လားအပ်လိုင်းတွေရှိတယ်သူတို့ကိုမေးပါဖိုးစ်ဘိုးစနစ်ဆိုတာဘယ်လိုမျိုးလုပ်ရတာလဲဒါဒါဒီနေ့စစ်စစ်အကြောင်းနာနာစစ်စစ်ရေးပါပုံနားလည်သွားပြီဆိုရင်မနှက်ဖြန်နေမကူပဲနဲ့အဒီနေ့ပြီးသွားတယ်မနှက်ဖြန်မိုးလင်းလာတာနဲ့အဲ့ရနိုးတာနဲ့အောင်မြင်မှုနေစနစ်ဖိုးစ်ဘိုးဆိုတာဘာလဲဆို
ลาเลมปูบองตรุถิญาตรุเลุเตตรุถิญาตรุเลุเตสนิทชะตองมะปิบูสุยินเตจาไอ้ซิสเต็มกะอะลุบลุบเวไอ้ซิสเต็มอะลุบลุบไอ้ลูริกะนี่ปิรอมาปูบองมิรอมาดีซิสเต็มกูอะตุระกวะลุซองดอมาตุระกวะเปียวสุรอมาอะตุระกวะปูบองดอมาดาลีดีซิสเต็มกะปีปี้สงเนี่ยซิสเต็มဖြစ်แมเนาะဒါကြောင့်ကျွန်တော်တို့အရေးပါအရေးကြီးတဲ့ကိုကိုယ်တိုင်ကစာဝင်လာပြီဆိုတာနဲ့စနစ်တိုင်းလောက်ပါစနစ်တိုင်းလောက်ပါဒါကြောင့်ကျွန်တော်တို့
assistant เนี่ยว่าไม่ဝင်ဘူးဆိုရင်กูก็เบ้ถั่วตัวเลยอ่ะแล้วဘေးมาနေပါ냐ရင်เบ้ถั่วตัวเลยอ่ะแล้วအောင်မြင်ခြင်းနဲ့ဆိုရင်ဒီ tool system นี่ဒီ function นี่ကိုအသုံးပြုပြီးတော့มาဒီအောင်မြင်နေတဲ့သူအတိုင်းဝိုင်းထဲမှာစုစုစုစည်းလေးလာရောက်တင်ယူပြီးတော့มาလုတ်ဆိုင်ဖို့လုတ်ဆောင်ဖို့လိုအပ်တယ်ဟုတ်ပြီเนาะအဲ့တော့
Jono Nisene ga ku sa ba ri lu pi ma le. Nisene shi chin ga success mo ko lu a mya ga sait win za si di. Myama naingan ma twa ma pyo u. Myama naingan ma company dai company dai company dai ga success mo ye system ko a yan tabor cha. Thru company ma a da ma shi. Thru company ma a da ma shi. Thru ko dai da ga nok ga phwin pyo da no. Ain company ye khong saung ni ko dai ga nok ga phwin pyo da. Success mo ba jaw aung myin le so yin de. Nisene cha ho de. Jono lak khan ba bi. Jono lak khan ba bi. Asa rong a cook di success mo tasat mo pyan san khae de tu di no. Tasat mo pyan bet lo tabor tha khae de tu di. Success mo ba jaw aung myin da le so yin nisene chaw so da jono lak khan ba de. Aro success mo nisene di shi jin di nisene shi jin di success mo ko lu a mya ga sait win sa si di. Oh nisene shi do aung myin mo ko lwe ku de bo. Da myo lu di sait win sa. Nisene di lu a mya ko a ti pinya pe si di. Aro nisene ka be jono lu a tin phwa ma shi de lu ri ye a ti pinya ri ko to tet aung lu pi da.ကျွန်တော်တင်ဖွဲ့တယ်ကျွန်တော်စိတ်ကူးရင်ကြည့်လိုက်လေကျွန်တော်တင်ဖွဲ့တယ်ဝင်လာတယ်ကျွန်တော်တို့ကမတင်ပေးတတ်ဘူးအဲ့တော့ကျွန်တော် apply ကလည်းသူ့လုံးနဲ့သူမအားဘူးကျွန်တော်ဘယ်လိုဆက်လုပ်ကြအောင်ဆက်လုပ်ကြမှာမရှိတော့အကယ်၍သာကျွန်တော်တို့ကနီးစနစ်ကိုကျွန်တော်တို့ကပူပေါင်းခိုင်းလိုက်မှာဆိုရင်ကိုပြောစရာတော့မလိုဘူး तू ကကိုထားတော့မှပို့တော်ရင်တော်သွားနိုင်တယ်အဲ့တော့ကျွန်တော်တို့ကနီးစနစ်ကလူတွေကိုအသိပေးတယ်အသိပေးစီတယ်ကျွန်တော်တို့ success mode နဲ့ပတ်သက်လာပြီးမှဟုတ်လားဒီလုပ်ငန်းနဲ့ပတ်သက်ပြီးအောင်မြင်ချင်တဲ့ဆိုရင်အပြင်တင်နှန်းမှမတင်ပေးဘူးဘယ်တင်နှန်းကတင်မင်းမှလဲဆက်ဆက်မိုးနဲ့ပတ်သက်ပြီးအောင်မြင်လုပ်ပေးဖို့ရှိလားအဲ့တော့ဒီနီးစနစ်ကပဲအသိပညာပေးမှလေဒီနီးစနစ်ကပဲမစ်ရှင်တို့ဒီထုတ်ကုန်အကြောင်းတွေပြောပြပေးမှလေဒီနီးစနစ်ကပဲဒီဂျာတူတွေဘယ်လိုတက်အောင်လုပ်လို့ရတယ်ဆိုတာပြောပြပေးမှလေအခြားမှရှိတဲ့ဆရာတွေဘယ်လောက်တော်တဲ့ဆရာတွေဖြစ်ပါစေဆက်ဆက်မိုးကြောင့်သိပါမလားဘယ်လိုသိနိုင်ပါလဲသူတို့သိမှာပေါ့သူတို့အခြား business တွေအကြောင်းသူတို့သိမှာပေါ့ဒါပေမဲ့ဆက်ဆက်မိုးကြောင့်သူတို့မသိဘူးဒီနီးစနစ်ကပဲမိတ်ဆွေရဲ့လူကိုအသိပညာပေးမှာမိတ်ဆွေမပြောတတ်တိတတ်အောင်ဒီနီးစနစ်ကမိတ်ဆွေရဲ့လူတွေကိုအသိပညာတွေမျှဝေပေးသွားမှာဟုတ်ပြီနော်နီးစနစ်ဒီလုပ်ငန်းအတွက်စိတ်လှုပ်ရှားမှုကိုဖြစ်ပေါ်စေတယ်အဲ့တော့ကျွန်တော်နီးစနစ်ရှိခြင်းကဘာဖြစ်လဲကျွန်တော်လုပ်ငန်းလုပ်တဲ့နေရာမှာစိတ်လှုပ်ရှားမှုတွေဖြစ်ပေါ်စေတယ်ကျွန်တော်ကြည့်လိုက်လေကျွန်တော်ဒီမှာ Zoom meeting တွေလာတက်တယ်ဟာမီတင်ပွဲတွေပူပေါင်းတယ်အစတော့ကကိုယ့်ကိုယ်မအောင်မြင်ဘူးလို့ထင်တာမဖြစ်နိုင်ဘူးလို့ထင်တာလာလဲတက်လဲတက်လိုက်ရောဟာဘာလဲဘာဖြစ်လို့မအောင်မြင်နိုင်မသူတို့တော့အောင်မြင်နိုင်သေးတာပဲဒီလူတွေတော့အောင်မြင်နိုင်တယ်ငါဘာဖြစ်လို့မအောင်မြင်နိုင်မှာဆိုတော့ဖြစ်လားမဖြစ်ဘူးလားကြည့်တယ်ဖန်ရှင်ပွဲတစ်ပွဲကိုတောက်ပူပေါင်းလိုက်အနည်းဆုံး restart ပွဲလောက်သွားပေါင်းလိုက်ပြီးဆိုရင်တော့မှစိတ်လှုပ်ရှားမှုတွေဖြစ်ပေါ်လာပြီဟာငါနောက်တော့ကြာနေပြီလားမသိဘူးကိုကိုကိုပြန်စစ်စားကြည့်လေကျွန်တော်လည်းဒီတိုင်းပဲကျွန်တော်တို့ကျွန်တော်ပတ်ပတ်ရရကျွန်တော်ခိုင်းနိုင်ငံမှာ ruby နဲ့သွားပြီးတော့မှစုသွားယူတဲ့အချိန်ဒက်ဆက်ဆက်ပွဲသွားတက်တဲ့အချိန်အဲ့မှာရှိတဲ့ diamond တွေတက်လာတာတွေ့ပြီးတော့မှဟာတို့တော့ဖြစ်နိုင်တယ်ငါလည်း diamond ဖြစ်လို့ဖြစ်ရမယ်စိတ်လှုပ်ရှားမှုဖြစ်လာထိုင်နေထိုင်နေတယ်လို့ထိုင်ကုန်တဲ့ဖင်နဲ့မထီတော့ဘူးအစင်မီတစင်ထားလားဒိုင်မွန်platinum play ruby sapphire emerald တဖြည်းဖြည်းခေါ်လိုင်းအကအရင်းနဲ့ကြည့်လိုက်ဒီလောက်ကြီးချက်ခန်းထားတဲ့ပွဲမျိုးဘလောက်စိတ်လှုပ်ရှားစရာကောင်းလားဒိုင်မွန်နဲ့တက်တဲ့ချိန်မှာကိုကအဲ့မှာဖင်းရထိုင်ကုန်းနဲ့မထီတော့ဘူးဒိုင်မွန်ကချက်ချင်းဖြစ်စင်လာပြီမရတော့ဘူးစိတ်လှုပ်ရှားတာဘလောက်ကြီးလဲဖြစ်လာမိစလို့အလိုကိုမိတ်ဆွေတွေရောကိုဆွဲထည့်လိုက်မယ်အဲ့လို function နဲ့မှာပူပေါင်းခိုင်းလိုက်မယ်ဆိုစိတ်လှုပ်ရှားဖြစ်လာမလားမဖြစ်လာဘူးလားအဲ့တော့ကျွန်တော်တို့ဒီစနစ်ဆိုတာလုပ်ငန်းအတွက်စိတ်လှုပ်ရှားမှုကိုဖြစ်ပေါ်စေတယ်နော်ဒီစနစ်ဒီတဲ့ copy ကူးယူစေနိုင်ပြီးထပ်တလဲလဲလှုပ်ဆောင်နိုင်စေတယ်ဘာမှမခက်ဘူးလူတွေကခက်နေတာအဲ့တော့တစ်ချိန်နှစ်ချိန်လောက်လုပ်ပြီးမလုပ်ချင်တော့မဟုတ်ဘူးဆက်ဆက်မိုးမှာအောင်မြင်ဖို့လားဒီဒီစနစ်ကိုပဲထပ်ခါလှုပ်ပါဆိုတော့တိပီပီလေးတက်ပီပီလေးနိုင်ပဲလှုပ်ရတာရိုးတယ်အော်ဆက်ဆက်ပြပြလှုပ်ချင်တယ်အောင်မြင်ဖို့အတွက်ညာရိုးရိုးလေးလှုပ်ပြီးရိုးရိုးလေးအောင်မြင်တာကိုဆက်ဆက်ပြပြဘာလှုပ်ချင်တာတော့မကောင်းဘူးလားဒါပဲထပ်ခါတလဲဒါပဲထပ်ခါတလဲလို့ရင်ねဒိုင်မွန်ဖြစ်သွားလို့ဆိုမတန်ဘူးလားပြောကြည့်လေကိုထပ်ခါလုံးတော့မလွယ်ကောင်းဘူးလားလွယ်တော့တဲ့ဟာပဲထပ်ခါလုံးနေရုံနဲ့ဒိုင်မွန်ဖြစ်သွားတယ်ဘယ်လောက်ကောင်းလဲမီတင်တက်တယ်စာရွက်နဲ့လိုက်မှတ်တယ်ဟေးလက်ခုပ်ကြည့်တယ်လောက်လဲကိုကတိတ်တရားရတယ်တိတ်နေရရတယ်တန်လားလက်ခုပ်ကြည့်ရတာမီတင်တက်အဲ့မီတင်တက်ပြီးတော့မှပြင်ပန်းခံပြီးတော့လိုက်မှတ်လားတန်လားကိုလူတွေကိုစန္ဒပြအောင်ကိုကလိုက်ပြီးတော့မှတ်ပြရတန်လားခွေလေးကြည့်လိုက်တယ်ကိုလူတွေခွေကြည့်ဖို့တိုက်တော့ ਨੇ တိတ်ညာကြည့်ရတယ်တန်လားအဲ့တော့တချို့ကမတန်ဘူးထင်ပြီးတော့မှလွယ်လို့ပဲမလုပ်ချင်ဘူးတဲ့ကျမခေါင်းမဖက်ပစ္စည်းတင်ပြီးတော့မှပိုက်ရောင်းချင်တာတဲ့ဟောခက်ရှာလွယ်လွယ်ကူကူလုပ်လို့ရတဲ့ဒီ copy လုပ်လို့ရတာထပ်ခါတလဲလုပ်လို့ရတာဒီ business ရှိနေတာမလုပ်ချင်ကြအောင် meeting တက်ရင်အိမ်ငိုက်တယ်ကျမဈေးရောင်းအောင်မှာအဲ့လိုလိုရှိလာတယ်ကျမအေး meeting တက်မှဆာဈေးပဲပြေးရောင်းလိုက်ချင်တာပဲကျမကတော့ဟုတ်တယ်ရောင်းနေမီတီခေါ်ခါမမလာဘူးအခုထိရောင်းနေတော့ပဲဘရောင်းစကနေမတက်ဘူးငားနေချီပြီအဲ့ဒါလည်းရောင်းနေတော့ပျော်နေတော့ပဲရောင်းနေလားမီတီတက်ပါဆိုရင်လားမီတီတက်ပြီလေတစ်ခါတက်ပြီတော်ပြီကော
lui rau ke amal lupa ni, no, jono copy kuyu zina ni, tak lele lusau ni zina, no, ni zina di kau bo no sesang iko pi positif ni, eh, ni zina ni kuwa ma dalih, di tempoh masih ni luding ni cici, ni luding tu resi me, hala, kau ngah hala, mesalai, di ni aw mesalai thake jami, mesalai thake jami, mesalai thake jami, eh luar le bahasa lo mami ti rau lembau, cina aji bo kuwa kli mui thare, mui bijo epi thare, mui bijo epi ta, mui bijo epi ta, di meo di kli dia cem lah. Tapi apa yang orang buih ni nak? Kali dia aku le, tiap malam ambil rumah tengah. Tapi lu le, gua buih pi thara ni. Kalau melayu aku, kau mau nasi sayur pi je. Di kiri le buih labu soalnya, kalah. Penyari tempe ya me, ati penyari tu orang lu pi ya me, tol orang lu pi ya me. Dama oh kami bangau cina, penyari tempe dia cina tol. Cuma apa? Di lu eh, gua mesra tabi, soalnya. Balau mesra soalnya pukang, ting. Oh, tua. Dilong ane patah bi poti lale, ko poci lale, poti lale, poci lale. Long ane tarau ti le, ko ci le, long ane tarau ti le, ko ci suci le. Elu mama ulu mesra tabi lama, mesra suci le ya le bi, babi, ngau le ngabi, baru iya lor. Ko ci le na, tu le bang tu, tu le bang tu dah lah. Di sini dulu bye lama. Elu kau lah, kau bu, elu kau bu nasi sayur ni cepat bosi bosi, ni sini ko tunggu ya. Kurang ni sini nak kubang apa? Terus ni sini ni jauh angsur kau. Tadi jauh jono ni sini di kampung no sesang ini kopi positif ni. Ya mula, ya ada jualan malih kami bawa. Setua mana? Si tua mana terus si nasi sejauh si bi. Di dia, abis itu pujian ada amnya ibu. Nada doktor doy out hara, doktor doy uting hara, no setua lagi mana? Kalau balu apa le sistem itu? Promote and plugin. Sistem balu apa? Promote and plugin. Ada promote apa lalu dale? Promote apa? Cenaru apa balas soal? This system tu, pulang lu sambut dia tight tu na, ajaan lu era. No tight tu muda ni nampati meo me, no balu promo lu malay. Arah apa timbi ma? Ajaan lu era. Beja apa apa timbi? Ma apa timbi lah, no. Kalau ni sini na pulang lu sambut yang tight tu ni, ni sini ye bahong, ye cibong, nale on takar takar, nyonya lembja cing. Takar takar pio, nana cing mau apa pelan orang siwal ni sini ku pulang ni sini lu sambut. Di meeting saja ada mana, pelajar saja ada. Eku leku ya dalam. Alat itu yeji jangan gua bawa mah. Jangan kena dah di ni sini nello buka yang yeji deh. Jangan mula. Aiyeh bapa gua tak kah lenyap jadah naya. Piwai pelajin. Labi bawa mah meeting hari mah labi bawa mah ni sini tu nello wenyap bawa mah. Bawa untuk awal lenyap bi mah pay call mah letu call mah. Jangan mula. Alul lewa mah promote and plugin, macam apa promote lagi. Ni sini nak buang lewa sahaja tight tuan cie. Ni sini ye bawa ye cie bawa nak leh. Taka lenyap jadi cie. Plugin lagi ni sini tu nak wenyap buang cie. Buang tu awal lenyap jadi cie. Pay kau cie, letu kau sahaja. Aku ah mesra tapi ni sini cuma biar tu apa lalu tiga malam. Mesti ule. Oh, rasanya tu saya cuma tu leh dah. Oh, dah aga lu mesra ada lalu ber. Oh, dah aga pisi yang ada lalu. Di lalu mesti biar jauh lah. Jauh mah boh, ni sini mah masih belau ni jalan ni. Belau belau ni jalan, hulung kita seni sangat ni tu, kau ibu kata belau ni jalan, adik ayam belau ni jalan. Siapa mah lu kau mah, siapa mah lu kau mah, tahu tak? Ni sini sudah, belau nak jalan, mesti dah tu dia. Oh, ni sini nak jauh mah, belau cut belau dah jauh. Ni sini nak lu bawa, balu apa malah ni sini sudah mesti jauh. Hulam mesti itu nak jalan. Kalau cina lu apa balu apa malah ni sini tu, pukang buat, pukang mah, pukang tahu, lembah api apa, pekau api apa, dah mah di luar. Di lalu ngan jauh lagi, di lalu ngan ini tarar itu tiem, di lalu ngan ye kau muna cari itu tiem, di lalu ngan ye ha tu ye bawa belu amak ngan ye si le sura jari itu nale mabo, di puan mah mete betul belu tiem aro, belu mah mete naik uli, tu sejauh mah ada lu suaya lalu ilo tu tenali, tu sejauh mah di pisi jangan ada pisi di tengah sini jangan lalu tu tenali, pasu tuan ni sini mah mete lah, ni sini ti jadi lalu teni lah, besar lo ni sini ti jadi lalu teni lah, tapi lu suaya lalu lah, tengah sini zila jangan lalu lah. Oh punoh, aku dah lepas tu dulu, no. Ada sistem aku nak buat two si pame, function pame, people pame. Ada agak balu leso, action and obligation lu korre. Aiy two si don't be bo, di function di meeting be bepoe, bepoe mah bepoe tak, bepoe mah bepoe tak, bepoe mah bepoe tak sudah. Ayari, di ayari gu, tegau kukurai seni terjat lokaine, kukurai seni terjat lokaine, pidoin obligation. Yang bi copy gubi deh, kau ya tempoh masih deh, tiada cincin tiada cincin. Di ni masih ada mana yang copy gubah, di ni masih ada mana yang copy gubah. Kau kurang ngah samjara lupa bulu deh, kau na. Hei, kau lecik lagi.
เอ้ยฟังชีฟังชีว่าแต่ยามาเนาะอันนั้นเดี๋ยวฟังชีว่าแต่ละงามอาที่งานยิ่งสั้นได้ใช่ไหมลูกไม่ยากบุกูกูนั่งไอ้เชียงกูนั่งเล็ดด้วยสามจานลูกยามแบบปีวายกูอยากเต็มหัวชีเจดูเดียวชิ้นสิเดียวชิ้นสิเดียวชิ้นสิยังไม่จังกูจูบลีเกสิก็ปีจันลูกยามไอ้รอไอ้เชียงสุราบาลเลยไอ้เชียงสุรากะผู้ว่าสุโขทัยนี่สิ่งใดกูพิสิกรียาเนี่ยฟังชีว่าแค่นามยาวสิ่งนี้จะต้องพิมพ์เอาเงินมุยาระที่เส้นสั้นมาเปียกูไรเล็ดด้วยแล้วสองเปียทีนี้ไม่สะดวกใช่ไหมใช่แต่ไทม์มอนิ่งที่จีไรทีนี้ที่เตียงอยู่ในโรงแรมดีอะดีฟูเวสฟูสุราก้าตัวเรายี่จุดเต้าทับดาลูดีลีบาตินิจาลูดีลูดงบาพิโนเตนารูไม่สะดวกใช่ไหมสามเปียลูกเปียตัวบ่าวลามดีมาตัดลูกยาลาลูมาป้าฟูเวสฟูมาตีลูลาลาเตนิดามาจ่อยฟูเวสฟูมาตีลูลาเตนาลามันทำไมฟูเวสฟูมาตีลูลาเตนาลามหัศวุนอ๋อไม่สะดวกใช่ไหมทีโลเลวาร์เลยสุราสัมผัสลูกยาละกูกูรันเลยลูกพี่ยังรู้มั้งเอ้ยงาปลักยันชิดตัววีงาเสียใจชิดตัววีตลาดเสรีงานนี้มันลูกดำเว้ยมันแต่ดำตั้งกี่ตัวเบรดตั้งลิมเอ้ยอะลูกลาลาชัวรูบิโลฟิตาใช้งานการตัววีมันแต่ดำเว้ยน้าชาวลำจับจับเจ้าตัวละร้องร้องจับมันคิวอะลูกลูกยังอยู่อันนี้นะกูก็สัมผัสพี่เนี่ยมาที่กูพิสิกรียาต้องอยู่ได้ฟังชิบว่าขนาดนี้สินเดจับกูบ้างได้ก็อันนี้นะเอาเงินมุ่งจะอะไรที่กูเส้นสัมผัสกูรู้ลลลลมาปีตัวมาละกูว่าไอเชนลูกพี่อ่ะปีตัวมาจูบลีเกชันฮัลโหลกูพิสิกรียาเรฟังชิบว่าเรื่องดิโลสินเดจับต้องอะไรนี่เลยดิโลสินเดจับต้องอยู่อะไรนี่มาเลยถ้ากูเล่ามาดิโลดิโลเล่ามาเอาเงินมาถ้ากูจะนอรู้ก็ไอเชนแอนจูบลีเกชันลูกอะไรแต่ว่าบอกลำดีกูคนนั้นเล็ดด้วยสัญญาลบยาแม่ปีวาลุชีที่ยาดูกูไปกูเอลูดยาวชิ้นสุดยาวชิ้นสุดทัดดูปองดูเปลี่ยนเลยลบสองสีดาวจูบลิเกชันลบเดลูกคนนะอังกฤษสุดเลยสักลูกอังกฤษเนี่ยพี่ลูกชกคืนนี้มาสู้ลูกเรียนนี้มาลูกจะพิจารณาเอาไปเนาะไอ้รอไอ้เช่นนั้นจูบลิเกชันกูคนนั้นก็ไอ้เช่นลบแม่กูคนนั้นคนนั้นพี่ลูกฟูเวสบุนิสเนโกไอ้เช่นลบแม่ปีวาลุชียาวจูบลิเกชันลบไหลบีนับยาวจูบลิเกชันลบไหลบีไอ้รอกูว่าจูบลิเกชันลงไล่ได้ขนาดตู้กูรันเลยไอเชนลงไปลงมาตู้อันตู้ลู่เดียวจูบลิเกชันเปลี่ยนลงมาจูบลิเกชันเปลี่ยนลงมาฮัลโหลตู้ก็เลยจูบลิเกชันเปลี่ยนลงมาตู้ก็เลยจูบลิเกชันเปลี่ยนถามมาแบบเต็มพอดีพี่จีลามาบ่เออลูกมาหัวบุเออลูกมาเล่าไปเนี่ยไอเชนไม่เล่าเด็ดจูบลิเกชันเปลี่ยนมาเล่าบุสบ้าจุกูว่าเราเล่าเราเล่าเด็ดกูเดียวไปเล่าเด็ดกูว่าเราฮัลโหลไม่สวยติดคอเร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 ไอลู่เอกองลงมีดิงานเปลี่ยนมาคอเราจูบลิเกชันเปลี่ยนมาเล่าบ้าเล่าเลยสระไม่เสร็จจูบลิเกชันจำเราไม่มาสนานนี่ปลงนั่งเวงเวียระกูนั่งวอร์ดภาษีรู้แบบเต็มจ้าป้าพี่เราจูบลิเกชันจำเราเอาจูบลิเกชันจำเราได้จูซักอะป้าพี่เลยสุดอ่ะไอ้คนนั้นก็ยัดตัวอะไรดูดีนะสมป้าพี่เลยมาเก้าพี่รอดละสัสสัมว่าเลิกกันเอาพี่รอดงานเราไปสัมบลูยามีบ้านเนี่ยกูจะจำอะไรไม่เอาตู้มาตีละตู้มาตีรอป้าพี่เลยตู้มาเก้าพี่รอดสัสสัมว่าอย่ามาเก้าเลิกกันตอนน้ำมันเอาเนี่ยduplication เปลี่ยนมาเล่าได้อโจดีกรมนี้กูว่าที่ใครเสียไอ้เช่นเอาเลยไม่เสร็จแล้วไม่เสร็จไม่ไปไม่เสร็จปัญญาชิลยาวปีอ่ะเอามาปัญญาของเราชนละเลยที่เอามาไม่ชิลอู้กรมเจ้าตัวพี่โหเพื่อนได้ป่าวตัวพี่เลยสั่งยังเพื่อนได้ป่าวไม่เสร็จพี่รอป่าวเลย system กูเปลี่ยนมี duplication เปลี่ยนมาเล่าเปลี่ยนมาเล่าไอ้กูเลยกรมลงมาปัจจุบันสูงยิ่งกว่านั้นเปลี่ยนมีเช็คไข่นอกจากกูว่าสิ่งที่พี่กูเลยไอ้เช่นป่าวก็ว่าลำดีนะaction and duplication เปลี่ยนลงมาเข้าไปนะ system ก็ system two function people action and duplication มาทำอะไรไปเลย action and duplication promote and plug in action and duplication ทำไปรู้อะไรไปที่ system ก็กูกรันเลย promote plug in ลงมากูกรันเลยลบสองไปยังมี copy ไปไหม action and duplication เข้าไปนะแล้ว action ตัวแรก OS บนนี้สิ่งก็ let way ลบสองนะนะจนเราดีมาชี้เลยจะสัตย์เข้าไปนะตีเส้นมาเปลี่ยวเราเนาะเช่นนี้น้ำมันย้ายใจนี่ลูกว่าเส้นไหนควายพิศดารเนาะลีเจอร์สามเมตรลีเจอร์ลีลามเมตรลีเจอร์ลูกสองเมตรลีนี่ยาวตัวเมตรทับไปทับไปโกมีลูกว่าไม่จังกูเลยทับไปละทับไปไอ้ลีเจอร์กูเป็นลูกไอ้ลีเจอร์แตงกูเป็นลูกลีเจอร์สามเมตรบุยลีเจอร์ลีลาบุยลีเจอร์ลูกสองบุยลีนี่ยาวตัวบุยทับไปลูกไอ้เช่นยามละลูกไหนละทับไปลูกอ่ะมาโกมีสักสมมติบาลูกมาทับกูไหมอะไรเอาบาลูกเดินลงมาจูบลิเกชันเดินลงกูกูนะไอ้ใจนั้นเราไอ้คนนั้นก็ดีมาเลี้ยงว่าสิเลยไอ้เลี้ยงว่าได้ใจเราพี่ตัวเราสิจูบลิเกชันเปล่าเราถูกไหมถูกไหมปงจันดูแล้วเนี่ยสุดาจูบลิเกชันไหมกูเลี้ยงแค่ได้ใจกูกูยังกูยังตั้งใจกูยังจังเลยกูไอ้ใจเราสองสิเอามีบุตรบ้านเราไหมทำไปเราตั้งใจป้ามาเลยชีวิตเปลี่ยนจังงานได้ทำไปเราเดินนี่แล้วทำไปเราจำมั้ยล่ะ
Yamano. Ero Conaga, as she not jubilation yard, that's a two cigar, barrile, batch of twos with don't be a rally, two cinema barri pale, people, no? Or batch of twos with don't be a rally, general. Two's a barrile, so in Sao Pame, CD de Pame, DVD de Pame, pamphlet de Pame, La Cantonari Pame, Tari Colony, two's the Dilonga, how would be that two's even, no? Ero two's got. เมสิโรสนาจีไลบ่สึกกุยินจีไลเมสิโกจนเอาสิปัญญาตินไปไล่มั้ยบาลั่นแน่มาไม่แท้ไปไล่กูสิตะไต่คันมั้ยบาผิดล่ะสู้ว่ายันดูสอลุเต็มมาเว้ยเออสิตาสู้ยินสิตะถั่วบาปาเลยแล่นแน่ปาดิโลแม้จนเอาดิโลงานโหลดเดโลงานเอาเมสิไปไล่เดตินนานอตัดไล่เดตู้สิบาลั่นแน่มาบ่ปาดอกปะซะเนี่ยตะเปียวเลยสะสะมุก้าวเนี่ยก้าวมากก้าวอะยะก้าวน่ะเว้ยบะโลก้าวน่ะแลติบุบะมาแลบาปรอดัตต์เลยบ่ติบุจำล่ะ ก้าวเนี่ยลูกเปียงเนี่ยมากูมาสาอุชิยะมั้ยฮล่ะบาทุกคนนี่ทุบตาบลูคอลเลจซื้อบลูก้าวน่ะฟิลิมอสซื้อบลูก้าวน่ะฮล่ะปิ๊วอ่ะเปลี่ยนลงสิแหละฮล่ะแพมเฟลต์นี่บาลีไปเคยอ่ะมั้ยอ่าตูบาต้องขึ้นแล้วต้องขึ้นแล้วฮาลีตูผัดลงอย่างดีตู้เสร็จสิมายามมาบ่ลงงานจะเอาเซ้งဝင်ซะแล้วอ่าดีลงงานลูกไม่ตะเทียมมาเบลูผิดตาโดไม่ติดกูเลยงานแล้วงาอัพไลน์เปียวลูตะเทียมมาเปียวลูงานแล้วไม่ตะเทียมมาเปียวล่ะงาน
ောက်ကူပစ္စည်းတွေဖြစ်တဲ့ဒီခွေတွေစားအုပ်တွေကောင်းနေဆိုတာဘလို့ကြောက်ကောင်းတာလဲပေါ်ပြပေးနိုင်ရမယ်ဟုတ်တယ်နော်ချမ်းသာမယ်ဟုတ်ပြီဘလို့ချမ်းသာဘလို့ကြောက်ချမ်းသာမှာလဲဘလို့ဝင်ငွေတွေရအောင်လို့ဘလို့လုပ်ရင်ချမ်းသာမယ်ဆိုတဲ့ဟုတ်လားအကူပစ္စည်းကရိယာနဲ့ကျွန်တော်တို့ကတေချာပြပြီးရှင်းပြရမှာပေါ့ဒါမှမရှိဘဲနဲ့ကျွန်တော်တို့သွားလုပ်လို့ကတော့ဒီပုံစံလိုဖြစ်သွားမှာပေါ့ဟိုကဟိုကပြန်စုံမယ်ကွာခွက်နဲ့ပဲတစ်ခွက်ပဲကြည့်လိုက်ညလုံးလေးထူရောက်ကြလားကျွန်တော်ငင်းလိုက်တယ်ကိုကြီးအပလိုက်ညခင်ရလို့ညခင်ရမှာပေါ့လက်ပလာကြီးသွားတာ哦ချမ်းသာမယ်ပဲပြောတယ်ဘာလဲမပေါ့စာရွက်စာတော့ခုမှတော့မပေါ့မရဘူးဒူးစပါမရမယ်ဟုတ်ပြီနော်ဒါကြောင့်ကျွန်တော်တို့တွေကဒူးစကလက်နက်ကအရန်အရေးကြီးတယ်ဟုတ်ပြီနော်မိတ်ဆွေတို့ဒီရာကဒီဆောက်ဦးကြီးကဆောက်မယ်ဆိုရင်ဆောက်နိုင်လားလွယ်လားခက်လားခက်မယ်နော်အရန်ခက်တယ်အခုပစ္စည်းကြိယာရှိရင်တဲ့ခလေးတောင်ဆောက်လို့ရတယ်အကူပစ္စည်းကြိယာရှိရင်ကလေးတောင်ဆောက်လို့ရတာ။ဒါကြောင့်ကျွန်တော်တို့အကူပစ္စည်းကြိယာကိုအသုံးပြုခြင်းဖြစ်တယ်။စီးပွားရေးလုပ်ငန်းတစ်ခုကိုတည်ဆောက်တဲ့နေရာမှာအကူပစ္စည်းကြိယာဆိုတာမိတ်ဆွေတို့လုပ်ငန်းလုပ်ရလွယ်ကူအောင်လာကိုကအရင်ကြီးတော်နေစရာမလိုဘူး။ခုနပြောတဲ့ဒီခွေလေးပေးကြည့်လိုက်တာနဲ့ကို့အစားခွေရစကားပြောပေးသွားတယ်။ကိုကထုတ်ကုန်ကြောင်မပြောတတ်ဘူး။ transform ခွေလေးပေးလိုက်မယ်။ तू နားထောင်သွားပြီကို့အစားခွေလေးကကိုခွေကကို transform ကြောင်ပြောပြသွေးပေးတာဘယ်လောက်ကောင်းလဲ။ဟုတ်လားမသိဘူး။ကိုကလုပ်ငန်းနဲ့ပတ်သက်ပြီး plan မကျွမ်းချင်ဘူး။ဒါမှခွေလေးပေးနားထောင်လိုက်တယ်ตัวกูอ่ะดูหน้าถองมั้ยจ๊ะอ๋อคุยหน้าถองเลยတော့လုံးရံနဲ့ပတ်သက်ပြီးနားလေသွားရောဒီလိုပဲစားအုပ်လေးတွေဖတ်လိုက်တယ်ထုတ်ကုန်ចောင်းတည်သွားတယ်အကူရနေစားအုပ်လေးဖတ်လိုက်တယ်အမေးဖြေလေးတွေနားလေသွားတယ်အဲ့တော့ကျွန်တော်တို့ရဆရာလိုက်ရှာဆရာလို့သေးလို့လားကဲပေါင်းယူပေါင်း apply ရေးကဲပေါင်းဟိုကကဲပေါင်းပြောစရာမလိုစနစ်ဟိုကအားကိုးရေးစနစ်ကကျွန်တော်တို့ကိုအရေးချင်းရှိအောင်တင်ပေးသွားတာစနစ်ကအလုပ်လုပ်တတ်ရင်အရန်ကိုလွယ်တာsystem နဲ့တချို့ဆို system ဝဲအားကိုးတဲ့သူက system မရှိရင်တော့မအလုပ်မလုပ်တတ်တော့အဲ့လိုမျိုးဒါကြောင့် system ကိုကျွန်တော်တို့ကအဓိကလုံဆောင်ဖို့အတွက်တိုက်တွန်းနေဖြစ်တယ်เนาะအခုပစ္စည်းကြိယာရှိခြင်းနဲ့ဆိုမိသူမဆိုလောက်ကင်နိုင်စေပြီတဲ့เนาะအဲ့တော့စာအုပ်တွေ CD တွေ DVD တွေအခုကကျွန်တော် planner တွေ Q&A တွေခွေတွေဟုတ်လားအခုနောက်ပိုင်းမှာထွက်မယ် OS ဘိုး system ခွေတွေမင်းဆိုလို့ OS ဘိုး system ကိုမင်းဆိုလို့ဖုန်းထဲကနေကြည့်လို့ရမယ်လေ့လာလို့ရမယ်ကိုယ်တကယ်ကြီးကိုမပြောတတ်ရင်တော့မဟုတ်မှာမပကအခုအစာရှင်းပြပြီမှာဖုန်းထဲမှာတော့သူအပပစီပြစမ်းမရှိပြပြောလိုက်ပြပြောမပပြောစီကိုမပြောတော့ဘလောက်ကောင်းလိုက်လဲမသိကိုဝိုင်းချောင်းမသိဘူးလားဖိုးဝိုင်းချောင်းမသိဘူးဆိုရင်ကိုလက်ကပြောပေးလိမ့်မယ်အဲ့မှာခွေထဲမှာပြောကောင်းလားမကောင်းလား transform ချောင်း transform ခွေလာမယ်ထုတ်ကုန်နဲ့ပတ်သက်တဲ့ခွေလာမယ်ထုတ်ကုန်အမျိုးပေါင်း60လုံးကိုပြောစရာတော့မလိုဘူးခွေကပြောသွားပြီမနှမ်းကြည့်နေရပြောပေးမှာဖွင့်အဲ့မှာမောအောင်ဖွင့်အဲ့မှာစိတ်မဆိုးဘူးရတယ်ဘလောက်ကောင်းလဲเนาะအဲ့ဒါကြောင့်ကျွန်တော် tools တွေကိုအသုံးပြုတတ်ဖို့လိုတယ်အဲဘယ် tools ကိုဘယ်နေရာမှာအသုံးပြုတာလဲသိဖို့လည်းလိုအပ်တယ်เนาะဒါကြောင့်ကျွန်တော်တို့က tools တွေကဘာဖြစ်လဲကျွန်တော်တို့အလုပ်လုပ်ကံရလွယ်ကူစေဖို့အတွက်ထုတ်လုပ်ထားပေးခြင်းဖြစ်တယ်ဒါကြောင့်အကူပစ္စည်းကြိယာကိုစီကံရှိစွာအသုံးပြုဖို့လိုတယ်အကူပစ္စည်းကြိယာဝယ်ဖို့အတွက်မနှမျောပါနဲ့เนาะဒီကူပစ္စည်းကြိယာဖြစ်ဖို့အတွက်ကိုအချိန်နေငွေတွေအများကြီးရင်းနှီးမြှုပ်နှံပြီးတော့မှမိတ်ဆွေတို့တက်လွယ်ကူအောင်ကုမ္ပဏီကလုပ်ပေးတာဖြစ်တယ်เนาะအဲ့တော့နောက်ခုကနံပါတ်1ကုပ္ပစီကြရအောင်ဘလိုစနစ်တကျအသုံးပြုမလဲဘလိုစည်းကမ်းရှိရှိအသုံးပြုမလဲဆိုရင် apply ညွှန်ကြားတဲ့အတိုင်းသင်ယူခြင်းတဲ့နော်အကူပစီကြရများလေ့လာရန်အတွက်အချိန်ပေးဖို့လိုတယ်
ဒီတိုင်းပဲကိုကနေပြီးတော့ဝင်လာပြီးတော့မှလက်ကားနေထိုင်နေချမ်းသာနေလို့တော့မရဘူးဘာမှလည်းမသိဘာမှလည်းမတက်ပဲတိုင်မဖြစ်ချင်တာဘယ်လိုရမှာတော့စင်မတက်ဘာပြောကြမှာတော့ကျမတိုင်မဖြစ်ချင်တယ်ထုတ်ကိုညောင်းတိလာမသိဘူးလုပ်ငန်းကြောင်းဘလန်ကြောင်းတိလာမသိဘူးဒါပေမဲ့တိုင်မလို့ဖြစ်ချင်တယ်ဟုတ်ပြီစင်မတက်ဘာပြောမှာလဲပြောကြည့်လေဘာပြောမှာလဲစင်မမဘာမှလည်းမသိဘယ်လိုပြောမှာဟီဟီဟီ
Eh, jono roga. Aku bisi kriya amya, lila yang tu. Cepi pegu piyam. Cepi pegu piyam. Tapi no, amya zon tamya orang le, tiniam. Bapilo le, jono roga. Lu amya aku kunyi senali. Kunyi botwa jono tapu lu le. Tapi aku lu le, rosak jono roga. Kuna titi titi yari. Di tu si, di kui leu cipi roma. Jono tamya orang tiniam. Nama ni, cakat lele cipa, jangan tungja pa. Ane zon tungji. Jadi nak cipi jangan cangtu lah. Tidak memang. Mereka tiba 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 Tong jeng macam cerita, tu jeng lau cerita biro mac. Kuat kuat tengah jeng tawa biro mac pih mac. Jom pih, apa cerita lor? Belu kau ni so, macam jodoh. Ingat lah cerita cerita apa mesti ingat macam jodoh so. Eh dua cerita macam la. Belu cerita macam lor. Di sini mac belu kau monjang, di sini mac jodoh macam ni. Belu kau monjang. Kuat promo lor buat apa? Kuat dia yau, ni tong tong jeng lau cerita macam lor ni. Jono ready yau, kena biar le. Oh tu di tu sih, hala. Jeng mau, ya cerita lah. Tong jeng kau. ถ้าขาดเลยจีเมียน่าท้อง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 น่าท้องมาเมียรอน่าอยู่ว่าล่ะเนาะอะไรมีอยู่จันทร์ว่าเนี่ยต้องถ้าขาดเลยจันทร์จีเมจีเมจันทร์ต้องเต็มไปว่ามีเพื่อนเพื่อนกูพิสิกรีอาเจ้าเมียบุเจ้าบุเมียรจะเมียบุรุมุลว่ามาเมียรจะเมียบุรุมุลว่ามาเออกูพิสิกรีอาเต็มทั้งหลายกูเว้ยตอนนั้นเต็มทั้งหลายกูเว้ยเว้ยข้ามาปั๊บกูพิสิกรีอากะกูเต็มหัวเสียดูเดียวจันทร์เจียงเต็มไปทั้งมากูมองเต็มมองเราบุมองมาแค่ไหน คุยกันนี่เราก็ดูมาไม่ปารุหมอบสิกูแล้วรู้หมอบสิมาคุยแล้วมาเปลี่ยนดูหมอบสิหมอบสิตัวดูเอามาถ้าขาดถ้าขาดจีบสิง้องละเอาตัวจีบแบบนี้เลยกูสั่งจวนจีบออกมาขาดใจเอาไปเนาะวิวัยโปรโมทแอดเดฟายกูพิสิกรีอามาตรงเห็นเจนนายหุบเนาะกูพิสิกรีอามาเปียกเห็นตัวมันยุคเข้ามาโปรโมทเราออกมาแอดเดฟายเราออกมาอะไรแอดเดฟายเราได้โปรโมทเราหน้าใบมาเต็มไปไหมเอาไปเนาะตัดสินใจตัวอย่างแล้วไม่ใช่แม้ส่วนบาริลูเลยฮัลโหลนั่งกินเสียกูชี้เอ
but the missa me, be quite a machine, this already machine, Miss Lumiau. Bazaba, count your Lumiau. Sayon, a senator charge him Yabulure. Senator Jab Yotabulure. Pamalos Yamalu, when I like, but I'm Blaujam, a money billy. When we chop your jam, Mamma Tibu. This already my machine, deduce my machine, and it's not blue yomle. Dilup your atle, did you up your not up your amusing? But do I show no man? Sao soon to do both and do. I'm your general rua. Let's see, she would be Hala, two Mesa Pidology, sponsor Lopi Dology, follow up to follow up the Labo de Hala, Saudi, System Caddy, question answer query. Who wine do Lila the Ari Hala? Who was born listening to my party Harry Walk? Lija Lila, my party full wine. Coco John, you are up, Plan John, QA John, Dari Gono, Sabi Lila, what people tell, dequitting at them, you follow up Loma. What about her, no? Or not at a tit, you know, Miss Adam, at the Tramah Harry, she there. La Fuas Bukhishi me, Fuang Kushi me, now we don't have Toko Napata be a song. Toko Sazama told a Toko a song by that brother song by Ham Yamalu, Yamalu Yorara, or Pu Rob Yosiamlu, and no Toko Bakon like Yokuitopia, UI, Block on Lele. Oh, we know. We are transponder, but that we don't have Tazin Yahara. Who of these transponds why plus one plus two, Tazin Yarari Pame. UI passing a development to the thing Anzari, Hala, and now Pina Patadari, Virashina Patadari. Go set in blue chamle, Amyan blue to Homle, Dari Genorua, Lila Luyame. We are transponded by the American Saudi, Town Ruya Bamina, Unimaya Lucharo, Town Rimi Bamim and Madi. Of course, Queen's in a chima, Town to the Mim and Migoni, a period, the Harapatuayome. Quati, Ella. You are online learning management system, call a telephone one, you know, phone loan she on it, application list it, but Google Play Store, App Store, iPhone. I am a Tabi Ramat
SLE ဆိုတဲ့ဟာလာဟိုဟာလေးတောင်းလိုက်ရုံပဲအခုတော့မရသေးဘူးနော်အခုတော့မရသေးဘူးဆွဲနေတာနှစ်လသုံးလတော့ကြောက်မှာအဲ့ထဲမှာမိတ်ဆွေအစ်ဝင်လာပြီဆိုတော့အဲ့ထဲကိုသွားပြီးတော့မှ sign in ဝင်ပြီးတော့မှအဲ့ထဲမှာတက်ကြည့်အောင်ပဲ Facebook ဆိုတော့မှ Facebook ဆိုတော့မှ VPN ကြော်နေရအောင်ပဲဟောမှာ application နဲ့ဝင်ပြီးတမ်းကြည့်အောင်ပဲဘယ်တော့ကောင်းလဲလေးလာစရာလေးလာစရာစီစဉ်ထားပြီးတယ် online ဒါမှမဟုတ်လဲဟာလာ offline online မရတဲ့သူတွေ offline state တက်သွားမလား state နဲ့ကြည့်ချင်လဲကြည့်လို့ရတယ်ခွေနဲ့ကြည့်ချင်လဲကြည့်လို့ရမယ်အစုံစီစဉ်ထားပြီးတယ်ကိုကလေးလာမှုပဲလို့တော့တာကိုကပြင်းနေရင်တော့မရဘူးကုမ္ပဏီကအကုန်အပြည့်စုံရှိရဲ့ဆက်ဆက်မှုကိုသူများတွေရှင်လို့မရတဲ့အချက်ကဒီအချက်တွေတခြားကုမ္ပဏီတွေပြောတဲ့နားအောင်မင်းနဲ့ငါတို့ကုမ္ပဏီလာပတ်စံပို့ရမယ်ဘာညာအလကရှောက်ပြောနေတာဒီ system မှမရှိမအောင်မြင်ဘူးအဲ့ဒီ system မှမရှိမအောင်မြင်ဘူးအဲ့ပြောနေတဲ့လူကိုယ်တိုင်ကဘာမှမဟုတ်ဘူးဘာဖြစ်လို့သူကိုယ်တိုင်က system မှနားမလဲတာသူစိတ်ထဲမှာလူရလို့ရှိသူအောင်မြင်လို့သူထင်တာလေဒီ system တွေရှိမှဒီ system တွေနဲ့ကိုယ့်ရဲ့အသင်းဖွဲ့ကိုတင်ပေးနိုင်မှကိုယ့်ရဲ့အသင်းဖွဲ့ကလူတော်တွေထွက်လာမယ်ကျွမ်းကျင်လူထွက်လာမှကိုယ့်ရဲ့လုပ်ငန်းကလည်းအောင်မြင်ပါအလကားမိတ်ဆက်ထားပြီးဘာမှမသိဘာမှမသက်ဟိုးဝင်လိုက်ပြီးတော့ချမ်းသာမယ်အဲ့လောက်အပြောမျိုးတက်ယုံနေတော့ဘယ်တော့မှမအောင်မြင်ဘူးဒါကြောင့်ဒီလို system တွေရှိတယ်ကိုကိုတိုင်းကအဲ့ system တွေကိုတေချာလေ့လာတည်ယူပြီးတော့ကိုယ့်ရဲ့အသင်းဖွဲ့တစ်ခုလုံးကျွမ်းကျင်အောင်လုပ်ပေးနိုင်မှရမယ်ကျွမ်းကျင်တဲ့လူတွေတကယ်အရေးသေးပြည့်မီတဲ့သူတွေတကယ်ကို mindset ကောင်းတဲ့သူတွေတကယ်ကိုခေါင်းဆောင်နိုင်စွမ်းရှိတဲ့သူတွေကိုမွေးထုတ်နိုင်မှမိတ်ဆွေက passive အင်္ဂါရမှာအလကားနေလူမိတ်ဆက်တာနဲ့ passive အင်္ဂါလိုချင်လို့ဘလို့ရမှာတော့ဘလို့မှမဖြစ်နိုင်ဘူးအဲငါတို့ကုမ္ပဏီကတော့ဘယ်နှစ်ရာခိုင်နှုန်းပေးပါတယ်ဒီ80ရာခိုင်နှုန်းပေးပါတယ်80ရာခိုင်နှုန်းရှောက်ပြောနေတာ system မှမရှိပဲဘလို့အောင်မြင်မှာတော့ဘလို့မှမဖြစ်နိုင်ဒီ system တွေရှိမှဒီ system တွေလုံးမှဒီ system ခိုင်မာမှအဲ့တော့ဒီ system ကိုရှိပစီအောင်ပူပေါင်းလှုပ်ဆောင်တဲ့လူရှိအောင်မှအောင်မြင်တာဒါကြောင့်ကျွန်တော်တို့တွေကပူပေါင်းဖို့လိုတယ်အောင်မြင်ခြင်းနဲ့ဆိုရင်အောင်မြင်ခြင်းနဲ့ဆိုဒီ system ကိုစနစ်တကျအသုံးပြုဖို့လိုတယ်ကုမ္ပဏီကတော့အများကြီးမှအများကြီးစီစဉ်ထားပြီးတယ်အဲ့တော့ကျွန်တော်တို့တွေကဒီဘက်နီလန်ဘောင်းဆောင်ကနေလေ့လာလို့ရတယ်အခုပဲ zoom နဲ့လေ့လာမလား offline လေ့လာမလား online လေ့လာမလားကိုယ့်အခန်းထဲမှာသွားလေ့လာမလားဟောဒီမှာ phone application နဲ့လေ့လာမလားအများကြီးပဲเนาะအဲ့တော့ကျွန်တော်တို့ step by step ဒီ system တွေကိုအသုံးပြုဖို့လိုအပ်တယ်ဒါကျွန်တော်အမြန်ပြောလိုက်တော့မယ်เนาะ number 1အနေနဲ့ကျွန်တော်တို့ကဟလာ၄ချက်စတင်မှာပါလဲဆိုရင်၄ချက်စတင်မှာ၄ချက်စတင်ပြီဆိုတာနဲ့ကျွန်တော်တို့ကဟလာဒီခွေတွေအစာအုပ်တွေကိုလေ့လာမယ် UI ထုတ်ကုန်နဲ့ပတ်သက်ပြီးလေ့လာမယ်ကိုယ်တိုင်သုံးမယ်ဖလဲဝင်ပြမယ်ဟလာ UI Q&A စာအုပ်ဖတ်မယ်ပြောလို့ရှိရင် planner ကိုယ့်ရဲ့ application နဲ့ဆက်သွယ်ပြီးတော့မှ plan ချမယ်เนาะပြောလို့ရှိရင်ကျွန်တော်တို့ကိုယ်တိုင်ကဟာလာဒီဟိုက6လီတာအရေချင်းနဲ့ပြည့်စုံလား7 6လီတာเนาะခေါင်းဆောင်အရေချင်း9ချက်နဲ့ပြည့်စုံပြီလားကိုယ့်ကိုမေးရမယ်ရေမှန်းချက်ပန်းတိုင်းရှိရမယ်ထုတ်ကုန်လေးကိုယ်တိုင်သုံးဆွဲရမယ်ကုန်ပစ္စည်းလုံးနဲ့လုပ်ငန်းမိတ်ဆက်တက်ရမယ်လာစဉ်ဟာလာပစ္စည်းဝယ်3ချင်းရောင်းချခြင်းပြုလုပ်တိုင်းတို့ဖြစ်ရမယ်လုပ်ငန်းဤစနစ်မြောင်လေ့လာတည်ယူပြီးလက်တွေ့လုပ်ဆောင်တဲ့သူဖြစ်ရမယ်အစီအဝေးဝယ်တက်ရောက်တဲ့သူဖြစ်ရမယ်အတင်းဖွဲ့နဲ့လုပ်ငန်းတက်တဲ့သူအတင်းဖွဲ့စီကောင်လိုက်နိုင်သူဖြစ်ရမယ်ဒီ9ချက်ကိုယ့်ကိုယ်တိုင်အရင်ဆုံးလုပ်မယ်ပြီးရရင်ကိုရဲ့အသင်းမှာရှိတဲ့တယောက်ချင်းစီတယောက်ချင်းစီတိုင်းကိုဒီခုနှစ်ချက်နဲ့ပြည့်စုံအောင်လုပ်နိုင်တယ်ဆိုရင်ကျွန်တော်ခုနပြောတဲ့ passive income ဆိုတာဖြစ်လာပါရမယ်နော်ဟုတ်ပြီဒါကျွန်တော်တို့ကဒါဒီ forex ဘူးတော့အခြေသွေးမရှင်းတော့ပါဘူးနော်အဲ့တော့မိတ်ဆွေတို့နောက်ပိုင်းမှာကိုကဖုန်းထဲမှာကိုကအချိန်အားတိုင်းလေ့လာခြင်းနဲ့ဆိုရင် map ကနေပြီးတော့ forex ဘူးကိုအခြေတုံးကလုံးဝရှင်းလင်းလွယ်ကူအောင်ရှင်းပြရတာ map ဆိုတာကနည်းနည်းရပုံကမဟုတ်ဘူးဒီ niche နဲ့ပတ်သက်ပြီးတော့မှစုရထားတာတကယ်ကို strong breeding စုရထားတာအဲ့တော့ဒီစနစ်နဲ့ပတ်သက်ပြီးတော့မှဆက်စပ်မှုကုမ္ပဏီကချီးမြှင့်တဲ့စူးစိတ်ကိုရရှိထားတာပထမအဦးဆုံးတော့အာဆီယံနိုင်ငံမှာပထမအဦးဆုံးတော့ပျောက်ထဲတော်သူဒါကြောင့်မိတ်ဆွေတို့အဲ့ဒီလူတွေကတင်ကြားပေးမဲ့အရာမိတ်ဆွေတို့ကိုယ်တိုင်လေ့လာအောင်เนาะဒါကြောင့်ကျွန်တော် Facebook ကတွေခွေတူးစီကိုအမြဲဆောင်တာကိုယ့်ရဲ့အသိပ္ပာယ်မှာဒါတွေကိုသုံးတက်အောင်မိတ်ဆွေတို့ကိုယ်တိုင်ကတင်ပေးဖို့လိုအပ်တယ်ဟုတ်ပြီနော်ပြီးရောလို့ရှိရင်ဟာလာ 4Y နဲ့ပတ်သက်ပြီးတော့မှဒီဘာကြောင့်စီးပွားရေးလုပ်ငန်းလုပ်ရတာလဲကျွန်တော်သိဖို့လိုတယ်ထုတ်ကုန်နဲ့ပတ်သက်ပြီးကျွန်တော်သိဖို့လိုတယ်ထုတ်ကုန်ကောင်းတယ်ကောင်းတယ်ကောင်းတယ်ပြောလို့မရအောင်ထုတ်ကုန်ဘလို့ကောင်းတာလဲဘာလို့ကောင်းတာလဲတိဖို့လိုတယ်ကိုယ်တိုင်တိဖို့လိုတော့ကိုယ့်ရဲ့အသိမှရှိရတယောက်ချင်းစီတိုင်းလဲတိဖို့ကြွမ်းကျင်ဖို့လိုအပ်တယ်ပြီးရင်လုပ်ငန်းနဲ့ပတ်သက်တဲ့ plan တွေကိုနားလည်ဖို့လိုတယ်ကြွမ်းကျင်ဖို့လိုတယ်ပြီးရင် Q&A အမေးဖြေကဏ္ဍတွေကိုတိဖို့လိုတယ်ဘလို့မျိုးမေးလာနိုင်တယ်ဒါတွေကြွမ်းကျင်ဖို့လိုတယ်ဒီလေးချက်ကိုမှမသိဘဲနဲ့ကျွန်တော်အလုပ်လုပ်လို့မရဘူးကောင်းတယ်လို့သွားပြောရုံနဲ့မရဘူးဝင်လာခဲ့ချမ်းသာမယ်လို့သွားပြောရုံနဲ့မရဘူးခုနကပြောသလိုမျိုးဟိုကလက်တီနဲ့ဆော်ထည့်လိုက် work နဲ့မင်းကငါ့ကိုလက်လိမ့်တာလားဆိုတော့မျက်လုံးကြီးကားပြီးကြံလာခဲ့အဲ့တော့ကျွန်တော်တို့ကဒါတွေကိုအကုန်လုံးကျွမ်းကျင်အောင်ရလောက်အောင်ကျွမ်းကျင်အောင်လေ့လာမယ်ဒီကိုယ့်ရဲ့အသိမှရှိတဲ့လူတွေဒါတွေသုံးပါတာသူတို့ဒီအရေးသွေးတွေဖြစ်လာမှာဒီလိုကျွမ်းကျင်မှုတွေရရှိလာမှာဖြစ်တယ်ဟုတ်ပြီနော်ပြီးပါရင်လေးချက်လုဆောင်နေနော်လေးချက်လုဆောင်မယ်ဆိုရင်လည်းကျွန်တော်တို့ဟာလာဒီ2023ရည်ရပလန်နာမှာဆိုရင် name list လောက်တာဘယ်လိုလောက်တာလဲပါတယ် invite လောက်တဲ့ဟာတွေပါတယ်နော်ပြီးပါလို့ရှိရင် STP လောက်ဖို့အတွက်ဆိုရင်ဘာတွေလိုအပ်လဲဆိုဒီလိုစာအုပ်တွေလိုအပ်တယ်ဟုတ်ပြီနော် show the plan share the product နော် follow up လုပ်မယ်ဆိုရင်လည်းဒီထဲမှာ follow up ဘယ်လိုလုပ်အောင်လဲဟောဒီလိုအမှန်ချစ်တိုင်ကိုလုပ်လို့ရတယ်အမှန်ချစ်တယ်လားအမှန်ချစ်တိုင်လုပ်လို့ရပြီเนาะဒါကတော့ forex board တင်တန်းကြမှာပြန်လေ့လာကြเนาะ forex board တင်တန်းမှာအသေးလေးလေ့လာလို့ရတယ်အခုဒါပြီးပါရှိမယ်ဒီလထဲမှာပြီးပွဲရှိမယ်န
Now la tema di biro si me, ni biro si me, mandali si me, tangji si me, no? Go yet in for a lie, nanya puma, no? Go yet a planning baby doma. Function in nanya puma, dama, go yet in for a dot, two jun tamia that count on chalama, obino. Biology in general, Raja, and the town as a don ya plana, no? I didn't have a nameless low daddy, blue low dale, palm, nameless low mare, a malicious day, invite low mare, STB low mare, follow up low mare, invite low mare, invite. มันอินไวท์ลงกูอ่ะมันเฉลยพี่ว่า ကျွန်တော်တို့ကသူတို့တစ်စိမိတစ်စိတစ်စိမိတစ်စိတိုးတက်လာအောင်ထူးချွန်လာအောင်ထမ်းညက်လာအောင်ကျွန်တော်တို့ကလုတ်ပြီးနိုင်မှသာအရင်ကျွန်တော်တို့ကလုတ်မြောက်ပျော်ရွှင်ဖို့ကောင်းတဲ့ဘဝတစ်ခုကိုရရှိမှာဖြစ်တယ်ကိုအောက်မှာတော်တဲ့သူမရှိဘဲနဲ့ကိုကခေါင်းဆောင်ဖြစ်လို့မရဘူးဟုတ်ပြီနော်ပြီးတော့ follow up 7 ကိုလီတာ follow up လုပ်မယ်ဟာလာ7ကိုလီတာပြီးတော့သူကထုတ်ကုန်ကြွန့်ကျင်ပြီလားဝင်ဝင်နဲ့ပတ်သက်ပြီးကြွန့်ကျင်လားကိုယ်တိုင်အစတီဘီလုတ်တက်လားစစ်တမ်းနဲ့ပေါ်ပါဝင်ပူးပေါင်းရဲ့လားကိုယ်တိုင်မီတင်ဦးဆောင်နိုင်ပြီလား ไอ้เตียก็ไปแล้วอลุลุไม่ได้ถ่ายเหมียวอลุลุลุไปสิอลุลุไปสิก็ไม่เสร็จตาได้ป่ะอลุลุไปสิบ่ลุอย่ามาတော့อลุไม่สุดตาลุไม่อย่ามามาหมดตาตู้ตะสิญญ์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 อเยด้วยโตดละอองตู้กูได้ลุกกันเนี่ยจ้วงจิ่นละอองตู้กูได้น้าเลละอองลุมาตาลิงไอ้หลูอ่ะออมเหมียนมาไอ้หลูออมเหมียนมากูออมเหมียนมาบ่ป่ะบ่ล่ะไม่เสร็จท้าอยู่เนี่ยถ่ายเหมียวเลยอลุลุไปสิก็ไม่เสร็จตาได้ก็เลยอลุลุไปสิ
mel lanjang tu senyap senyap jono pusing biasa, hobi no, taka duplication lo terlalu korang no. Aras lo jono lo tau nale bilu cerita no, tati sih mesti orang hobi no. Seven kuli dah isi ni pembaca me, kau nak isi kau nace suraga, asyik ni lihat isi no, kau nak isi kau nace suraga, jemah je pernah ini sah biasa. Jono lo di jono tempoh mah jauh lah, ujian jono lo kosa teri bau tempe le, jemah je pernah ini sih bulu le, jemah je pernah ini masih jadi dua, beroma bawa tu tak mungkin. Tapi jono jemah je pernah ini cuma biasa tu. Bi tukung bisi tu kurang dong suai le tu pi bulu le, tukung bisi kurang mah dong suai pernah blue kau ni tu biasa malu. Ada tu lembu lah. Kalau lo lo ni ni ya kurang, kalau orang ni mah dong suai pernah kau ni biasa ni dah muda wala junu ni dah ni juga. Kau mah dong muda bisi kau ni lo beroma mah biasa. Kalau kurang dong suai kau mah kau kurang ti deh time mah biasa, boleh mah biasa ni. Kau bi no, biasa kau bisi ni lo ngan jauh mesti ada tu. Kalau kau bisi ni lo ngan jauh mesti ada bulu le. Kau bisi jauh mah pesan jauh malih, kau bisi mah jauh mah belum pesan jauh malih. Kau mesti menyamai dengan emas Thailand ni, belum masa Thailand ni orang ni lu menyamai. Kau mesti le mesti ada, melu ngan le mesti ada, melukus le di tempat mui me, kau orang di tempat mui tua mah, mesti mah yang mali, hobi no. Biar lazim PC buat tungsi, yang cari belu ame. Kau kurang ngan le PC ni, mian ngan buat tungsi me, mian ngan yang cari ni lu cepu lu le. Baik lu le, kau di kau orang pergi jalan sambil pergi lu pergi amah sih mah, hobi no. Lu ngan ni sini menyamai lila tu, lepui lu sanggup. Aulu ni sini lila le, nampi ayu orang lu tu mabau, seven kau ni. Ini ni sini lu sanggup, mana pihama ayu tang lepui lu sanggup. Tamu juga, tapi dia ni ada tu, lepas itu cara tamu juga, no, siapa yang tanya dia tu, buat belu buat juga si data dia tu, no, tamu dia juga, no, tapi buat yang lokan dia tu, tapi buat siangan lain ada tu, tapi buat cuma tarik siang siangan tu, tapi buat cuma tarik lokan yang mana lokan ni sendiri tu, lain pa lokan sound dia tu, siangan lain ada tu, di luar cakap nak cakap dia tu, seven koli dah, seven koli dah, pih pisoi, diamond pih buat perma cilen lain tu, macam kuguran diamond pih cilen soi, aje balu amzo. Kuburan di semak kuli dah di acak kena cina pisau aja lo, acak kena cina pisau pisau ni, kau ya tiap malam siapa tu dia cincin dia cincin gula, di acak kena cina pisau amway tau nain deh suy, jadi ni tu mah time macam, tu bawa lam ding, kalau cina bawa ni tu mah, lubang yang macam ini time macam apa bau, pisau belau buai time macam apa bau, tahu tak? Jadi kalau tengok macam dia jauh cincin dalam bilu seven kuli dah seven kuli dah buat tu tamat sendiri ni, bijak dalam tu. Mister Abah jadi kalau jual sekarang macam ni, kuli ada, memang aku cukup jauh jauh macam ni. Bila bila macam ni je kuat. Eh bila bila, kenapa bila bila macam ni je kuat? Eh bila bila, tiga gua tapi nong kuat ni, tiga gua tapi nong kuat ni. Eh lo, eh buang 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 ni, eh cakap lau cakap macam ni, eh kenapa kita bila bila ni kuat ni? Tapi nak tak kandang wajib belau jam le, tiba dah tu macam ni.
อันนี้มีแต่แต่ปีจ่าตีจ่ามีแต่มาตีดีตีดีนอกจากตีบุตรเป็นล่าจ่ามเลยกว่าชาวละการตัวพี่บุตรชาวละจ่าเลยนอกจากตัวพี่บุตรเป็นล่าจ่ามชาวละจ่ามละต้องล่าจ่ามละต้องล่าจ่ามละเราจ่ามละเราจ่ามเลยยี่จีแต่ยังไม่จ่ามาบ่ตัวบ่าวละมันดีไอ้รอกูก็ป้องนี่แต่ปีจ่าเป็นส่วนพี่ไหนบ้างนะปีจ่าเป็นน้อปีจ่าเป็นแต่ยังจะเป็นพ่อได้ปีจ่าเป็นน้อมาหอบบุป้องนี่แต่ปีจ่าเป็นส่วนน้อเป็นพี่ไหนกูกูแรงอ่ะเซเว่นกูนี่ดาขึ้นนี่มั้ยสุยเซเว่นกูนี่ดาแล้วถ้ามวยทุ่งนี่มั้ยสุยไอ้เซเว่นกูนี่ดาแล้วเซเว่นกูนี่ดาขึ้นนี่มั้ยสุยกูเนี่ยอติพวกอ่ะจี้ล่ะมาล่ะตีตัวมาล่ะจี้ล่ะกูไปสิแต่ไม่ตีตัวกูกูกูแรงก็ป้องนี่ได้ดูสุยเนาะหุดาว่าเซเว่นกูนี่ดายินเส้นไม่ปี้สงกูแรงป้องนี่ได้สุยเนาะกูมานี่แยกตัวไปแล้วกูกูแรงก็เซเว่นกูนี่ดากูมวยทุ่งได้เตียวชิ้นสิเตียวชิ้นสิเซเว่นกูนี่ดาตรุก็แล้วนอกแต่เซเว่นกูนี่ดาถ้ามวยทุ่ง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 รายเนี่ยตะนิดตัวมาไดมอนด์ဖြစ်တယ်ဆိုတာပဲကျွန်တော်တို့ဒီဘာဖြစ်လို့ဒီလိုမျိုးအောင်မြင်မှုတွေရတယ်ဘာဖြစ်လို့ဝင်ငွေတွေရတယ်ကျွန်တော်တို့အတင်းဖွဲ့မှာထူးဂျွန်ထက်မြက်တဲ့အယောင်ကိုယ်စားလှယ်ရှိတယ်ထူးဂျွန်ထက်မြက်တဲ့ခေါင်းဆောင်တွေရှိတယ်ဒီလိုတွေရှိမှဒီဝင်ငွေရတာအဲ့လိုမဟုတ်ဘဲနဲ့အလုံးတွေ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 ရှိုံနဲ့မရဘူးမိတ်ဆက်တာမိတ်ဆက်တာဘာမှလည်းအဲ့ဒါဗီတာမင်လည်းမဟုတ်ပုံနေတယ်အဲ့ဒါကြီးကဘာမှလည်းထက်မပွားဘာမှလည်းအရေးချင်းမရှိဘူးဘာမှလည်းအိမ်မှာငုတ်တော့အဲ့ပြီးတော့မှဘာမှလည်းမသိဘာမှလည်းမသိကိုယ်လည်းဘာမှမသိဘူးဘယ်တော့မှဒိုင်မွန်ဘွားမမျောနိုင်နဲ့ဘယ်လိုမှမဖြစ်နိုင်အောင်ဒိုင်မွန်ဖြစ်ချင်တယ်ဆိုရင်အရင်ဆုံးကိုယ်တိုင်7ကိုလီတာဖြစ်အောင်လုပ်ပြီးပါကိုယ့်ရဲ့တင်းမွန်မှာရှိတဲ့ပျောက်ချင်းဆန်7ကိုလီတာဖြစ်အောင်လုပ်ထုတ်သဘောပေါက်လားမသိအဲ့လိုဖြစ်ဖို့ဆိုတာကလည်း system ပါမှာရတယ် system မပိုင်မရအောင်เนาะ system ကဲပြန်ရအောင် system ကူမရအောင်ဟုတ်ပြီเนาะပြီးပါ why function ဘာဖြစ်လို့ function ခန်းသားတွေဘာဖြစ်လို့ query ခန်းသားတွေကိုအသုံးပြုရတာလဲတဲ့ဟုတ်ပြီเนาะတချို့ကပြောလိုက်မယ်ဘာဖြစ်လို့အစီဝေးတက်ရတာလဲအစီဝေးမတက်ချင်ဘူးအစီအွေပြီးတဲ့ချိန်နောက်ကျလို့ဖုန်းမမရှိလို့အစီအွေနေရာကဝေးလို့ဘာဖြစ်လို့အပတ်တိုင်းတက်ခိုင်းနေရတာလဲမစ္စတာဘလို့ပြန်ဖြေကြဒီမေးခွန်းရဲ့အဖြေကိုပြန်ဖြေခြင်းလားသိခြင်းလားဒါဆိုကျွန်တော်ပြောပြမယ်ဒီထဲမှာလေတာသမီရှိတဲ့လူတွေရှိလားတာသမီရှိတဲ့လူတွေရှိလားရှိရလေရှိတဲ့လူလိုက်လေထောင်းပါကိုကလျာကိုမိမယ်ခဏလေးကိုကလျာကိုမေးမယ်မေမေဘာဖြစ်လို့ចောင်းတက်ရမှာလဲမေးမယ်ចောင်းမတက်ရှင်ဘူးမနဲ့စော်ယူထားပြီးចောင်းသွားចောင်းမသွားရှင်ဘူးចောင်းကဝေးတယ်ဘာဖြစ်လို့နေတိုင်းចောင်းသွားရတာလဲဘယ်လိုပြန်ဖြေကြလဲဟဲ့နေခွေးဖြစ်မှာဆိုလို့ဟဲ့ခွေးဖြစ်မှာဆိုလို့သဘောပေါက်ပြီလားမသိဘူးဘာဖြစ်လို့စီဝဲမတက်ရတာမလဲဘာလို့စီဝဲခရားတက်ခိုင်းတာလဲဒီခွေးဖြစ်မှာဆိုလို့တော့မပြောနဲ့အဲ့တော့ပြောလို့မရဘူးတော့ပေါ့လားဘာမှမသိဘာမှမတက်ဘာမှမသိမဲနဲ့ဘလို့လို့အောင်မြင်မှာတော့လူလောကကြီးရောက်လာတယ်ကြောင်းမတက်ချင်ဘူးမနဲ့ဆိုဆိုကြောင်းမသွားချင်ဘူးကြောင်းကဝေးတယ်အာကြောင်းနေတိုင်းသွားနေရတယ်ဘာလို့ရမှာသွားရမှာပဲဘာဖြစ်လို့လဲအသက်ကြီးလာရင်သူများအလိမ်မခံရအောင်လို့နင့်ကိုကြောင်းသွားခိုင်းတာနင့်ခွေးဖြစ်မှာဆိုလို့ဟုတ်လားမသိဘူးဒါကြောင့်မိတ်ဆွေဘာဖြစ်လို့အစီဝေးတက်ရလဲကိုယ်ပြန်မေးဘာဖြစ်လို့အစီဝေးမတက်ချင်ဘူးမတက်ချင်ဘူးပြောလို့ရှိရင်ကိုယ်ကိုပြန်မေးငါဘာဖြစ်လို့အစီဝေးမတက်ချင်တာလဲငါခွေးဖြစ်နေတာတော့ပေါ့လားမသိဘူးကျွန်တော်ပြောတာ sorry เนาะတိုင်းတာမဟုတ်ဘူးဒီလိုပြောမှပြုမင်းလေဒီလိုပြောမှနားလည်မှာမဟုတ်လို့အစီဝတ်တက်လို့ရှိရင်စီဝတ်တက်ခိုင်းရင်ကိုဟာပတိုင်းတက်ခိုင်းတာပဲညောင်းဒါဟိတာပြန်မယ်ဒါပဲတည်နေတာဒါလည်းနားထောင်ပြီးလဲထွက်တက်ခိုင်းနေတာပဲဒါစိတ်ညစ်တယ်အပ်လိုက်နေရတယ်ပါလို့နေမှမသိအစီဝတ်တစ်စိမ်လက်ကိုပဲတီးနေရတယ်အေးလက်ကိုတီးခိုင်းနေဆိုတာအောင်မြင်စေချင်လို့စီဝတ်တက်ခိုင်းတဲ့ဆိုတာအောင်မြင်စေချင်လို့သဘောပေါက်လားမသိဘာဖြစ်လို့ចောင်းတက်ရဘာလို့ကိုကိုမေးဘာဖြစ်လို့စီဝတ်တက်ရလို့မေးကိုမေးမှဆိုရင်ဘာဖြစ်လို့ចောင်းတက်ရတာလဲကိုကိုပြန်စဉ်းစားငငယ်တော့အမေတွေကဘာဖြစ်လို့ចောင်းတက်ခိုင်းတာတော့သဘောပေါက်ပြီလားမသိဘူးဟုတ်ပြီเนาะအဲ့တော့ကျွန်တော်တို့ကကလေးဘွားတွေကရိုက်သွင်းထားတဲ့အတွေးခေါ်တိုင်းကိုလူတိုင်းပုံစံတွေးခေါ်ကြတာဟုတ်တယ်ចောင်းမတက်လို့ရှိရင်ငတ်မှာចောင်းမတက်ခွေးဖြစ်မှာဒါလူတိုင်းဒါကလေးဘွားတွေကဒါကခေါင်းထဲမှာဝင်နေတဲ့ခါကျတော့ကိုသားသမီးလည်းဒီလိုပဲလက်စင်မကောင်းလားနင်တို့ចောင်းမတက်ကိုမိပါလားကိုပြောတာနင်ចောင်းမတက်ခွေးဖြစ်မှာဆိုတော့ကိုကလည်းကိုတာနင်ចောင်းမတက်ချင်ဆိုခွေးဖြစ်မှာနေပဲဟုတ်လို့လေကလေးပွားတဲ့ကိုကဒါကနားနားယူဝါနေသူ့ကိုရိုက်သွင်းထားတာလေဒါပေမဲ့ network marketing လုပ်တဲ့ခါကျတော့ဘယ်နေရာကမှမတင်ပြဘူးတဲ့အကြောင်းအရာအတိဖြစ်နေတော့လူတိုင်းကိုစီကကိုအမြင်နဲ့ကိုမှုအတွေးခေါ်တွေလည်းမတူကြဘူးအလကားမီတင်မတက်လည်းရပါတယ်ဒါပဲပြောမှာလေပြည်စီရောက်ရင်ပြီးရောပေါ့ပြည်စီရောက်လက်လိနေကြပါလိကြီးကြီးလို့ရှုပ်တခါတယောက်လာလဲဒါပဲလက်ဟုတ်တီးပေးရနောက်ရောက်လာလက်ဟုတ်တီးပေးရလက်တွေကနာနေခဏခဏတက်ခိုင်းကိုမြင်တဲ့ကိုပေါ့
အဲ့တော့ဘာဖြစ်လို့လဲကျွန်တော်တို့စီးပွားရေးလုပ်ငန်းမှာကြတော့မိမလည်းမတင်ပေးဘူးကျောင်းကလည်းမတင်ပေးဘူးဒီစီးပွားလုပ်ငန်းအပြင်မှာလည်းအောင်မြင်ပြီးတော့မှပြောဆန့်ကြတာလည်းမရှိဘူးအဲ့တော့ကိုယ်အမြင်နဲ့ကိုယ်ပဲဒါကြီးကကိုယ်အမြင်နဲ့ကိုယ်အထင်နဲ့ကိုယ်လုံနေကြတာနှစ်ဆယ်ချီပြီးလုတ်ခဲ့ကြတာဟုတ်လားတိမ်တက်စင်ရောင်းတယ်လူတွေလိုက်မဆက်တယ်လူဝင်လိုက်ပြီးရောဒီလိုမျိုးတွေဆိုတော့ကိုယ်အထင်နဲ့ကိုယ်လုတ်ကြတော့အလွဲမှားတွေဖြစ်အဲ့တော့မိတ်ဆွေတို့ကျွန်တော်ပြောချင်တာကလူအများစုနှမောက်မားကိစ္စမှာဘာကြောင့်မအောင်မြင်ရတာလဲတဲ့နံပါတ်1ချက်ပြောရအောင်နော်မအောင်မြင်တဲ့သူရဲ့စဉ်းစားပြုတ်ခုပုံသူရဲ့ထူစားပြုတ်ခုပုံစံကိုကျွန်တော်ပြောပြမယ်နံပါတ်1သူတို့ဘယ်လိုတွေးလဲဆိုတော့ဒီလုပ်ငန်းအပေါ်မှာအလေးမထားအချိန်ပိုင်းလုပ်ပဲလीဘူးကလူတယောက်မိတ်ဆက်ထားပြီးရပြီလုပ်ငန်းအပေါ်မှာတော့အရင်အလေးမထားကျွန်တော်တော်တော်များများတွေ့ဘူးလေတကယ်အောင်မြင်နေတဲ့သူဆိုတာကအချိန်ပြည့်တရားရကြိုင်တော့အချိန်ပြည့်ပြည့်လုပ်တာတချို့ကျတော့လွယ်လွယ်လေးပဲအောင်မြင်မှထင်ပြီးတော့ဒီတိုင်းပဲဝင်ထားပြီးတော့ဘာမှမလုပ်တာသူတို့ဟိုမှာတိန်းထောင်ချီရာချီရင်းထားတဲ့အလုပ်ကိုပဲအလုပ်လုပ်ထင်တာဒီမှာရှိရဆက်ဆက်မှုအလုပ်ကအလုပ်လုပ်တော့မထင်ဘူးအလုပ်လုပ်တော့မထင်ဘူးဒီအလုပ်ပေါ်မှာအလေးတော့မထားတာအဲ့ဒါကြောင့်မအောင်မြင်တာဝင်ရုံနဲ့အောင်မြင်တဲ့လုပ်ငန်းမှမဟုတ်တာဒီလုပ်ငန်းကိုခွတ်တာပြအသေးထားပြီးလုပ်မှတာအောင်မြင်တာနောက်တစ်ခုကဘာလဲဆိုအချိန်ပိုင်းလုပ်အပူအလုပ်လုပ်ပဲမြင်တာအချိန်နဲ့ကပဲပြတာတချို့ဆိုရင်တပတ်မှတစ်ရက်မှတစ်နိုင်တော့မပြေးချင်ဘူးအားမထားလုပ်တယ်စိတ်ပါမလုပ်တယ်ကြုံမလုပ်တယ်ဘလို့အောင်မြင်မှာတော့ဘယ်အလုပ်ပဲပဲဖြစ်ဖြစ်လေကွာကိုတမိုးထားတော့ပဲကိုပြန်ရမှာပဲကိုဒီလောက်မှာဘလောက်တမိုးထားလဲဘလောက်အချိန်ပေးလဲဘလောက်လေးထားလဲအဲ့အဲ့လောက်ပဲပြန်ရမှာပေါ့ကိုအဲ့ဆက်ပို့လို့ညင်လို့မရဘူးလေတပတ်မှာတနိုင်တော့အချိန်မပေးဘဲနဲ့ဒိုင်မွန်ဖြစ်ချင်လို့မရဘူးတော့ကိုဘလောက်ထိအချိန်ပေးထားလဲဒါဒါမအောင်မြင်တဲ့သူတွေကဒီတိုင်းမှာသွားတာအလုပ်မှာလေးမထားဘူးအချိန်ပိုင်းအလုပ်အပူအလုပ်လို့ပဲမြင်တယ်အချိန်နဲ့ငယ်ပဲပြည်တယ်ပြီးတော့လွယ်လွယ်လေးဒါဟိုဒါတော့အစီအွေးလည်းမတက်ဘူးဒါပဲပြောမှာပဲကိုလည်းကကျွန်တော်တောင်ကြီးရတယောက်ပါပြောသလားကျွန်တော်အကြောင်းကျွန်တော်ဟိုရှိန်လို့တော့ဟိုရှိန်လို့တော့ကျွန်တော်ကတင်မောသားကျွန်တော်ကတင်မောသားကိုလည်းကတစ်ခါလာလဲတင်မောသားနှစ်ခါလာလဲတင်မောသားသုံးခါလာလဲတင်မောကျွန်တော်တင်မောသားမလို့တင်မောသားမပြောတော့ဘူးလို့ပြောတယ်ကျွန်တော်တစ်ခါလာလို့ရှိရင်တင်မောသားနောက်တစ်ခါလိုက်ဆရာမောနောက်တစ်ခါလိုက်အင်ဂျင်နီယာကြီးကျွန်တော်ကအရင်တော့တင်မောသားလုပ်တယ်နောက်ဘယ်ကျရင်အင်ဂျင်နီယာကြီးလုပ်တယ်နောက်ကျရင်ဆရာဝန်ကြီးလုပ်တယ်လို့ပြောရမှာလားအဲ့လိုမျိုးလဲရှိရဲ့ဗျာတခါလာလဲတင်မောသားတခါဟောတခါလာရင်တင်မောသားနောက်ခါကျဆရာဝန်လို့ပြောပေးပါမယ်အဲ့လိုမှရှိမှာဒါပဲပြောမပါလားဒါပဲပြောကိုလည်းလာလဲဒါပဲပြောတော်ပြီမတက်ဘူးလွယ်လွယ်လေးလို့ထင်တာလေပရိုဆိုက်တယ်မှာသူတို့မေကြီးသူတို့ဘာတိပါလဲဘာတိပါလွယ်လွယ်ပဲထင်တာလွယ်လွယ်လေးလို့ထင်ပြီးတော့မှအဲ့တော့အစီဝေးမလာဘူးမလာတဲ့ခါကျတော့ဘာဖြစ်လဲသူများတော့ပြောတဲ့ခါကျတော့ဟိုကညင်းလဲညင်းသွားဒီလောက်ငါနဲ့မကြိုက်ပါဘူးအပြောကောင်းမှရတာဒီလိုတွေငါနဲ့ကဘလို့ဖြစ်မှာသွားပြီကိုကရန်ကတေချာအမလဲနားမလဲတဲ့ခါကျတော့မြို့တော့ပြောလက်မခံတဲ့ခါကျစိတ်ညစ်ပြီစိတ်ညစ်တော့ငါနဲ့မကြိုက်ဘူးပြီးတော့အငင်းညင်းဆန်မှုကိုလက်မခံနိုင်တော့ကိုယ်ရဲ့မတက်ပဲနဲ့အဲ့လူကညင်းဆန်မှုကိုလက်မခံနိုင်ဘူးကိုယ်တက်တဲ့သူကပဲအော်ဒီလိုလူလူအင်ပီရီတိုင်းမှုကိုလက်ကြည့်တော့မှအငင်းခံရတာအော်ငင်းခံရတာတော်သေးတာပေါ့မဖြစ်သွားဘူးလားဟောဒီနေ့အောင်မြင်တဲ့တိုင်းမှုတွေကိုအငင်းမခံရဘူးရှိမှမရှိတာဒီညင်းဆန်မှုကိုဒီလိုပွဲတက်တဲ့ခါကျတော့နားထောင်တော့မှဩအေးတို့တော့ညင်းခံရသေးတယ်ငါညင်းခံရတာပါတော့ဆက်ကြိုးစားမယ်ဆိုပြီးဆက်ကြိုးစားကွဲမတက်တဲ့လူကတော့မသိဘူးတရားလောက်ညင်းလိုက်တယ်တော်ပြီဒီလိုကြီးကမိုက်လည်းမမိုက်ဘူးညင်းခံရပါပြီကွဲမှမတက်တာသိလည်းမသိဘူးသိလားဆိုတော့လည်းမသိဘူးတက်လားဆိုတော့လည်းမတက်ဘူးရှင်းတယ်လွယ်လွယ်လေးပါအချိန်ပြီးတော့လည်းတပတ်မှမှတနိုင်တော့မပြေးချင်ဘူးဖြစ်ချင်တာအတိုင်းမောညတာရလားမညတာဘူးတော့ကိုဘလောက်ထိလေးထားလဲကိုဘလောက်ထိအချိန်ပေးလဲကိုဘလောက်ထိဒီလုပ်ငန်းပေါ်မှာစိတ်နှစ်ထားလဲဒီနေ့အောင်မြင်နေတဲ့ဒိုင်းမွန်နေဆိုတာကလွယ်လွယ်လေးနဲ့ဖြစ်လာတာမဟုတ်ဘူးအញ្ញံလွယ်တယ်ထင်ပါဆိုဖိတ်ဆုံးရရပီရမစ်လေးပီရမစ်လေးဖိတ်ထဲထိတ်မှဝင်ထားလူတွေကထိတ်မှဝင်ထားသူတွေကချမ်းသာတာနင်တို့အောက်ကလူတွေကမချမ်းသာဘူးအော်ပြောလိုက်တော့တအားဆရာကြီးတွေပဲတကယ်တိလားဆိုတော့ဘာမသိဘူးပြန်မေးကြည့်ထိတ်မှဝင်နိုင်အောင်မြင်တယ်လို့ရှိလို့လားထိတ်အခုကျတော့ဂုတ်ဆွဲပြီးပြလို့ရတယ်ဘာမှမဖြစ်တဲ့သူတွေဘာမှမသိဘာမှမလေ့လားဘလို့အောင်မြင်မှာလဲအဲ့တော့ဒီကနေ့အောင်မြင်တဲ့သူတွေကဘလို့ပြီးခေါ်လဲအောင်မြင်တဲ့သူတွေကအတွေးခေါ်နဲ့မအောင်မြင်တဲ့သူကလုံးဝမတူဘူးအဲ့တော့မိတ်ဆွေတို့တခုပဲပြောမယ်ဒီလုပ်ငန်းမှာအောင်မြင်ဖို့စတင်ရမယ့်နေရာကတခုပဲရှိတယ်အဲ့ဒါကဘာလဲဆိုတော့အတွေးအကော်ပြောင်းလဲခြင်းအောင်မြင်တဲ့သူနဲ့မအောင်မြင်တဲ့သူကဘာကွာလဲဆိုတော့အတွေးခေါ်မတူတာ
piang le amat aku bersih dia, tuh ikut piang le sih. Eh, tuh ikut mah piang le benne. Belak bet toto, belak bet tete, belak bet chanda chanda, belak bet apio kong kong. Mau mian. Nombor tu, ilu ngama sah tanya meni yadi, tuh ikut piang le cing ada sah. Eh, tuh ikut piang le buka le, amian deh tuh rezika, tuh ikut ikut piang le tinju ama. Raja siwe beri tak kena. Kalau awam ini duri, duri kau di pelan. Sesa muka dekai awam ini dia duri kah rapian le pinca bira di lengan mah. Mau awam ini duri timbir ni nama udah ke diamond ni timbir ni nali. Kalau sesa muka awam ini jenar diamond di malat tepo. Siapa pun jenar di gumalane si orang tua. Sesa muka aman dekai awam ini sesa muka diamond pun jenar so deal dah gula. Di mabe dekai dekai aman dekai awam ini duri pelan le pinca bira tu dia buat duit cungi. Kalau kurangnya si darat duit cungi, pelan le pinca bira. Kalau duri siapa bintang ni nama. Jenaruh buah mah belum siapkan kerana dari jenaruh yang jauh jauh bila, itu ko buah mah le, dah betul buah mah le, kau bina. Aman dekai lu sahne, aman dekai najis kerana, aman dekai awam ini muka kerana tu. Kalau mesti lu amat ni apa sih? Biko yang lewa, ko awam ini tu sih, biko yang le tinggi wa, ko buah mah yang le tungca wa, dah betul, lalu lalu. Sesama muka aman dekai awam ini sih, bema tinggi mule, aji jitu mule. Sesama awam ini bermakna tinggi mula. Awam ini dah turut tinggi apa ini dah tinggal kan mari mati ini awam aboh, dah mabe di mana awam ini aboh. Apa masih jalur dah tinggi naik bawah sesama ujang, tinggi naik. Tadi awak cenderu di siwi gudai ada, di fancy mau pawang ada, di fancy mal lah ada. Tepuai ada tepuai, tejin ada tejin. Mesiru tepuai tapi tepuai tapi mesiru mutuni bawah. Pula cawan tujuin tu mesiru jatuh awam. Kau dah lihat mutuni. Tadi awak puai dan puai dan gua mesiru. Tinggi bulu deh, kubang bulu ada, no? Dah raja meetinga, baca fansinga, halah fansinga kubang ada. Tapi fansinga bulu lulu dah le, tinggi bulu deh, no? How ya, why ya, logo, why biro how bulu lulu dah le. Kalau fansinga mesu dua, kubang lagi mana? Three A sudah rule, no? Three A sudah rule. Nombor tiga apa? Atmosphere. Air yang wujud dah le, selalu sangat biasa dia ada. Jin, jom jin mulai di sampai deh, jin ni biasa mulai biru. Oh, jono kue tu kue mah, mana ni kue tu kue mah? Kau ni dia, sa video mah jono, di lomgan dapat tak video mah? Yang tak kaya dah, sulit juga. Kue kena ada orang lain bah, kue ni lebih orang terlepas bah, bima sa pihon jamai so, kue lebih terlepas terpihon bah, lomah jang lepas. Eh, jema ni ni ada, hala, selalu siapa kau ni, biasa siapa kau ni, kau nak biar yang jin muri, siapa la? Sa orang tu kau tu macam ni nampu tu, hala, di lomgan dapat tak video mah? Cuma orang dah lecak ke bule. Jadi mahu ni aku mungkin lemah tu mahu ni kebu. Di mana di luar lama bah, tu saya cuma tu dia. Tapi kuai hotel ni cuma semua mahu ni nuar itu dia tu lama tu, tu lama je cuma siu, tu lama tu je masih siu. Mahu ni tu orang mahu ni ni ngah lecet nolat tapi apa yang mahu ni ni mesu dia sepi lah. Tapi apa yang mahu ni ni mesu dia jom jom lepik lah. Oh, ini mah kena betul net ukra pulau kuai hotel ni tu dia, hala ni ni hala sesane apa apa ini sesane ni ada cakap lor. Ini mah tu aku nak biar tiga ni dia sedih, biar sih jauh gue bi, ini biar sih mulai jalan. Dan nombor tiga ni tak. Saya gubal sahaja orang ni deh. Yang jemu di sah bi deh. Ini jauh jemu di bi deh. Bi, lama apa mak awam ni jenis awam ni lojini cila. Kalau pihon tua ni tu dek, awam ni tu dia cila. Tuh ya buah pihon ni nak awam ni macam. Bi, awam ni zaidi dua lah. Awam ni lojini cila boleh. Biar, lama ni pada tipe ni ada pemuja sila. No, dah adi juna pada biar. Action, lari lo sahaja macam. Pungu kuyu bicar le lo sahaja. Lo lo ni semua pihon. Kalau pihon ni menyata deh tu dia balas ni. Kalau di lo sahaja bicar le lo dua lah. Kau nak biar. Lelai nak semua biro. Sistem aku pun bangun hari tu di. Sistem aku degi aku nana pun bangun hari tu di. Hari lini kalap ni mah. Beru mat cakup ni menyau tau. Sistem aku masih ni saja. Jemaah ni ngamak kekiri contoh dia ada. Hala seni pay deh. Covid pay deh. Nengai ni cini pay deh. Sistem ni mah masih dah ada tu di. Kau yau dia beru lu jauh kau mami. Sistem ni masih dah ada. Sistem ni mah pun bangun hari tu di. Beru mah menyau tau. Sistem aku tiang kau lah macam aku sah ni dah. Ini semua transform le, tuh le, tuh. Ini juga pengelola, awam ini juga ada. Tapi tu le, sistem ni mah bukan tuh ada tuh tak, luar luar semua biro ulang kali. Terus mah kaum mana se tarik siapa, usang luar je siapa, panai ni siapa. Tadi aku cakap roga, kau yang tempoh masih jadi, yang cincin tu awam ini je cincin asli, fashion buat itu, niam niam tuh yang bila, fashion buat itu, niam niam bukan kau mah, kau kau le, buat itu niam niam tuh apa, bedok mah. Wahyu lelai semua biro, belu aku kasi bahasa, jauh orang jawab senang. Baru le, di fashion ni kita pilih ada tipenya tu je, di fashion ni kita pilih ada dua kali je.
ไอ้ลูกนี่ก็ดีกันที่ดีกันแค่แค่ไปจ่ายเนี่ยเอาเงินมาแค่จ่ายละพี่เอาไปเนาะပြာစီဝေးစီဝေးခန်းတွေတုံးပြီးရစီကန်းချက်များကပါလဲဆိုအစီဝေးအစီဝေးရှိသည့်အချိန်တိုင်းအရင်ဆုံးဦးစားပေးရန်အစီဝေးရှိတဲ့အချိန်တွေမှာဆိုရင်ကျန်တဲ့ဘာပဲရှိဖြတ်ရမှာဒါကျွန်တော်ဆိုရင်ဒါဒီမန္တလေးပွဲနဲ့ကျွန်တော်အမျိုးရဲ့ဒီမင်္ဂလာဆောင်တိုက်ဆိုင်တယ်ကျွန်တော်မင်္ဂလာဆောင်ပေါ့ဖို့ဖြတ်လိုက်တယ်ကျွန်တော်အစီဝေးကိုသွားတယ်ဘာဖြစ်လို့လဲကျွန်တော်တို့အစီဝေးကိုတုံးပြီးရစီကန်းချက်တွေကျွန်တော်ခေါင်းနားလေအဲ့တော့အစီဝေးကိုဦးစားပေးတယ်ကျန်တာကိုဒုတိယကျန်တာတို့ပြထမင်းမစားတဲ့ထမင်းစားတာကိုခဏရက်လိုက်နေလေပါစားတာနဲ့အစည်းဝေးတိုက်လို့ရှိရင်အဲ့နေလေတော့မစားတော့ဘူးအစည်းဝေးကိုအရင်ဆုံးဥစားပေးတယ်နော်ပြီးတော့နံပါတ်1ဘယ်သူလာလာမလာလာကိုယ်တိုင်လာမယ်ငါအဖွဲတွေကသူမလာလို့ငါမလာလို့ခေါ်တော့ခေါ်လိုက်တာပဲတယောက်မှမလာဘူးအေးသူတို့မှမလာတော့ငါမသွားတော့ဘူးလေဘလို့မှမလုပ်ပါနဲ့ဘယ်သူလာလာမလာလာကိုယ်တိုင်လာမယ်ဟုတ်ပြီနော်ပြီးတော့နံပါတ်3ကကြတော့တီယူတိရှိသားတိမျိုးကိုချက်ချင်းပြန်လဲအသုံးချရမယ်တင်ထားပြီးစောင့်ထဲမှာပဲမထားရအောင်ချက်ချင်းပြန်လဲတုံးချအောင်ဟုတ်ပြီနော်ဒါစီဝေးစီကံချက်လေးအစီဝေးလာတဲ့အချိန်တတ်မှတ်ထားခြင်းနော်အစီဝေးတွေကိုကျွန်တော်တို့ပတ်စင်စီဝေးလေကိုယ့်ရဲ့အသိမှာပတ်စင်စီဝေးလို့မစေဟာလာဘောဒူနေလို့မစေဘောဒူနေဟိုရက်ပြောင်းဒီဟိုဒီနေ့ဒီလိုမအားလို့လေရက်ရွှေလိုက်အောင်ဒီနေ့ဒီလိုမလားနောက်တစ်ရက်ရွှေဘယ်တော့မှအစ်စနာမအောင်ဘူးဒီနေ့တတ်မှတ်ထားရင်ဒီနေ့ဘယ်သူရှိမရှိလောက်အောင်ဘယ်သူလာလာမလာလောက်အောင်အဲဒီနေ့ဘယ်သူမှမအားလို့လေနောက်တစ်နေ့ရွှေပေးနော်ဒီတားကြီးကလိမ့်မှာပါတယ်ဘယ်တော့မှအလိုမလိုက်နဲ့ဒီနေ့ဒီမီတင်မှာတယောက်ပဲရှင်တယောက်နဲ့ပြောမှာနှစ်ယောက်ရှင်နှစ်ယောက်နဲ့ပဲပြောမှာကျွန်တော်တို့ system ကိုစတိစောက်ရအောင်ပပနဲ့ကျွန်တော်နှစ်ယောက်ပဲရှိရခေါ်တယ်သူလည်းခေါ်တယ်ကိုလည်းခေါ်တယ်တယောက်မလာဘူးအဲ့နှစ်ယောက်နဲ့တယောက်နဲ့တယောက်ကြည့်တယောက်နဲ့လောက်ဝါရိုက်ပြီးတော့မစ္စတာဘက်ကပြောတယ်ကျွန်တော်တို့ကနှစ်ယောက်ကတယောက်နဲ့လောက်ဝါရိုက်လက်ဝါပြီးကြတယ်အဲ့လိုနဲ့လာတလားနှစ်လားအလိုသွားခဲ့တယ်ပြီးတော့မှဟလာတယောက်ပြီးတယောက်လာတယ်အဲ့တော့ system ကတဖြည်းဖြည်းကြီးမလာတယ်ကြီးမလာတော့ခမ်းမဆန်းတော့တနင်္ဂနွေတရားထဲမရတော့ဘူးဟေးစနေပါလုပ်မယ်စနေပါမရတော့ဘူးကြာတာပြင်းလုပ်မယ်အဲ့လိုနဲ့တပတ်လုံးမှရုံးကအပြည့်ပဲ system ကိုအဲ့လိုပြီးဆောက်ခဲ့ရတာဆက်စားချင်းနှစ်ယောက်တည်းနဲ့ပြီးဆောက်ခဲ့ရတော့အဲ့ဒီနေ့တိုင်းလည်းမဖြစ်မနေသွားတာဒီလိုမျိုးကျွန်တော်တို့ကစီကစနေနဲ့စနေတကျပြီးဆောက်ခဲ့လို့အချိန်တိကျပြီးဆောက်ခဲ့လို့ဒါကြောင့်မိတ်ဆွေတို့လည်း system ကိုပူဇော်ပေးပါကျန်တဲ့ကိုကြီးကိုတော်ပူဇော်မပေးပါနဲ့ဟုတ်ပြီနော်စီဝေးကိုအချိန်တက်မှတ်ထားမယ်ကိုအတင်းဖွဲ့အတွက်တပတ်တည်းလူတိုင်းခေါင်းဆောင်တိုင်းเนาะအ ਨੇ စုံ brown ဖြစ်တာ ਨੇ ကိုယ့်အတင်းဖွဲ့မှာတပတ်ကိုတရက်အစီဝေး home meeting လုပ်ရမယ်အဲ့ဒါမှအောင်ပြီမှာအဲ့ home meeting ကလည်းဖြည်းဖြည်းကြီးထွားလာမှာ system မရှိဘဲနဲ့မိတ်ဆွေတို့ရည်ရှိမသွားနိုင်ဘူးမအောင်မြင်နိုင်ဘူးဒါကိုတော့ကျွန်တော်ပြောတာယူထားပါဟုတ်ပြီနော်ပြီးသွားလို့ရှိရင် STP လုပ်မယ်နေ့စဉ် STP သွားမယ်ပြီးသွားတဲ့တပတ်တစ်ချိန်เนาะကျွန်တော်တို့အဖွဲ့လိုက်ပြန်ဆုံမယ် group meeting လုပ်မယ်အဲ့တော့တရားမြကိုရဲ့အတွေ့အကြုံလေးတွေမျှဝေမယ်ဒါတပတ်တစ်ချိန် home meeting group meeting zoom meeting ဒါမျိုးလုပ်မယ်လေတလားတစ်ချိန်ကျွန်တော်တို့ဟာလာဘူမက်ပါလို့ကျွန်တော်တို့စီစဉ်တဲ့ဟာလာ transformation ဘွဲ wine ဘွဲပြီးတော့ system ဘွဲဒါမျိုးတွေကျွန်တော်တို့ပူးပေါင်းမယ်နောက်ပိုင်း inspiration ဘွဲရှိလား inspiration ဘွဲနောက်နှစ်လားတစ်ချိန် CEO ဘွဲတွေရှိမယ်နော် CEO ဘွဲတွေလာပေါင်းပေးရမယ်နော်နှစ်လားတစ်ချိန် CEO ဘွဲတွေရှိမယ်နောက်ပြီးတော့ဆက်ဆက်ဘွဲတွေရှိမယ်ဟုတ်ပြီနော် camp တွေရှိမယ်နော်ဒါလေးဒီနေရာတွေကျွန်တော်တို့ကသူ့နေရာသူသွားရမယ်ပြောလို့ရှိရင်ဟလာ start your business with wifi level leadership leader engine seminar ဒီလိုပွဲမျိုးတွေဒီလို camp မျိုးတွေဒီလိုပွဲမျိုးတွေဒီလို seminar မျိုးတွေကိုပူးပေါင်းရမယ်ဟုတ်ပြီနော် you are how to system work for you system ကဘယ်လိုကုတ်အတွက်အလုပ်လုပ်ပေးတာလဲတဲ့နော်သူကပြောပြထားတယ် the power of people လူတွေရဲ့စွမ်းအားပေါ့နော်ဟုတ်လားလူအုပ်စုဖြစ်လာပြီဆိုရင်ကျွန်တော်တို့ကဘာလို့ဆိုအဲ့လူအုပ်စုကိုထိမ့်သိမ့်နိုင်ဖို့အတွက်ပေါ့နော်ထိမ့်သိမ့်နိုင်ဖို့အတွက်ဘာလုပ်ရမလဲဆိုတော့discipline ဆိုတာပါလဲဆိုတော့စီကတ်ရှိရမယ်เนาะစီကတ်ရှိတဲ့အဖွဲ့ဖြစ်ရမယ်ပြီးတော့ team work အတူတကွအပူမောင်းလို့ဆောင်ရမယ်ပြီးတော့လို့ရှိရင် organization culture organizational culture ဆိုတာကအဖွဲ့အစည်းရင်ကျေးမှုရှိရမယ်အဖွဲ့အစည်းရင်ကျေးမှု15ချက်ရှိတယ်เนาะနောက်တစ်ပတ်မှကြုံပြီးပြောပြပေးမယ်အဖွဲ့အစည်းရင်ကျေးမှု15ချက်အဲ့15ချက်ကိုကိုယ်ကိုယ်တိုင်ကအဲ့15ချက်တိုင်းလေးလိုက်ကျင့်ကြံမယ်ကိုယ့်ရဲ့အသိပညာရှိတဲ့တယောက်ချင်းစီကလည်းအဲ့ဒီရဲ့15ချက်ကိုလိုက်နာကျင့်သုံးရမယ်ဟုတ်ပြီเนาะ 3A+ PS rule เนาะအဲ့ဒါပါလဲဆိုခုနပြောတဲ့ atmosphere ဟာလာခုနပြောတဲ့ဒီအနေအထားပေါ့ကျွန်တော်တို့ဟိုဒီပတ်ဝန်းကျင်အနေအထား attitude စိတ်နေစိတ်ထားလှုပ်ဆောင်ချက်တွေเนาะလှုပ်ဆောင်ချက်ပြီးမလုပ်ရမလဲဆိုတော့တောက်ထပ်ထပ်ပေါင်းတဲ့ PS ဆိုတာက promote edify နဲ့ system ကခုနတင်ပြီးသွားပြီเนาะ do function people promote and edify ကိုကျွန်တော်ပြောပြပေးမယ်เนาะ promote and edify ကပါလဲဆိုရင်ဘယ်လို promote လုပ်မယ်ဘယ်လို edify လုပ်မယ်ဘာတွေကို promote လုပ်ရမလဲဘာတွေကို edify လုပ်ရမလဲဆိုတာကိုပြောပြပေးမယ်ဟုတ်ပြီเนาะpromote လုပ်တယ်ဆိုတာကဘာလဲဆိုချီးမွမ်းတာကိုပြောတာเนาะချီးမွမ်းတယ်ချီးမြှောက်တယ်เนาะဒါမျိုးတွေကိုပြောတာ edify เนาะ promote and define လုပ်မယ်ဘယ်လိုလုပ်ရမှာလဲဆိုရင်တဲ့ promote လုပ်ငန်းစိတ်ဝင်စားစရာကောင်းခြင်းလှုပ်တင်ခြင်းနဲ့ပူးပေါင်းတင်ခြင်းအားမိတို့ကောင်းမွန်သည်ကိုပိတ်ဆက်ကြင်ညာပေးခြင်းအော်ဒီလုပ်ငန်းကလှုပ်စိတ်ဝင်စားဖို့ကောင်းတယ်လှုပ်တင်ကြအောင်
ဟုတ်လားဒီ system ကိုကူပေါင်းတင်ကြအောင်ကိုကျွန်တော်တို့ကကောင်းမွန်ကြအောင်ပိတ်ဆက်ပြီးတော့မှပြောပြပေးမယ်ကိုယ့်ရဲ့တငယ်ချင်းလေးကိုနော်ပြီးတော့လို့ရှိရင်ဘာလို့လဲ edify ကိုပြောနေတော့လုပ်ငန်းအပေါ်နားထောင်နေသူစိတ်ကျေနပ်မှုရစေရန်ချီးကျူးပြောဆိုခြင်းဟုတ်ပြီနော်ကျွန်တော်တို့ကအကောင်းပြောရင်အကောင်းပြောလို့ရှိရင်အကောင်းတာပြောတာများလို့ရှိရင်ကိုယ့်ဘဝမှာကောင်းမွန်တာတွေရလာမယ်အဲ့တော့ကျွန်တော်တို့ဒီလူတွေကိုချီးမွမ်းဖို့မမေ့ပါနဲ့လူတွေကိုချီးမြှောက်ဖို့မမေ့ပါနဲ့လူတွေကိုကောင်းမွန်တဲ့စကားပဲပြောပါမကောင်းတဲ့စကားမပြောပါနဲ့ကျွန်တော်တို့ဘဝမှာစကားလုံးဆိုတာစွမ်းအားရှိရယ်ကျွန်တော်တို့ပါးစပ်ကကောင်းတဲ့စကားတွေထွက်တယ်ဆိုရင်ကျွန်တော်တို့ဘဝကလည်းကောင်းမွန်လာမှာပဲကျွန်တော်တို့ကိုပါးစပ်ကဆိုးရွားတဲ့စကားလုံးတွေထွက်နေမှာဆိုရင်ကျွန်တော်တို့ဘဝကဆိုးရွားမှာဒါကြောင့်ကျွန်တော်တို့တွေကဒီလိုကောင်းမွန်တဲ့စိတ်ဓာတ်တွေကျွန်တော်တို့မွေးမြူရမယ်တူးနဲ့တူးချီးမွမ်းရမယ်တူးနဲ့တူးချီးကျူးရမယ်တူးနဲ့တူးကချီးမြှောက်ရမယ်sideline ပဲဖြစ်ဖြစ် upline ပဲဖြစ်ဖြစ် downline ပဲဖြစ်ကျွန်တော်ဆက်ဆက်ပုံမှာရောက်လာတဲ့သူတယောက်ချင်းစတယောက်ချင်းဆိုင်ကိုကိုပြောင်းလိုက်တဲ့စကားနဲ့စိတ်ခွန်အားပဲဖြစ်စေရမယ်ဒါမှပဲကျွန်တော်တို့ကဒီလုပ်ငန်းမှာအောင်မြင်မှာကိုပြောလိုက်တဲ့လူဒီစိတ်သက်သာတယ်ကိုပြောလိုက်တာကိုကမကောင်းရင်ပဲပြောနေမှာဆိုရင်တေးကြတယ်ကျွန်တော်တို့အသင်းဖွဲ့ကြီးကပြိုကွဲမယ်ကျွန်တော်အသင်းဖွဲ့ကြီးကနေချင်းစရာကောင်းတဲ့အသင်းဖွဲ့ဖြစ်မှာမဟုတ်ဘူးမိတ်ဆွေအစ်တစ်တွေရောက်လာလို့ကျွန်တော်အသင်းဖွဲ့မှာနေချင်းစရာကောင်းအောင်ပူပေါင်းချင်အောင်မလုပ်အောင်မလဲဒီအသင်းမှာရှိတဲ့တူးချင်းတူးချင်းနဲ့တူးနဲ့တူး respect လုပ်ရမယ် respect ပေးရမယ်လူနဲ့သူအပြန်အလှန်ချီးကျူးစကားတွေပြောရမယ်။ကောင်းမွန်တဲ့စကားတွေပြောဆိုဖို့လိုအပ်တယ်နော်။အဲ့တော့ကျွန်တော်တို့ဘာတွေ promote လုပ်မလဲ။ကျွန်တော်တို့ tools ကို promote လုပ်မယ်။ tools ကိုဘယ်လို promote လုပ်မလဲ။ကျွန်တော်တို့ခွေတွေဒီစာအုပ်တွေကို promote လုပ်တဲ့ niche စနစ်လေးကျွန်တော်ပြောပြပေးမယ်နော်။မပေးခင်အချိန်တိုင်းချီးကျူးပြောဆိုခြင်းကျွန်တော်တို့ကခွေပဲဖြစ်ဖြစ်စာအုပ်ပဲဖြစ်တကယ်ချင်းတရားကိုမပေးခင်မှာဒီစာအုပ်ရဲ့အကျိုးကျေးဇူးဘယ်လိုကောင်းမွန်ကြောင်းကိုချီးကျူးပြောဆိုအောင်အဲ့တော့တကယ်ချင်းကြောက်လိုက်လို့ပြောတာလည်းမတူဘူး။ကြောက်ကြည့်လိုက်ဆိုရင်တေးချတယ် तू ကဘယ်သွားမလဲဆိုရင်ကြောက်ရှောက်ပေါ်တင်ထားမှာပဲ။ဒီလိုပေါ်တင်လိုက်မှာရေခဲတရပေါ်တင်လိုက်မှာသူကြည့်မှာမဟုတ်ဒီခွေကဘလို့ကောင်းမွန်ကြောင်းငါဘလစ်လာပြီးတော့မှငါစိတ်တွေဘလို့ပြောင်းလဲသွားကြောင်းငါအစတုန်းကတော့ဒါတွေကနားမလဲခဲ့ဘူးငါကြည့်လိုက်ပြီးတော့မှဒီဟာဘလို့ရှင်းလင်းသွားတာငါဘလို့စိတ်ထဲမှာဘလို့ရှင်းသွားတာဒါမျိုးကိုပြောလိုက်တယ်တကယ်ကြာကြည့်ရှင်နေပြီကြည့်ရှင်နေပြီဒါကြောင့်ကျွန်တော်တို့၃ညကြည့်ခိုင်းတယ်ဆိုအဲ့ဒါပဲ promote လုပ်ဖို့အတွက်ပါ၃ညကြည့်ခိုင်းတာနော်အဲ့တော့မပေးခင်တိုင်းမှာချီးကျူးစကားပြောဆိုပါ tools တွေကိုအလကားမပေးပါနဲ့မပေးခင်တိုင်းမှာချီးကျူးစကားပြောဆိုပါဘလို့အကျိုးရှိကြောင်းနဲ့ကောင်းမွန်ကြောင်းကိုစိတ်လှုပ်ရှားစေရရှင်းပြရမှာသူကြည့်ရှင်သွားအောင်စိတ်လှုပ်ရှားရှင်းသွားအောင်ရှင်းပြမှာဒါ तू ကိုသူ့လိန်တာမဟုတ်ဘူး तू ကြည့်မှဒီလုပ်ငန်းနဲ့ပတ်သက်ပြီး तू နားလည်မှာเนาะပြီးနံပါတ်3နဲ့အကူကိရိယာတွေကိုယ်တိုင်အသုံးပြုပြီးမိလို့ကောင်းမွန်ကြောင်းပြောပြပေးရမယ်နော်အသုံးပြုချက်အသုံးပြုမှုအခြေသတ်မှတ်ပေးရမယ်တကယ်ချင်းငါမနှက်ပြန်ကြရင်လက်ပြန်ယူမယ်နော်ဒီညတော့ဒါလေးကြည့်ထားလိုက်ဒါဆို तू ဒီညကြည့်ကိုကြည့်ရမယ်မနှက်ပြန်ကိုယူမှာမလို့တကယ်ချင်းငါတပတ်ခါငါလက်ပြန်ယူမယ်နော်ကိုအခြေသတ်ခုသတ်မှတ်ထားလိုက်အဲ့ဒါဆို तू ကဘာလဲဆိုတော့လေးလေးစားစားနဲ့ तू ကြည့်တော့မှာရောတကယ်ချင်းကြည့်ကွာကြည့်ချင်တဲ့အချိန်ကြည့်ဆိုတော့ဘယ်တော့မှမကြည့်ဘူးတေးကြတယ်လူဆိုတဲ့မျိုးကအမြဲတမ်းအလုရှုပ်နေတာဟုတ်လားမသိဘူးအမြဲတမ်းအလုရှုပ်နေတာအဲ့တော့သူ့ကိုလက်ပြန်ရုံးအချိန်တက်မှတ်လိုက်လို့ရှိရင် तू ကဒီခွေတဲ့ကြီးတဲ့အချိန်ကို तू အချိန်ပေးပြီးကြည့်မှာပြီးတော့အကျိုးရလက်ကိုကြည့်ရှုရင် तू ကနေပြီးတော့ဒါကိုကြည့်ပြီးတော့ तू ဘလို့တွေကျိုးကြောင်းလဲသွားလဲဒီအကျိုးရလက်ကိုကျွန်တော်ကြည့်ရတယ်ဟုတ်ပြီနော်ပြီးတော့လို့ရှိရင်ဒါခွေတွေပေါ့နော်ဒါမေးဖြစ်စာအုပ်တွေဒါဒီ transform နဲ့ပတ်သက်တဲ့ခွေဒါလုပ်ငန်းနဲ့ပတ်သက်ဒီထုတ်ကုန်နဲ့ပတ်သက်ပြီးတော့ company နဲ့ပတ်သက်ပြီးမိတ်ဆက်ပြီးတဲ့ခွေဒါအမေးဖြစ်စာအုပ်တွေနော်ဒါ pamphlet တွေဒီ transform စာအုပ်တွေเนาะ transform စာအုပ်တွေဒါတွေနဲ့ကျွန်တော်တို့ကမိတ်ဆက်လို့ရတယ်ဒါတွေနဲ့ပြီးလို့ရတယ်เนาะပြီးရရင်အစည်းအဝေးကိုတက်ရအောင်ဖိတ်ခေါ်ခြင်းเนาะကျွန်တော်များများဖြတ်လာတော့မှကိုယ်တိုင်ထုံးနေပြီเนาะ fashion ဒီလုပ်ငန်းကောင်းမွန်ကြောင်းနဲ့အကျိုးရှိကြောင်းကိုစိတ်လှုပ်ရှားမှုရှိစေရရှင်းပြရမယ်ဒါ fashion တစ်ခုဖိတ်ခေါ်တော့မှဆိုရင်ဒီလုပ်ငန်းကောင်းမွန်ကြောင်းနဲ့အကျိုးရှိကြောင်းကိုစိတ်လှုပ်ရှားမှုရှိစေရရှင်းပြရမယ်ပြီးရရင် guest speaker ကိုချီးကျူးစကားပြောရမယ်ဒီနေ့လာပြောမဲ့သူကဘသူဘောဒါမျိုးချီးကျူးစကားပြောမယ်ဟိုအမှန်တကယ် guest speaker ကိုချီးကျူးစေချင်လို့မဟုတ်ဘူးချီးကျူးခံချင်လို့မဟုတ်ဘူးGuest speaker ကဘလို့တော်ကြောင်းပြောမှကိုယ့်ရဲ့တင်ခြင်းကကိုယ့်တရားလာနားထောင်မှာလာနားထောင်မှာ तू အသိပညာတွေရမှာဟုတ်ပြီနော် तू လာနားထောင်နေအောင်ကျွန်တော်တို့ကတော့ Guest speaker ကိုချီးကျူးစကားပြောဆိုရမယ်အစည်းအဝေးတက်ရောက်ချင်းချောက်ရရှိလာတော့အတွေ့အကြုံတွေကိုပြောပြမယ်ကျွန်တော်ကိုယ့်အတွေ့အကြုံကိုပြောပေါ့ငါဒီစည်းအဝေးမတက်ခင်တော့ကတော့ငါကတော့ဘလို့ထင်တာဒီလုပ်ငန်းကိုငါဒီစည်းအဝေးတက်လိုက်ပြီးချက်မှာငါဘလို့ပြောင်းလဲသွားတာအဲ့လိုမျိုးငါအစည်းအဝေးတက်ပြီးတော့ငါဘလို့စိတ်ခွန်အားရခဲ့တာဒါမျိုးတွေကျွန်တော်တို့ကပြောပြပြီးကိုယ့်ရဲ့အတွေ့အကြုံပြောပြပေးရမယ်အစည်းအဝေးလက်မှတ်ကိုနေရာနေ့ရက်အချိန်ပြောပြချင်းဆိုပြီးတက်ရောက်ရပြောဆိုရမယ်ဟုတ်လားကျွန်တော်တို့ဥမာပြည်ပွဲကိုချိန်မှဆိုရင်ပြည်ပွဲရဲ့နေ့ရက်နေ့ရက်အချိန်ငါစောင့်နေမယ်နော်တကယ်ချင်းငါအဲ့မှာဆက်စောင့်နေမယ်သူ့နေ့ရက်နေ့ရက်အချိန်မှတခါတည်းပြောပြပြီးတော့မှစီဝေးလက်မှတ်စီဝေးကိုဖိတ်ခေါ်ပေးရမယ်ဟုတ်ပြီနော်ပြီးတော့လို့ရှိရင် people identify လူတွေကိုဘယ်လိုမျိုး identify လုပ်မလဲလူတွေကိုဘယ်လိုချီးကျူးစကားပြောမလဲကို share i drive ကျွန်တော်တို့ why i drive share why i drive ကျွန်တော်တို့ဘာကြောင့်ဒီစီဝေးလုပ်ငန်းကိုဝင်ရောက်ပူပေါင်းလဲဆိုတာပြောပြတတ်ရမယ်အဲ့ဒါကိုတော့ကျွန်တော် founding ပြီးမယ်နော်အဲ့ဒီဟာလေးအတိုင်းကိုကျွန်တော်တို့မှတ်ထားပြီးပြောရမယ်ပြီးသွားရင်ကိုယ့်ရဲ့ upline ကို identify လုပ်မယ်ကိုယ့်ရဲ့ downline ကို identify လုပ်မယ်ကိုယ့်ရဲ့အသင်းဖွဲ့ကို support လုပ်ပေးမယ်เนาะပံ့ပိုးပေးမယ်ဟုတ်ပြီเนาะဒါကျွန်တော်တို့လူနဲ့ပတ်သက်ပြီးတော့မှဘယ်လိုလုပ်ရမလဲဆိုတာဟုတ်ပြီเนาะအဲ့တော့ကျွန်တော်တို့က share why i join အဲ့တော့မိတ်ဆက်ခြင်းနဲ့ကိုယ့်ကိုမိတ်ဆက်မယ်နံပါတ်1အနေနဲ့ကိုယ့်ကိုမိတ်ဆက်မယ်ဆက်ဆက်မှုမလုပ်ခင်ကကိုယ်လုပ်ကင်ခဲ့တဲ့လုပ်ငန်းနဲ့အတွေ့အကြုံကို
จงด้วยแก่ไอ้ผู้จงตัวจับไปไหมเพราะมีน้อยยินว่าจะนอนวันนั้นเราแก่ได้ยินว่าจะนอนข้ามเอาแก่ได้ยินว่าจะนอนเบสเซอร์มาเราได้ยินว่าจะนอนติมอตาเราได้สาธิตผิดบอกกูยินว่าเราแก่ได้จังหวะเปลี่ยนไหมกูไม่เสมอกูยินว่าเราแก่ได้จังหวะเปลี่ยนไหมไอ้ติมอตาบัวเราเราจะนอนว่าบลูบลูพิกเกอร์ได้บอกทำอยู่ที่จะนอนไอ้ผู้จงนี้ตัวจับไล่ได้จะเราไปร้องเพลงมาติมอตาไล่ได้บอกทำอยู่ที่จะนอนตัวจับได้พี่เราเชื่อดูดิจันนี่นะเนื้อมังเนี่ยผู้จงชี้ได้ดูส่วนนี้เนาะအဲ့ဒီကုမ္ပဏီမှာတွေ့ကြုံခဲ့တဲ့အကြောင်းအရာကိုပြောပြမယ်။ကျွန်တော်ကတော့အရင်တော့ဒီလိုကုမ္ပဏီမျိုးတွေကျွန်တော်ကြုံမှုတယ်ပေါ့။ကျွန်တော်ဘယ်ကုမ္ပဏီဘယ်ကုမ္ပဏီမှာတော့ကျွန်တော်လုပ်ခဲ့တယ်ကျွန်တော်မအောင်မြင်ခဲ့ဘူး။ဒါမျိုးတွေပေါ့နော်။အဲ့ဒါမျိုးပြောပြလို့ရတယ်။နံပါတ်3အနေနဲ့ဆက်ဆက်မှုဘာကြောင့်တက်ပြတ်တတရွေးချယ်ပြီးလုပ်ကန်ခဲ့ရတယ်။ဘာကြောင့်ကြိုက်လို့လဲ။ဆက်ဆက်မှုလာပြီးလှုပ်လိုက်တဲ့အချိန်မှာဘာကိုကြိုက်လို့လုပ်တာလဲ။ထုတ်ကုန်ကိုကြိုက်တချို့ကလည်း feeling more ကြိုက်လို့တချို့ကလည်း fight to be ကြိုက်လို့တချို့ကလည်းလုပ်ငန်း plan ကိုအရင်ကြိုက်လို့တချို့ကလည်းအဲ့လိုပေါ့ဒီ transform ကိုကြိုက်လို့ဒါမျိုးတွေပေါ့တရားတရားမတူဘူးနော်။အဲ့ဒါမျိုးတွေကိုရွေးချယ်ခဲ့တဲ့တက်ပြတ်တတရွေးချယ်ခဲ့တဲ့ကြောင်းပြောမယ်ပြီးတော့လုပ်ငန်းလုဆောင်ပြီးပိုက်ဆိုင်လာတော့အရာနဲ့ဘဝမီးလို့ပြောင်းလဲကြောင်းကိုလုပ်ငန်းလုပ်ပြီးတော့မှဝင်ငွေဘယ်လိုရခဲ့တာလဲဒီရာထူးရောက်ဖို့အတွက်ဘယ်လားစူးစမ်းခဲ့ဒါတွေကျွန်တော်ကပြောပြပေးပြလို့ရတယ်နော်နံပါတ်5 promote executive အဲ့တော့ကျွန်တော်ဒီလုပ်ငန်းကိုစလုပ်တဲ့အချိန်မှာကျွန်တော်ကဘယ်ကနေစပြီးရင်းနှီးကြတော့ executive ဖြစ်ဖို့အတွက်ကျွန်တော်စူးစမ်းခဲ့တယ်အဲနောက်ထပ်အစီအစဉ်တစ်ခုပေါ့အဲဒီပွဲပြုရလို့ရှိရင်လေပြီးပွဲရှိတယ်ပြီးပွဲမှာကျွန်တော်တို့တက်လို့ရတယ်ဒါမှမဟုတ်နောက်ပွဲတစ်ခုမှလာအာ zoom meeting ရှိတယ်အဲ zoom meeting ဝင်ဂျိုင်းလို့ရတယ်ဒီလိုမျိုးတွေကျွန်တော်တို့ကနောက်စီဝေးပွဲကိုကျွန်တော်တို့ကဖိတ်ခေါ်ပေးရမယ်ဟုတ်ပြီနော်ပြီးရင်အကျိုးရှိပြီးအတွေးခေါ်ပါတော့စကားများပြောမယ်ဘဝမှာအကျိုးရှိတဲ့အကြောင်းအရာပေါ့ပြီးတော့ချိုးစင်ပြောတာဒါဝီလူကျော်တို့ပြောရစီ one man two life ဟုတ်လားအဲ့တော့ဟိုလူတယောက်တည်းနဲ့ဘဝနှစ်ခုပေါ့နော်ဒါမျိုးတွေအဲ့လိုမျိုးဟာတွေအတွေးခေါ်ရှိတဲ့ဟာတွေအဲခုနပြောသလိုမျိုးဟိုတကယ်စူးစမ်းမယ်ဆိုရင်ဟိုအရာရာဖြစ်နိုင်တယ်စသဖြင့်ပေါ့ကိုယင်ထဲမှာရှိတဲ့အကျိုးပေါ်စကားတစ်ခုကိုကျွန်တော်တို့ပြောလို့ရတယ်เนาะဒါ white address ကိုကျွန်တော်ပြောတဲ့အချက်6ချက်ပေါ့ဒီချက်6ချက်တွေကျွန်တော်တို့ကကိုယ့်လူကြီးထားเนาะကိုပြောမဲ့အကြောင်းအရာကိုရေးထားဟိုတောင်ကြီးရအမကြီးပြောသလိုမျိုးဟိုဓာတ်ကြီးဓာတ်ကြီးထက်ကပြောတဲ့ဆိုတာကြီးဟိုဟာဓာတ်ကြီးဓာတ်ကြီးထက်ကပြောတဲ့ငါဓာတ်ကြီးဓာတ်ကြီးထက်ကမပြောချင်ဘူးဆိုပြီးတော့မှအဲဒီခါလို့ဆိုတော့ငါတင်မောတာနောက်တစ်ခါဆိုတော့ဇာဝန်နောက်တစ်ခါဆိုတော့အဲ့လိုမပြောအောင်တော့တစ်မျိုးပဲမှတ်တာဘယ်တော့တာဒါပဲပြောမှာတစ်မျိုးပဲပြောမှာเนาะတစ်မျိုးပဲပြောမှာเนาะနှစ်မျိုးသုံးမျိုးပြောလို့မရဘူးဒီတစ်ခါတော့ကျွန်မတို့ဆက်ယုံမှာလုပ်တယ်နောက်တစ်ခါကျတော့အထက်ကျနောက်တစ်ခါကျတော့ကျွန်မကုမ္ပဏီမှာလုပ်တာနောက်တစ်ခါကျတော့မရဘူးအဲ့လိုမျိုးတစ်ခုဆိုတစ်ခုပဲတော့ကိုတို့ကြောင့်အမှန်တိုင်းပဲပြောပါမှာเนาะဒါလေးပဲပြောယုံမယ်เนาะအတင်းခွဲမှာကျွန်တော်တို့ဒါ support လုပ်တာလို့ခေါ်တယ်ကျွန်တော်တို့ကဒီလုပ်ငန်းမှာအစ်စ်လာရောက်တဲ့သူတွေကိုကျွန်တော်တို့ရဲ့အတွေ့အကြုံတူတဲ့သူတွေကကျွန်တော်တို့ပြောတဲ့အရာကိုသူတို့ကခံစားလို့ရတယ်เนาะအဲ့လိုမျိုးနောက်တစ်ခုကကျတော့အဒီဖိုင်းအပ်လိုင်းကို pro blue မျိုးချီချူးစကားပြောမလဲအထက်လိုင်းကိုချီချူးစကားပြောဆိုခြင်းဟုတ်လား तू ကအရန်တော်တယ်ကိုအတွက်ကောင်းမွန်တဲ့တင်တဲ့ဆရာတယောက်ဖြစ်တယ်ဒါမျိုးကျွန်တော်တို့အထက်လိုင်းကိုချီချူးစကားပြောပြရမယ်ဘာကြောင့်အထက်လိုင်းကိုချီချူးစကားပြောရတာလဲကိုရဲ့အထက်လိုင်းကိုချီချူးစကားပြောခြင်းအဖြစ်အော်ငါတင်ငယ်ချင်းတော့မှအရန်လေးစားတယ်ငါလည်းလေးစားမှာ तू ပြောတာငါတရားနာထောင်အောင်မယ်ဒီလိုမျိုးဖြစ်သွားမှာเนาะဒါကြောင့်ကျွန်တော်တို့ကကိုရဲ့အထက်လိုင်းကိုချီချူးစကားပြောခြင်းဒီကိုရဲ့ခုနပြောတဲ့ကိုမစ်ဆက်လိုက်တဲ့ကိုရဲ့မိတ်ဆွေကိုဒီလုပ်ငန်းကိုပို့ပြီးလေးစားလာအောင်အဲ့တော့ကိုကအဲ့လိုမျိုးပြောတဲ့ခါကျတော့ကိုရဲ့နောက်ထပ်ကိုရဲ့ downline ကလည်းဒါဟုတ်အတူယူပြီးတော့မှကိုရဲ့အထက် line ကိုချီချူးစကားပြန်လဲပြောဆိုမှာပဲအဲ့လိုမှမဟုတ်ဘူးကိုကနေပြီးတော့အလကားဆောင်တော့မကြောက်အလကားငါ့ရဲ့အပေါ်မှာဖြစ်နေလို့ငါ့ရဲ့အပေါ်မှာဖြစ်နေသူကငါ့ထက်ရေးဓာတ်ရူးရနေလားအလကားငါ့လောက်တော့မသိဘူးပြီးလဲပြီးတော့ကိုရဲ့ downline လဲကိုကိုရံဆိုအဲ့ဒီကောင်လေးငါဝင်လာမှအောင်မြင်သွားတာသိလားဘာမှမဟုတ်ဘူးငါမဝင်ရင်ဘာဟုတ်သူကနောက်ထပ် copy ပါအသေးပွဲရတပြည့်ရှိနေပြောင်းရအပ်လိုက်တူရေးဆဲချင်းအဲ့လိုဖြစ်ကံမလားသိမကံနဲ့ကိုယ့်အတင်းဖွဲမှာကောင်းမွန်တဲ့အကြောင်းအရာတွေပဲပြောချင်တယ်ဆိုတော့ကိုကနေကိုရဲ့ခုနကပြောတဲ့အတက်လိုင်းကိုချီကျူးစကားပြောဆိုဖို့လိုရတယ်နော်ပြီးရင်ကိုကအရန်ချစ်ခင်လေးစားပြီးယုံကြည်ရတဲ့လူဆိုတာပြောပြဖို့လိုတယ်ပြောရလို့ရှိရင်လုပ်ငန်းတွေးကြုံရှိပြီးတော့ဆက်ဆက်မှုမှာအောင်မြင်မှုရရှိထားတဲ့သူဟုတ်ပြီနော်မြန်မာနိုင်ငံမှာဆက်ဆက်မှုရဲ့စစ်ဆောင်လမ်းပြထိုင်ရလီဒါတယောက်ဖြစ်တယ် तू ကတကယ်ကျေးဇူးလမ်းပြတယောက်ဖြစ်တယ်ငါတို့အတွက်ငါတို့တင်ဖွဲ့အတွက်အသက်ငယ်ပြီးမဲ့လုံနိုင်စမ်းရှိတယ်အသက်ထက်မငယ်ဘူးအသက်ကြီးတယ်ဆိုရင်အသက်ကြီးပြီးမဲ့ तू ဟာလုံးဝဖြတ်လက်တယ် तू ဟာဘလို့မျိုးတော်ကြောင်ကျွန်တော်ကပြောလို့ရတာနော်ဆက်ဆက်မှုမှာအောင်မြင်တလောက်ကိုဘလောက်ဝင်ငွေရကြောင်အမှန်တိုင်းပဲပြောတော့ပုံမတော့ကိုတော့မပြောနဲ့ပေါ့ तू ကတော့ brown ဆရာတူနဲ့တလောက်300လောက်ရနေပြီဆိုရင်လိန်ပြောတာပဲမဟုတ်သေးဘူးနော်အဲ့တော့အမှန်တိုင်းပဲပြောရမှာနော် over talking လုပ်လို့မရဘူးနော်ဆက်ဆက်မှုမှာ तू အောင်မြင်ပြီးတော့တလောက်ဝင်ငွေဘလောက်ရရသူရဲ့ဝင်ငွေအမှန်တိုင်းကိုပြောပြရမှာဟုတ်ပြီနော်ဒါကအထက်လိုင်းကိုကြီးစုကပြောဆိုခြင်းနဲ့ပြီးတော့လို့ရှိရင် edify ဘာလို့ ਆ မလဲဆိုတော့ edify downline and sideline အဲ့တော့အထက်လိုင်းကြီးပဲကြီးကြီးရမှာလားဆိုတော့မဟုတ်ဘူးเนาะ respect ရှိရမယ်เนาะကိုယ့်ရဲ့ downline ကိုယ့်ရဲ့ sideline ကိုလည်း respect ရှိရမယ်လေးစားရမယ်ကြီးကြီးစကားပြောရမယ်ငါအထက်လိုင်းမဲ့တော်တယ်ဟိုကောင်လေးကတော့တုံးမကြဘူးမရဘူးเนาะအဲ့တော့ကိုယ့်ရဲ့ downline ကိုလည်းကိုယ်ကကြီးကြီးစကားပြောရမယ်ကိုယ့်ရဲ့ sideline ကိုလည်းကိုယ်ကကြီးကြီးစကားပြောရမယ်ဘာဖြစ်လို့ကျွန်တော်တို့အတင်းဖွဲ့ဒီကောင်းမွန်တဲ့အတင်းဖွဲ့တစ်ခုဖြစ်တယ်ပြန်ဆိုင်နေကြတယောက်နဲ့တော့ပြန်ဆိုင်နေကြတာမဟုတ်ဘူးဒီကိုရောက်လာတဲ့ဘယ်သူမဆိုဟုတ်လားအောင်မြင်နိုင်တဲ့နှွေးထွေးထွေးရှိတဲ့စင်မိတ်ဆွေအစ်စ်က
你你会嘛？你怎么那么灵啦？你怎么不要拉了？要拉了呢？我本来这边的翻译家，哎，这两口了，哎，我们要那个，爸妈没照顾，啊，我们是得要来录啊，我们的指标嘛，真的难呗。要那他得到我们那么低的指标，特别高嘞。这都是七斤斤用家嘛，把别的顶坡也经济目标了。我那都七天家嘞，不就为了啦？为了啥呢？女追追十三嘞，女追追呢？阿拉这样这样的几张，雷啥家嘞？这样这样的几就是阿拉标家嘞？把老七子也放了，你真是也放了。姑姑娘，我阿罗尼阿没有要管，不罗不罗什么嘞？姑姑娘嘞，表示麻烦的。哦，弟弟阿姐，我那都皮麻烦，我那都甩锅家嘞，几张？把老讲来的关系嘞？哦，家拉的都阿罗嘛吃，阿罗阿妈问嘞，这样这样的表示你家是？没说的的个，白你真巴不嘞？白比罗嘛拉比罗嘛，比罗尼阿没有嘛？老钱嘛，他叫陈老六啊，都那都啊，起就是个表妹，都那都啊，零零散散十三的，哎，得翻到来，到来不落十三的，好了，没事，等眼睛，先看看我们喏，都哈里，都哈里的啦，第六年嘛哩，明年没事的肚皮大，我没看看呐，啊，先多啦，俺的开户都第第一回嘛都细腻啦，我的开户阿姨撇的，哎，大米我过完年了嘛，过年到来我过哎得翻老表，过年到来过哎得翻老表了，没事这个过年到来我零散多了，哦，都。啊，这样这样更高嘛啦！啊啊，都那贵呀啦！这些都都要他家生意上，都要都都要安排上嘛，都要六七句的，是噻？啊啊，安排一下更高来的，你六片多嘞，都表现多嘞，好比喏，哎，让比如都哈，顶回来嘛，就开个酒厂里啦，啊，先更高嘞，对啦，都那贵呀啦，哎，罗，过夜当然不嘛，就全部不压嘛，好比喏，都哈，顶回来嘛，先那么几只都，啊啊，先找比顶回来些，大家能不能表达喏？能不能表达？啊，可能话嘞，比如他差的皮下嘛，没有喏，他要哪嘞？大的，你要哪？大的是。别人拿上来还，这要拿，这要来留个标单，然后这要盲皮子来打，的招商标，没皮盲牛来的招商标，但是拿上来你搞不好多，搞这个报销难的，还弄不糊呢。都说嘛，这要留掉，这要嘛阿达这里的事业，高那这里的事业，哎，高那这里的就弄了下边了嘛，标单不留嘞。好比呢，大有六七下边了吧，这要来来打，那要来来，还弄不糊呢。那能不拿标价单呢？然后都个牌多嘞，牌高么嘞？都个生意高哪啦？都个话不能标了，人高哪啦？都个偷工涨，人赚钱哪啦？啊，对啊，顶回嘛，像比赛的对啦，啊那里有就那罗啊，你比如 promo 都比啦 ，identify 都比啦，好比喏，比啊，么家庭的嘛，面上有些事嘛，哎，都阿面了嘛，大面了哇，那阿大面了，表表，不然我们家庭面文员不老样的比，啥的比不，都要文员的有就那罗 identify 都比了呀，来，但是打 downline identify 嘛 ，sideline identify 你的就那罗嘞，故意 sideline 你说嘞，对啦呢，就那罗啊，好啦。就那罗，当然没办法呢，就那罗对嘛，不是啊，皮皮水，乖了皮水。来年年还是要，来年年还是要，这样这样的八六来说，阿便宜了，阿便宜了。来啊，再来说明白，阿便宜了。啊，多少不多吧？多少里先多啦？阿那到没设备来的就，啊，好嘞，啊，没设备嘞，但别都要阿好有来的。A 路啊 ，A 路呢 ？A 路啊，因为因为个 A 的苗子米个，因为十九块的是吧？过好多嘞路啊嘞，十九的多。哎罗，啊，第十九的多让奥米呢，阿嘞奥米奈呢？哎，好嘞，别别别嘛。哎，这反正都开别的啊！等下去，你妈以前阿不来呀？以前刚刚的记者，都阿以前就咋了？啊，路没标来着，第六啊，好了，第二嘞，阿亚多嘞，第八个好了，啊，没事别的多耶，没事的别的忙嘞，父母用积木家多嘞，他第六没有，顶回嘛，第二嘞，第二十步路别的路好嘞，第二第二步旁边的嘛，再来过嘞，哎，这反正都不一样，大家只能说阿呗，啊，顶回嘛是的，要亲自要亲自等啊，只能说空阿有点没声音。奥米呢？都在啊，就那路也空啊的皮拉子，喏，大家就那路啊，啊那里就那东大不路嘞，好比喏 ，support meeting 我不路，是为我不路，我要不往上班过年么嘞，好比喏，啊，顶回在过来个，乌桑米是为得要吧，喏，顶回在过来个乌桑米是为得要吧，第二天喏，大门的三家都表里呢，过来个乌桑米是为得要的，啊，是为看的嘛，十六项目是比表现目前不帮比下没，乖的嘛。反正这是没成功，都不能乱跑，这样没跑，这样没跑就不能弄。那哪条人说，后边几天地面几天呢？嘿，都他妈的，这样没得工匠啊，都弄都搞对，没得工资了。他说，乱跑会过，你弄乱跑没？乱跑几多？乱跑几？他没有叫那路啊，不方便嘛，过嘛，没说对的要来，没收入项目批保险。比如说是，现在我爱在我们这边的标配物流的，叫那路的嘛，每天比到新的滴滴车多家，小小车多家，还有没漏啊？叫那路啊，奥明今天就叫那路啊，十步路不一样，每天我十步路不一样的。姑啊，芭蕉地龙羊要拿的，所以关爱拽有多表皮样的，什么嘛，我那边关嘛，所以那龙表皮样就，啊啦，上面那边多路线嘞，关爱拽表皮样的，喏，就那路路啊没，什么那公司的芭蕉，公司的芭蕉路关爱的，所以我表皮样，大家每天我直播路皮样去的，喏，
Kalau di ni mah, baca sistem gotong biar ada sura kau kanti doa. Sistem ya suan a, sistem ya power. Nah, sistem ya power, sistem ya suan a kah bari le sura le ti doa me. Biar lu si blue, baca lewa ada le. Blue lewa am le, sistem blue gotong biar am le sura le. Di ni kau nak le doa me, lu cina jauh jiba le. Acheh ni, di lau mah yara tema cina lubi biola yara tu. Cucu cina kau cina si mah bana. Tapi di tenang aja lo, tenang kau tenang le tenang pi dek tu. Di ni di lau ni berjin le bila lu biar cai ni meeting kau ni kau coba le. Alu, nanti kau nasi tau mah. Semana awam yang mune amian zon yang dulu, kosi ya biro mati yang cingun gune passive ingan yang passive ingan live kau yang si pancing baru susu tangbi bare, mapa kau macam apa bare, mapa kan biro mami tinggu selat biro mah after meeting lalu biro cingli kuna kekep itu bare, cingli dah jatuh dah tamam bare, no. Jadi mana? Jadi tuan dah dia, dia. Jadi wah.